的 support group 里讲哦。好，今晚有嘢，咪在 support group 里讲，没在北京的话，今晚的 group 里讲，没那么忙咯，不然的话，那啥都没有开始开吧。哦，February 那白马忙咯，第二年疫情里呀，哦，慢慢的呀，爸妈也得不要，过夜半夜一路改的，那个的上路不要，爷爷我带微微的也得随便伢忙的买礼物，哦，千千陪妈，我最看阿爸无数，要医院在里内忙咯，D group 里有啥路他吧，D group 嘛，做路线，像我们的跟那做 team member 也，不要今晚有。Psychiatrist 的，那比如说，volunteer 吧，那 psychiatrist 的，psychologist 的，counselor 的，那比如，volunteer 们的个导导吧，那，哎，是啊，我尼亚嘞，psychosocial support training 的 complete，都比他，volunteer 来包围他，撇吧，哎，啊，库的 group 的那 offer，都比你的 program 里有的钱里比较钱了吧，今嘛话 weekend 嘛 solution 不喏，every weekend 星期天那个的嘛 group session 里也是吧，星期嘛 solution，然后的哇 self care and well being workshop for medical professionals，所以要不喏，the experience 讲啥啦，阿妈的要讲你不要，啊，弄那的。The mental health issues, the topic, the self-care, interactive discussion, and so we need your activity, the one program we should buy. Every Saturday, ba, tapi memang holding ni Saturday dia liar apa, no? Eh, mah dia pasal nama dah ni jangan nak nak apa, eh? Nampak pasal ni mah biasa mah apa, no? Eh, dia boleh alu, register alu bila join buat, pay call apa, eh? Biar Sunday solution apa, no? Cuma ada pandemic biar support program so we all siapa, eh? Di COVID third wave mah apa, no? Kuda ni long ni mah bawa yang biar di mentally, physically, yang join PK, si pinjaman nama apa, no? Kau ye experience dia, cian cian, share lo me biar cian cian support bi me so ye pengsan ni, support group pengsan ni lo tak apa, ayah le join lo ya apa, eh? Now biar ho group activity ni ne, no? Alo engage lo lo ya wellness program ni le si ba, upama, pertama first program ni ne holistic healing ne yoga session ni lo bi doa ba bi, alo mio di yoga lo, now cha activity ni ne bawa lo ya me sewen saja kau ne program ni le bish ma, offer lo doa wo si ba, ho di medical professional ni de no, no wa ho fo dan dia bawa ne bi jen ne instructor ya kuni bi ya mo lo, ho pe jo wa ka jin wei le mo lo, ne alo mo bi yo try nai ba. နောက်ပြီးတော့နောက်ဆုံးအနေနဲ့ပါเนาะဒီလိုအချိန်မှာအခက်အခဲရင်ဆိုင်နေရတဲ့အချိန်မှာကိုယ်စိတ်ပင်ပန်းလာလို့တရားရကိုယ်ရင်ဖွင့်ခြင်းနဲ့စကားပြောခြင်းနဲ့ကိုယ်ညီတောင်းခြင်းနဲ့ဆိုလို့ရှိရင်လည်းဒီ messenger နေပြီးတော့ပေါ့နော် emotional support via messenger ဆိုပြီးတော့ကျမတို့ရဲ့ train လုပ်ထားတဲ့ listener volunteer တွေကနေပြီးတော့အမြဲတမ်းနားထောင်ပြီးတော့ပေါ့နော်အဲရင်ဖွင့်တိုင်ဝန်ဆင်းနေလို့ရတဲ့ service တွေလည်းရှိပါတယ်ပြီးတော့လိုအပ်လာလို့ရှိရင် professional တွေနဲ့ပေါ့နော် psychiatrist တို့မဟုတ်ဒီကောင်စလာရင်းနဲ့ appointment လိုရင် referral လုပ်လို့ရှိရင်လည်းစီစဉ်ပေးမှာပါအဲတော့ကျမတို့ရဲ့ page တွေအကြောင်းနဲ့ update တွေအကြောင်းကို Facebook မှာဒီ mental health support for medical family ဆိုတဲ့ page လေးမှာ update တွေကို check လုပ်ရပါတယ်ဒီ page တွေကအနေနဲ့အရရမှာရှိရပေါ့နော်ဈေးပညာမှာမှအားလုံးကိုလိုအပ်တဲ့လူတွေစီကိုပေါ့နော် mental support ကိုရောက်စေချင်တာမို့လို့ program လေးအကြောင်းလေးကိုလည်းအားလုံးကဒီနေ့လာနာထောင်ကြရင်လည်းနောက်လိုအပ်တဲ့လူတွေကိုချင်းချင်းနဲ့ဆင့်ကမ်းပြီးတော့မျှဝေပြီးဖို့ request လုပ်ပါတယ်ဟုတ်အားဒီပဲပြောချင်တာပါနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါမโอเคပါအခုတော့ပြောကြပြီးတော့အမအကိုလည်းကျေးဇူးတင်ပါတယ်အဲ့ဒါဒီနေ့ topic ဖြစ်တဲ့ post covid psychiatric complication လောက်ချောင်းကိုပြောဖို့အတွက်ဆရာကိုဖိတ်ခေါ်ပါတယ်โอเคဆရာတို့ဆရာမတို့အားလုံးမင်္ဂလာပါအဲအရင်ဆုံးကျွန်တော်တို့ဒီ post covid psychiatric problem ပေါ့နော်အဲ့ဒါ glance ကိုပြောဖို့အတွက်ဖိတ်ကြပြီးရန်ကုန် medical network နဲ့ဒီ mental health support group ပေါ့နော်ဒီရန်ကုန် medical network ကိုကျေးဇူးတင်ပါတယ်အဲ့ဆိုတော့ကျွန်တော်တို့ဒီ post covid psychiatric problems ပေါ့နော်ခေါင်းစဉ်မှာကျွန်တော် at a glance လို့ကျွန်တော်ရေးထားပါတယ်။ဒါကြောင့်လဲဆိုခေါင်းစဉ်ကြီးကတားကျယ်ပြန့်နေ။လက်တွေ့မှာခု covid ရဲ့ပြီးခဲ့တဲ့လတွေတော့ covid ရဲ့မြန်မာနိုင်ငံမှာတော်တော်လေးဖြစ်တဲ့ကာလရဲ့နောက်ဆက်တွဲမှာအခုဒီလတွေမှာကျွန်တော်တို့အတွေ့အများလာပါတယ် psychiatric problems တွေပေါ့နော်အတွေ့အများလာတဲ့ဟာကိုကျွန်တော်ဖတ်ထားတဲ့ paper တွေဖတ်ထားတဲ့knowledge တွေနည်းနည်းပြန်ပြီးရော sharing လုပ်တဲ့သဘောပဲဖြစ်ပါတယ်ဆရာတို့ဆရာမတို့အဲဆိုတော့ကျွန်တော်တို့က post covid နောက်ဆက်တွဲမှာ psychiatric problem တွေအများကြီးဖြစ်တယ်အဲ့ဒီနေရာမှာအဖြစ်များတဲ့ဟာနဲ့ literature မှာတွေ့ရတယ်ကျွန်တော်တို့လက်တွေ့ clinical မှာတွေ့နေရတဲ့ဟာတွေနဲ့ပေါင်းစပ်ပြီးဆရာတို့ knowledge sharing လုပ်ပြီးတော့မှာဖြစ်ပါတယ်
အဲ့ဆိုတော့ကျွန်တော်တို့ဆက်ဆံခြင်း epidemiology နေစပြောပါမယ်။အဲ့တော့ယောဂကလည်းအသစ်ဖြစ်တယ်။အယောဂအသစ်ဖြစ်တဲ့အပြင်မှာယောဂကိုကိုယ်မစပြောသူရဲ့ ideology ရေနောက်တစ်ခါ pathogenesis တွေသူရဲ့ management တွေကခုထိလေးလာဆဲပဲဖြစ်ပါတယ်။အဲ့တော့post covid နောက်ဆက်တွဲမှာဖြစ်နိုင် covid နောက်ဆက်တွဲမှာဖြစ်တဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေနဲ့ပတ်သက်ပြီးတော့ data တွေကနည်းပါသေးတယ် study တွေကလည်းနည်းပါသေးတယ်သို့တော့တွေ့လာလို့တွေ့ရှိနေရပြီဖြစ်ပါတယ်အဲဆိုတော့ဘာနဲ့ဆက်ဆက်ပြီးတော့အရင်တော့ပြောခဲ့လဲဆိုဒီ severe coronavirus ပေါ့အရင်တော့ဖြစ်ခဲ့တဲ့ mars 2เนาะ sars 2နဲ့ရှင်ပြီးတော့ data systematic reviews တွေ paper တွေထွက်ထားတာရှိပါတယ်ဒီမှာဘာလို့သူတို့ suggest လုပ်ကြလဲဆိုတော့ဒီ covid 19ကလည်းเนาะဒီ psychiatric symptoms တွေ psychiatric disorders တွေmanifestation တွေလာလိမ့်မယ်ဆိုပြီးသူ suggest လုပ်ခဲ့ပါတယ်ဒါကတခြားနိုင်ငံတွေ study တွေမှာဆိုရင်2020ခေတ်ကစပြီးဒီဟာကိုသူတို့ suggest လုပ်ခဲ့တာဖြစ်ပါတယ်ဒီမှာကတော့ဒါ psychiatric and neuropsychiatric presentation associated with severe corona infection ပေါ့เนาะ systematic review လုပ်ထားတယ် meta analysis လုပ်ထားပါတယ်ဒီ paper တွေ free အခုချိန်မှာ download လုပ်လို့ရပါတယ်ဆရာတို့ဆရာမတို့စိတ်ဝင်စားဖတ်ကြည့်လို့ရပါတယ်ဒီ paper ကတော့ The Lancet Psychiatrist မှာ May 2020ပေါ့နော်မေလ session 2020မှာ publication လုပ်ခဲ့ပြီးပါဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီ2020ခုနှစ်ထဲမှာပဲဒီ mental health consequences of covid-19 and physical distancing ဆိုတဲ့ article တွေ viewpoint တွေလည်းထွက်ခဲ့ပါတယ်အဲ့ဒီမှာသူတို့ဗာပြောခဲ့တယ်လဲဆိုရင် covid-19 ရဲ့ acute infection မှာအစဒီ 20 to 40% of patient မှာ neuropsychiatric symptom ပေါ့အထူးသဖြင့် delirium တွေနဲ့ပါလဲဆိုရင် present လောက်လာတာကိုတွေ့ရတယ်အဲ့မှာအဲ့ paper တွေရဲ့ study တွေကဘယ်လောက်ဓာတ်တွေ့ရလဲဆိုတော့ insomnia တွေတွေ့တယ် impaired attention concentration တွေ့တယ် anxiety တွေ memory impairment တွေ depressed mood confusion နဲ့ altered consciousness ပေါ့နော်ဒီဟာတွေကိုသူတို့တွေ့ရပြောပါတယ်ဒါကတော့ကျွန်တော် up to date.com ကနေယူထားတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဗာလဲဆို retrospective study တွေကနေပြီးတော့လုပ်ထားရှိပါတယ်ဒါကတော့ပို update ဖြစ်ပါတယ်2021ပေါ့နော်ကျွန်တော် April 6 2021မှာ Lancet Psychiatry မှာပဲသူတို့ publication လုပ်ခဲ့တာဖြစ်ပါတယ် assessment neurological နဲ့ psychiatric outcomes ပေါ့နော်ဒီ covid 19 positive ဖြစ်သွားပြီး survivor 2,000 ကျော်မှာသူတို့ပြန်ပြီးတော့ retrospective cohort study လုပ်ထားတာဖြစ်ပါတယ်အဲ့ဒီ study မှာဗာသွားတွေ့တယ်လဲဆိုရင် incidence ကဘလောက်လောက်သွားတွေ့ရတယ်လဲဆိုရင်ဒီ neurological နဲ့ psychiatric diagnosis ပေါ့เนาะ after 6 months မှာတော့သူတို့ဘလောက်ထိသွားတွေ့ရလဲဆို 33.62% ထိတွေ့ရတော့တွေ့ရပါတယ်အဲဆိုတော့ဆရာတို့စိတ်ဝင်စားရဆိုတော့ 8 paper တွေကိုရှာဖတ်ကြည့်လို့ရပါတယ်ဒီမှာတော့ကျွန်တော်ပြောပြချင်တာဆရာတို့ဆရာမတို့ epidemiology မှာဖြစ်နိုင်တဲ့incidence ကမနေဘူးဆိုတော့ပြရဖြစ်ပါတယ်အခုကကြတော့covid-19 နဲ့ကျွန်တော်တို့က mental health ဆိုပြောမယ်ဆိုတကယ်ဘောင်ကြီးဖြစ်ပါတယ်အဲ့ဒီကမှအခုကတော့ဒီနေ့ပြောမယ့် topic ကတော့ covid-19 positive ဖြစ်ထားပြီးသားလူနာတွေမှာဖြစ်လာနိုင်တဲ့နောက်ဆက်တွဲစိတ်ပိုင်းဆိုင်ရာပြဿနာတွေကိုပြောမှာဖြစ်ပါတယ်အဲ့ဆိုတော့ဒီ nice နဲ့နောက်တစ်ခါကျတော့ RCGP ရဲ့အခု rapid guideline တို့ထွက်ထားပါတယ် covid-19 ပေါ့နော် post covid တနည်းအားဖြင့် long term covid-19 နဲ့ပတ်သက်ပြီး management guideline ထွက်ထားပါတယ်အဲ့ဒီ management guideline မှာသူဗာပြောထားလဲဆိုတော့ဒီ post covid-19 syndrome ဆိုတာပြောလာတယ် long covid ဆိုတာပြောလာတယ်အဲ့ဒီမှာဗာပြီးတော့တွေ့ရတယ်လဲဆိုဆရာတို့ဒီ long covid ဒါမှမဟုတ်ဘဲနဲ့ post covid-19 syndrome မှာအဓိကဘာတွေပါတာကိုတွေ့ရတယ်လဲဆိုရင် psychological psychiatric and neuropsychiatric symptom တွေအဓိကပါလာတာကိုတွေ့ရပါတယ်အဲ့ဆိုကျွန်တော် post covid နောက်ဆက်တွဲမှာဖြစ်လာမယ့်ပြဿနာတွေကနော်ဘယ်လောက်ထိ impact ကြီးမယ်နော်နောက်ဆက်တွဲအခုကျွန်တော်တို့ဒါ covid ရဲ့နောက်ဆက်တွဲကြုံလာလာပိုင်းမဲ့နှစ်ပိုင်းတော့ရှိပြီမနှစ်ကစခဲ့ရဒါပေမဲ့အကြီးအကျယ်နော်ဟိုအများပြနော်ဟိုကျွန်တော်တို့ဟိုကဖ်မှာလုံးဝထောင်တက်သွားတဲ့ကာလတွေကတော့ပြီးခဲ့တဲ့ကာလတွေပေါ့အဲ့တော့ပြီးခဲ့တဲ့2လ3ပြီးခဲ့တဲ့လပိုင်းတွေမှာဖြစ်ခဲ့တဲ့ဟာတွေကကျွန်တော်နောက်ဆက်တွဲမှာဘယ်လောက်ထိဒီ psychiatric problem တွေ psychological problem တွေ neuropsychiatric signs symptom တွေဖြစ်လာမယ်ဆိုတော့ကျွန်တော်မမှန်းနိုင်ပါဘူးအဲ့ဆိုတော့ဆရာတို့ဒီပေါ့เนาะ presentation မစခင်မှာဆရာတို့ကိုနည်းနည်းလေးတချို့ပါတယ်ဆရာတို့သိပြီးသားပါနည်းနည်းလေးပြန်ပြီးတော့ဆရာတို့ remind လုပ်ပေးတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ covid stage ကိုသိတော့မှpost covid နောက်ဆက်တွဲမှာဖြစ်လာတဲ့ psychiatric signs symptom တွေ psychiatric problems တွေကိုကျွန်တော်တို့ခွဲခြားလို့ရမှာဖြစ်ပါတယ်အဲဆိုပထမတစ်ချက်ကတော့သူက covid မှာခုနောက်ပိုင်းသူဗာပြောလာလဲဆိုရင်ဒီ3ပိုင်းသူပြောရဲပေါ့နော် acute covid 19နောက်က ongoing symptomatic covid 19နဲ့ post covid 19 syndrome ပေါ့အဲဆိုတော့ covid 19positive ဖြစ်တဲ့ signs symptom စတဲ့အချိန်အနေစပြီး up to 4 weeks ကဒါ acute stage ပါနောက်တစ်ခုကကြတော့ဒီ4 to 12 weeks က ongoing symptomatic covid 19နောက်တစ်ခုကကြတော့ပါလဲဆို post covid 19 syndrome ဆိုပြီးပြောလာကြတယ်အဲ့ဒါဆိုတော့
ကျွန်တော်တို့ဒီ psychiatric sign and symptom တွေပေါ်ရင် base stage မှာပေါ်မယ်ဆိုတော့ကျွန်တော်တို့ကစဉ်းစားမယ်ဆိုတော့ Luna ရဲ့ positive ပြရတဲ့ရက်sign and symptom ပြရတဲ့ရက်ကနေစပြီး day ဘယ်လောက်မှာပေါ့အဲ့ဒါဆိုရင်ခု patient က acute covid 19 stage မှာလည်းရှိနေသေးတာလားဒါမှမဟုတ် ongoing symptomatic covid 19 stage ကိုရောက်နေပြီလားဒါမှမဟုတ် post covid 19လားပေါ့နောက်ပိုင်းကျတော့ဘာပြောလာကြလဲဆို long covid ဆိုပြီးပါပြောလာတယ် long covid ဆိုတော့ ongoing symptomatic covid 19 နဲ့ဒီ post covid 19 syndrome ပေါ့နော် duration အဲ့နှစ်ခုအပေါင်းကျွန်တော်တို့က long covid လို့ပြောအဲ့ဆိုကျွန်တော်တို့အကြမ်းမြင့်ခွဲလိုက်မယ်ဆို acute လား long လားပေါ့နော် acute covid 19မှာ psychiatric sign symptom တွေပေါ်နေသလားဒါမှမဟုတ်ဘဲနဲ့ဒီ long covid တနည်းအားဖြင့် ongoing symptomatic covid 19 stage လား post covid 19 syndrome လားပေါ့နော်ဒါဆရာတို့ just remind မှာဒါတော့ကျွန်တော်ဘယ်ကနေယူထားလဲဆိုဆရာတို့ဒါ CDC ကနေကျွန်တော်ယူထားပါတယ်အဓိက sorry ဒီမှာအဓိကသူကဘာတွေတွေ့ရလဲဆိုရင်ဒီ CDC မှာ post covid 19မှာပေါ့နော်တွေ့ရတဲ့ sign symptoms တွေကိုဟိုပေါ့သူတို့ report လုပ်ထားတာပေါ့ဘယ်ဟာတွေအတွေ့ရများတယ်နော်ဘာတွေတော့အဓိကတွေ့ရတယ်ဆိုပြီး report လုပ်ထားတာပေါ့အဲ့တော့ကျွန်တော်ဒီ symptom တွေကိုလေ့လာကြည့်ရဲ့အခါမှာdyspnea or increased respiratory effort တွေ့မယ် fatigue တွေ့မယ် now post exertional malaise and or poor endurance brain fog တကယ် common ဖြစ်ပါတယ် cognitive impairment အနေနဲ့လာပါတယ်ဒါ respiratory symptom တွေမျိုး cough to chest pain headache palpitation tachycardia arthralgia myalgia paresthesia abdominal pain diarrhea ဟုတ်ပါတယ်ကျွန်တော်တို့တကယ်နောက်ပိုင်းကွန်မွန်ဖြစ်လာတယ်လူနာတွေ complain လုပ်တယ်ကျွန်တော်တို့စီလည်းလာပြတာများတယ်အဲ့ဒါတော့ insomnia နဲ့ other sleep difficulties တွေလာတယ်နောက်တစ်ခု fever lightheadedness impaired daily function mobility ဒါလည်းပြောပါတယ်နောက်တစ်ခု pain နေနဲ့လာတယ်နောက် rash mood changes ဒါတကယ်ဆိုပါတယ် mood changes နောက်ကကြောင် nausea နောက် menstrual cycle irregularities ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့နောက်တစ်ခုဘာလဲတွေ့ရသေးလဲဆိုရင် post exertion နဲ့ပေါ့နော် post exertional malaise เนาะအဲ့ဒါလည်းတွေ့ရတဲ့ worsening of the symptom even after minor physical or the mental exertion which symptom typically worsen 12 to 40 hours after activity or lasting days or week ပေါ့အဲ့တော့ဒီ symptom တွေဆောင်လေ့လာရင်ကျွန်တော်တို့ကဘာဘာသတိထားရမလဲဆို psychiatric manifestation လားတကယ် organic ပြဿနာလားပေါ့ဒါကိုကျွန်တော်တို့ကဒီ symptom တွေကိုစဉ်းစားဖို့ဥပမာ dyspnea ဖြစ်တယ် post covid မှာ dyspnea ဖြစ်တယ်တကယ်ပဲလူနာ dyspnea ဖြစ်သလား spo2 တိုင်းကြည့်တယ်ကောင်းတယ် chest x-ray ပြန်ရိုက်ကြည့်ရယ်ထူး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 သိမ့်မတွေ့ဘူးမတင်ငါလို့ ct chest ဖြစ်တယ်covid ရဲ့နောက်ဆက်တွဲနည်းနည်းလေးကျန်တယ်သို့တော့ dyspnea ဖြစ်လောက်တဲ့အထိပါလဲဆိုရင်ဟိုဒီ acid finding x-ray finding မတွေ့ဘူးသို့တော့ patient dyspnea ဖြစ်တယ်ဒါဆိုကျွန်တော်တို့တစ်ချက်စဉ်းစားမယ်ပါလဲဆိုရင် luna က symptomatic somatic complaint လာတာလားပေါ့နော် luna တကယ် psychiatric symptom ဖြစ်တယ် somatic complaint တကယ် pathology ရောကြီးကြီးမားမားမရှိ luna dyspnea ဖြစ်တယ်နောက်တစ်ခုကပါလဲဆိုရင် fatigue ဖြစ်တယ်เนาะနောက်the post exertional malaise or poor endurance dela now brain fog cognitive impairment common ဖြစ်ပါတယ်နောက်တစ်ခုလို့ပဲကျွန်တော်တို့စဉ်းစားတာ chest pain ပေါ့luna pain ပြောရရင်ဘက်အောင်နဲ့ palpitation ရတယ်เนาะဒီ tachycardia သို့တော့ECG strategy ရဲ့ဘာမှ abnormality တွေ့တယ်တူးမတွေ့ဘူး pulse rate တိုင်းနဲ့ဟို normal limit မှာပဲရှိရတရားတရားလည်းမကျော်ဘူးသို့တော့ luna ပါလဲဆိုတော့ sensor ပါလဲဆိုတော့ tachycardia ကို palpitation ရတယ် complain လုပ်တယ်အဲ့လိုမျိုးဆိုကျွန်တော်တို့က post covid နောက်ဆက်တွဲမှာဖြစ်တဲ့ somatic sign symptom လားပေါ့ဒါကိုလည်းစဉ်းစားဖို့လိုတယ်နောက်တစ်ခုကတကယ်ပဲ organic ပြဿနာလားเนาะဒီ cardiac problem လား post covid နောက်ဆက်တွဲမှာတွေ့ရတယ် myocarditis တို့เนาะ post covid carditis တို့ cardiac problem လားပေါ့ဒါတွေကျွန်တော်စဉ်းစားဖို့လိုပါတယ်နောက်တစ်ခုကပါလဲဆိုရင် pain နေပါเนาะအဲ့ဒါကိုလုံးပိန်ရ။ဟော post covid နောက်ဆက်တွဲမှာကတကယ်လဲ symptom အရပိန်ရနိုင်တယ်လို့ somatic complaint လည်းဖြစ်နိုင်တယ်။နောက်တစ်ခုက mood changes တွေတကယ်ကိုများပါတယ်။ mood changes မှာကျွန်တော်တို့ကကြွရတဲ့ဘက်လည်းလာတယ်။နောက်တစ်ခုကပါလဲဆိုရင်ကြရတဲ့ဘက်လည်းလာတယ်။ depressed mood တွေနဲ့လာတာလည်းရှိတယ်။နောက်တစ်ခုကကျတော့ manic changes တွေနဲ့လာတာလည်းရှိနော်ဒါကတော့CDC မှာဖော်ပြထားတဲ့ဒီ post covid 19မှာတွေ့ရတဲ့ sign symptom ပါ။နောက်တစ်ခု CDC မှာပဲဗာထပ်ပြောထားသေးလဲဆိုရင်ဒါ system light ပေါ့နော် system light post covid မှာဘာတွေဖြစ်နိုင်လဲပေါ့နော် system light ဆိုဒါကျွန်တော်တို့က pathology ကိုလည်းနည်းနည်းသိထားရင် luna တယောက်ကိုကြည့်ရခါကျနည်းနည်းပို့ပြီးတော့စဉ်းစားရတာပိုအဆင်ပြေတယ်အဲဒါဆို cardiovascular မှာဒါ post covid မှာဆရာတို့သိပြီးသားပဲ myocarditis တွေ pericarditis တွေ heart failure တွေနောက် orthostatic intolerance ဓာရီနဲ့လာနိုင်တယ်အဲဆိုတော့ luna ဟာခုနကပြောသလို psychiatrist ကို complain လုပ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်သူပြနေကြ MOC ကို non medical officer ကိုဆရာဝန်ကိုသူ present လုပ်တာဖြစ် palpitation
ရှင်းရပြီဆိုကျွန်တော်တို့က psychiatric symptom လည်းစဉ်းစားရတယ်လို့နောက်တစ်ခါတကယ် organic cause ကိုလည်းစဉ်းစားတယ်။နောက် pulmonary mal interstitial lung diseases တွေ respiratory airway diseases တွေ renal လည်းထိတယ် CKD dermatologic alopecia rheumatologic လည်းထိပါတယ် rheumatic arthritis တွေ fibromyalgia တွေ connective tissue disease တွေနောက်တစ်ခုကကျတော့ endocrine ပေါ့နော်ဒါ post covid နောက်ဆက်တွဲမှာ DM နေ hypothyroid ပါဆိုကျွန်တော်တို့က post covid မှာ lunar low mood တက်လာပြီဆိုခေါင်းထဲမှာနည်းနည်းတစ်ချက်ပြန်စဉ်းစားမှာ post covid မှာ hypothyroid ပေါ့နော် thyroid လည်းထိနိုင်တယ် hypothyroid လည်းရနိုင်တယ်ဆိုတော့ဆရာတို့ခေါင်းထဲမှာနည်းနည်းလေး idea ရသွားစေချင်တာပါအဲ့တော့ post covid မှာ endocrine နေနဲ့လည်းဘာဖြစ်သွားနိုင်ပြီလဲဆို hypothyroid ရတဲ့အခါမှာ lunar ဟာ psychiatric symptom နေနဲ့လည်း present လုပ်နိုင်ပါတယ်နောက်တစ်ခုကကြာ neurologic နဲ့ psychiatry ဒီနှစ်ခုကတော့ကျွန်တော်တို့တကယ်ကိုအများအားတွဲနေရပါတော့နော်neuropsychiatric science symptom problems တွေပေါ့အဆို common ဖြစ်ပါတယ်ဆရာတို့ post covid နောက်ဆက်တွဲမှာ TIA တွေ stroke တွေရတယ်ဟုတ်ပြီ TIA နဲ့ stroke ရတော့ဘာဖြစ်တယ်လို့ TIA နဲ့ stroke ရတဲ့အခါမှာ neurology နဲ့တွေမပြီးဘူး psychiatric ပြဿနာတွေပါလာပါတယ်ဥပမာအဖြစ် Luna ဟာ stroke ရတယ် stroke မှာရတဲ့ loop တွေပေါ်မှာမူတည်ပြီးတော့ psychiatric presentation လာတာမျိုးရှိတယ်နောက်တစ်ခုကကြာတော့ဘာဖြစ်လဲဆိုရင် vascular နောက်ပါလဲဆို stroke ရတယ် stroke ရတဲ့နောက်ဆက်တွဲမှာ dementia လိုက်လာတယ်နောက် post covid vascular dementia လိုက်လာပြီး vascular dementiaနောက်ဆက်တွဲမှာ behavior and psychological symptom dementia လို့ခေါ်ရ BPSD ပေါ့เนาะတကယ်ကို behavior problem တွေနောက်နောက်ကြာပါလေဆို psychological problems တွေနဲ့ dementia မှာဆက်ဆက်ပြီးဖြစ်လာတာမျိုးရှိပါတယ်။အားကြောင့်မလို့ post covid မှာเนาะဒီ transient ischemia attack or stroke တွေရတယ်ဒါကလည်းကျွန်တော်တို့ထည့်စင်စားရမယ့်ချက်ဖြစ်ပါတယ်။နောက်တစ်ခုကကြာ olfactory or gustatory dysfunction ရမယ် sleep dysregulation alter cognition memory impairment hage weakness neuropathy ပေါ့เนาะအဲ့ဆိုတော့ကျွန်တော်တို့စီကိုကျန်တဲ့ခုနကပြောရဲဒီ weakness to neuropathyပတိရောရရဲဆိုရင်တော့များသောအားဖြင့် neurologist တွေရောက်သွားပြီမယ် memory impairment တို့နောက်ခုနကပြောခဲ့သလို sleep disturbance တို့ရပြီဆိုရင်တော့ psychiatrist တွေကို refer လုပ်ကြတယ်သို့တော့လာပြကြတာတွေများပါတယ်နောက်တစ်ခုက psychiatrist symptom တွေအနေနဲ့ဆိုရင်တော့အဓိက depression တွေ့တယ် anxiety PTSD psychosis ပေါ့နော်ဒါတွေမှာကမှာတကယ်တကယ်တော့ပါလေဆိုရင် mood changes မှာခုနကရှေ့မှာပြောခဲ့သလိုပဲ mood changes ပဲ depressed ကတော့အဖြစ်များတယ်သို့တော့ manic changes တွေနဲ့လာတာမျိုးလည်းရှိပါတယ်နော် anxiety common ဖြစ်ပါတယ်နောက်တစ်ခုက PTSD ရဲ့ sign symptom တွေလည်းနားတယ်နောက်တစ်ခု psychosis ပါနော်တကယ်ကို psychotic symptom တွေနဲ့present လောက်တာတွေလည်းရှိပါတယ်ဥပမာပြ hallucination တွေရတယ် delusion တွေနဲ့နော် luna ဟာနော်နောက်တစ်ခါကျ disorganized behavior တွေနဲ့ပေါ့နော် present လောက်တာမျိုးလည်းရှိပါတယ်နောက် hematology ကတော့ဆောက်ကြည့်ပြီးသား PE တွေရတယ် arterial thrombosis တို့ venous embolism တို့ hypercoagulation တို့เนาะ urologics မှာလည်း incontinence sexual dysfunction others အနေနဲ့ weight loss တွေနောက် dysautonomia တို့ vitamin D allergy mass activation syndrome reactivation other virus pain syndrome မှာเนาะအဲ့တော့ကျွန်တော် pain syndrome နည်းနည်းသတိထားပါလူနာတစ်ခုလုံးမှာပါလဲဆိုရင်အဲ somatic symptom ဟိုနေရာကိုက်တယ်ဒီနေရာကိုက်တယ်ဟိုနေရာနာတယ်ဒီနေရာနာတယ်ဥပမာထားပါ back pain ရတယ် back pain ရတော့ပါလဲဆိုရင်ဒီ x-ray ရိုက်တယ် mri ဖြတ်ကြည့်တယ်ပြဿနာ problem ဘာမှသိမတွေ့ဘူးသို့တော့ luna pain ကိုခံစားနေရတယ်တကယ် pain syndrome အနေနဲ့လာတာရှိပါတယ်နောက်တစ်ခါကျ progression ကို comorbid ဟောတယ်မလဲဆိုတော့လက်ကိုအခက်ရှိပြီးသား comorbid diseases တွေ comorbid disorder တွေကဘာလဲဆိုပို့ပြီး progression ဖြစ်လာတာမျိုးလည်းရှိပါတယ်အဲဆိုရင်ကျွန်တော်တို့ဒီ pathophysiology ပေါ့နော်neuropsychiatric complication တွေဘာကြောင့်ရတယ်လဲ pathophysiology ကိုကျွန်တော်တက်ချက်လေ့လာဖို့လိုပါတယ်အဲဆိုတော့pathophysiology လည်းတကယ်တကယ်လို့သူတို့ still ပေါ့နော် steady လုပ်နေတော့မှရှိပါတယ်။အဲဆိုတော့ဒီ paper နေကျွန်တော် neuropsychiatric complication covid 19 pathophysiology လေးသဘောကျလို့ကျွန်တော်ယူထားပါတယ်။ဒါကတော့ဒီ October 2020ကလေးကသူတို့ publication လုပ်ခဲ့တာပါနော်ဒီ Institute of Psychiatry Psychology and Neuroscience King College London မှာရှိရခေါင်းရယ် Center of Brain Science နဲ့နော်နောက်တစ်ခါကျတော့ဒီNHS Foundation Tracks Liverpool UK တို့ပေါင်းပြီးတော့တို့ဒီ neuropsychiatric complication နဲ့ပတ်သက်ပြီးတို့ဒီ article တစ်ခုရေးခဲ့ပါတယ်။ဒါလည်း BMJ မှာတို့ publication လုပ်ခဲ့ပါတယ်။အဲ့ဒီမှာသူပြောထားတယ်လဲဆိုတော့ pathophysiology ကအရင်ဆုံး lab laboratory study ရဆိုရင် SARS-CoV-2 က neurotrophic virus ဖြစ်တယ်။အဲ့ neuropsychiatric presentation လုပ်တယ်ဆိုခဲ့တာဒီကောင်ဟာ neurotrophic virus ဖြစ်ရမယ်လို့တို့ယူဆခဲ့တယ်။ lab မှာ study လုပ်တော့လည်းဒါ neurotrophic virus ဖြစ်တယ်။အဓိက olfactory dontonoro anosmia ရတယ် olfactory bulb ကနေတက်စစ်เนาะတနည်းပြန်ပါလဲဆိုရင်ဒီ ACE2 receptor ကနေမှာတက်စစ် CNS မှာတွားပြီးပြဿနာပြီးရပေါ့အဲဒါကြောင့်ဒီ neuropsychiatric presentation neuropsychiatric complications တွေလာတာဟာဒီ SARS COVID က neurotrophic virus ဖြစ်တယ်ဆိုတာကိုကျွန်တော်တို့တစ်ချက်ပေါ့နော်သတိထားဖို့လိုတယ်ဒါပေမဲ့ clinical population တို့ unclear လို့ပြောပါတယ်နောက်တစ်ခုကတော့ဆရာတို့သိပြီးသား COVID ကိုယ်တိုင်ကပါလဲဆိုရင်
inflammation တွေဖြစ်လို့ကျွန်တော်တို့ဘာလဲဆို anti inflammatory ပေးရတော့ the whole body inflammation ရတဲ့အချိန်မှာ cerebral inflammation ရတယ် PN study တွေမှာဘာသွားတွေ့တယ်ဆိုရင် cerebral inflammation ကိုသွားတွေ့တယ်အဲဆိုတော့ကျွန်တော် pathophysiology သိထားရင်ဒီ neuropsychiatric signs symptoms clinical presentation complications တွေကျွန်တော်တို့ manage လုပ်ရတဲ့အခါမှာနည်းနည်းပို့ပြီးတော့ဆရာတို့ပို့ပြီးတော့လွယ်ကူပါလိမ့်မယ်အဲ cerebral inflammation ရှိနေတဲ့ကာလမှာ transient ခုနကပြောသလို psychiatric signs symptoms တွေပေါ်လာဖြစ်နိုင်တယ်အဲ့တော့ဒီ inflammation ရော့သွားတာနဲ့ပြန်ပြီးတော့ခုနကပြောတဲ့psychiatric signs symptoms တွေပြန်ပျောက်သွားတာမျိုးလည်းရှိကောင်းရှိနိုင်နောက်တစ်ခုကကြောင့် neuro imaging study တွေမှာပါသွားတွေ့တယ်လေဆိုရင်leukoencephalopathy နဲ့နောက်ကကြောင့် micro bleedings တွေကိုသွားတွေ့ရတယ်။ထူးခြားချက်ကတော့သူက CSF မှာတော့ဒီ viral RNA ကိုမတွေ့ရဘူးဆိုပေမဲ့နော်သူကဘာလို့သွားတွေ့ရလဲဆိုတော့ CSF ထဲမှာ antibodies to SARS-CoV-2 ကိုတော့တွေ့ရပါတယ်။နောက်တစ်ခုဒီလို CNS dysfunction ဖြစ်ရတဲ့အကြောင်းရင်းတွေကဘာတွေပါသေးတယ်လဲဆိုရင်တော့ cytokine driven inflammatory response ပေါ့ဒါကျွန်တော်တို့ရဲ့covid မှာနာမည်ကြီး cytokine ပေါ့နော် cytokine storm cytokine driven inflammatory response ကြောင့်လည်းကျွန်တော် CNS မှာခုနကပြောရဲ neuropsychiatric manifestation တွေနဲ့လာတယ်နောက်တစ်ခါကျတော့ viral systemic effect တွေဖြစ်တဲ့ endothelopathy တို့နောက်တစ်ခါကျပါလဲဆိုရင် blood brain barrier breakdown ဖြစ်တာတို့ clotting abnormalities တို့ဒါတွေကြောင့်လည်းကျွန်တော်တို့ပါလဲဆိုရင် CNS dysfunction ကိုကျွန်တော်တို့တွေ့ရတယ် neuropsychiatric presentation တွေနဲ့လာတာကိုတွေ့ရပါတယ်နောက်တစ်ခုကတော့ autoimmunity ဒါဆိုကျွန်တော်တို့ကစဉ်းစားတာခုနကဒါ biological cause ပေါ့ neuropsychiatric presentation အဓိက psychiatric complication တွေရတဲ့အကြောင်းအရာဒါတွေမကဘူးနောက်တစ်ခုဘာလဲဆိုရင်သူကိုယ်တိုင်ကဘာလဲဆိုရင် covid 19ကိုယ်တိုင်ဘာလဲဆိုရင်တကယ်ကို structure အကြီးစားဖြစ်တယ်သူကိုယ်တိုင်ကြုံတွေ့လိုက်ရတဲ့သူကဘာလဲဆိုရင်တကယ်ကိုဘာလဲဆိုရင်သူ့ရဲ့ lifeline မှာပေါ့နော်ကြီးမားတဲ့ big trauma ကိုယ်တိုင် psychological trauma ဘာလို့ဒီ illness ကတည်နိုင်တဲ့သူ့ရဲ့ treatment ဘိုင်းကလည်း uncertainty ပဲ80% recover ဖြစ်တယ်ဆိုပေမဲ့ 20% မှာ mortality ရှိရဲ့ကိုမိသားစုအတိုင်းဝိုင်းနော်ကိုပတ်ဝန်းကျင်မှာဒါနဲ့ပတ်သက်တဲ့ mortality တွေတွေ့ရတယ် morbidity တွေတွေ့ရဆိုသူကိုယ်တိုင်မှာcovid 19ကိုခံစားရတဲ့ဖြစ်တဲ့လူကိုယ်တိုင်မှာဖြစ်လဲတော့ psychological trauma ဆရာပါတယ်ဒါနေမဲ့လားဆိုမပြီးဘူးကျွန်တော်တို့ပါလဲဆိုခုလိုမျိုးအနေထားမျိုးမှာဆိုရင်ပိုပြီးတော့ပါလဲဆိုရင်ဟို stress ပိုဖြစ်ရတယ်ပေါ့ဘာကြောင့်လဲဆိုရင် social economic burden ရှိရ political burden တွေရှိရမျိုးစုံပေါ့နော်ဒီunstable ဖြစ်တဲ့အခြေအနေတွေကြောင့်ပိုပြီးတော့လူနာဘာဖြစ်စေမလဲဆိုရင် psychiatric problems တွေပိုဖြစ်စေဖို့အတွက်သွားပြီးတော့ဥတည်ရပေါ့နော်ဒါပေမဲ့ဒီဟာတွေကကျွန်တော်တို့ဗာလဲဆိုရင်ဟိုဘလို interaction ရှိရဒါကြောင့်ဘလို့ဖြစ်တယ်ဆိုတော့ cause and effect ကိုဓာတ်ရိုက်ကြည့်ပြောဖို့တော့ကျွန်တော်နည်းနည်းခဲရင်ပါသေးတယ်အခုကကြောင့် psychological effect ပေါ့နော်ခုနကကျွန်တော်ပြောခဲ့သလိုပဲဒီ covid 19ကိုယ်တိုင်ကဘာလဲဆိုရင်သူကသူကိုယ်တိုင်မှာကတကယ်ကို significant emotional stress ပဲအော်ကျွန်တော်တို့အရင်တော့ကဆိုရင် covid မဖြစ်ခင်ဖြစ်ဖို့ပေါ့ဟို general population မှာစာပြဿနာရှိရအော် covid 19 suffering ဖြစ်ရတဲ့ဒီခံစားရတဲ့သူ covid 19ကိုဆက်ခံရတဲ့သူ covid 19ကြောင့်နော်ရောဂါဝေဒနာကြီးကြီးမားမားခံစားရတဲ့သူတွေမှာသူတို့ကိုယ်တိုင်မှာဖြစ်လဲဆို significant emotional stress ဖြစ်တယ်နောက်တစ်ခုကကြတော့ဘာလဲခုနပြောသလိုပေါ့နော်hello disrupt ရတဲ့အကြောင်းရင်းအောင်မှတ်ထားပါတော့ကျွန်တော်တို့hepatitis b virus ဆိုရင် b ဆိုရင် vaccine ထိုးလို့ရတယ် treatment ယူလို့ရတယ် c ဆိုလည်း treatment ယူလို့ရတယ် even hiv aids ဆိုတော့ကျွန်တော်တို့ ard treatment ယူလို့ရတယ်အခုဆို prev လိုမျိုးစုံပေါ်နေပေါ့ treatment နဲ့ပတ်သက်တဲ့ဟာတိတိကျကျရှိရယ်ဒီစားဖြစ်ရင်ဒါကုပါမယ်ဒီ disease progress ဘာဖြစ်နိုင်လဲဆိုတာဟာတိတိကျကျတိတိကျကျရှိရယ်ဒီ covid 19 မှာအရာလုံး uncertainty ပဲเนาะအဲ့ဒါဆိုဘယ်ဟာကဟုတ်ပြီနော်ဘယ်အချိန်မှာဘာဖြစ်မယ်ဆိုတာလည်းပြောလို့မရတယ်လို့ကိုယ်တိုင်လည်း potentially lethal ဖြစ်တဲ့ untreatable disease လို့သူကိုယ်တိုင်ဖြစ်ရတဲ့အခါကျတော့เนาะဒီသူ့ရဲ့ဒီ distress ကြီးကိုယ်တိုင်ကဘာလဲဆို mental illness ဖြစ်ဖို့အတွက်ဘာလဲဆို inducer ပဲเนาะတွားပြီး induce လုပ်လိုက်တယ်လို့ဖြစ်တယ်ငကူအခံ pre-existing psychiatric disorder ရှိတဲ့သူတွေမှာလည်းတွားပြီးတော့ဘာလဲဆိုရင်ပြန်ပြီးတော့ aggravating ဖြစ်တာပေါ့ပြန်ကြွလာတာเนาะလက္ခဏာတွေပြန်ပြီးတော့ပေါ်လာတာမျိုးတွေတွေ့ရပါတယ်နောက်တစ်ခုကကြတော့ symptom တွေဆိုရင်ပေါ့လူနာခုနကပြောသလို dysnatal ဖြစ်တယ်အောက်ဆီဂျင်ကျတယ်အဲ့ချိန်မှာလူနာခံစားရတဲ့လူနာရဲ့ဗာလဲဆိုရင်ဆိုးရွားလာတဲ့ခံစားချက်ပေါ့နော်ဒီအောက်ဆီဂျင်မကကျွန်တော်တို့ရောမှာလေ့ကျင့်ခန်းနေပြင်းပြင်းထန်ထန်လုပ်တယ်အသက်ရှူမဝအောင်ဆိုရင်ဘယ်လောက်တောင်ခံစားရခက်တယ်ပေါ့နော်အဲ့တော့အောက်ဆီဂျင်ကျတဲ့အချိန်မှာခံစားရတဲ့လူနာရဲ့ဒီ serious symptoms တွေသူကိုယ်ကနေတခြားသူ့ရဲ့ချက်ရောက်ခင်ရတဲ့မိသားစုဝင်တွေကူးစက်မှဆိုးတဲ့ဆိုးရိမ်ပူပန်မှုတွေနော်နောက်တစ်ခုကကြာသူကိုယ်က social isolation လုပ်ခံရတာတွေနော်အဲ့ဒီအချိန်နဲ့တပြိုင်နက်တစ်ခုနောက်ပြောသလိုအလုပ်
တဲ့အိမ်ဖြစ်ရင်တယောက်ပြင်တဲ့အိမ်လုံးဖြစ်တယ်တဲ့အိမ်လုံးဖြစ်တဲ့အတွက်တဲ့အိမ်လုံးမှာဘာလဲဆိုအင်ကမ်ပြဿနာဖြစ်တယ်သူကိုယ်တိုင်သူကိုယ်တိုင်စီးပွားမချနိုင်အောင်အိမ်ကလူတွေလည်းအ ਨੇ ဆုံးတော့ဘာလဲဆိုရင်ကိုကူးဆက်ခံရနိုင်တယ်ရန်ကုန်မြို့လိုမျိုးဆိုနေရာချင်းတယ်တိုက်ခန်းတွေမှာနေရတယ်ပို့ပြီးတော့ဘာလဲဆိုကူးဆက်မှုတွေများတယ်တဲ့အိမ်ဖြစ်ရင်တယောက်တိဖြစ်ကြတယောက်ဖြစ်ရင်တဲ့အိမ်လုံးဖြစ်ကြတယ်အဲဆိုဒီ social economic burden မှာထပ်ဖြစ်တဲ့အခါကျတော့ခုနကတော့ဒီ emotional distress ပို့ဖြစ်စေတယ်ပို့ဖြစ်စေပြီးတော့ဘာဖြစ်စေလဲဆိုရင်လူနာကိုဒီ mental problems တွေပို့ပြီးတော့တွန်းအားပေးရရောက်ပါတယ်ဒါကတော့သူကဒီ COVID-19 ပေါ့နော်ဒီ COVID-19 မှာsuicide risk များလာတာကိုဒီ paper တစ်ကြောင်ကနေပြီးသူကပြောပြထားတာပါအဲ့တော့ဒီ COVID-19 acute stage ဖြစ်တယ် post COVID-19 ဖြစ်လာတဲ့အခါမှာခုနကပြောတဲ့ psychiatric symptom ဖြစ်တဲ့ depression တို့ anxiety တို့ PTSD တို့နော် post traumatic stress symptom တွေ cognitive impairment တွေလည်းဖြစ်တယ်သို့ပြင်နောက်ကကြ neurological symptom တွေဖြစ်တဲ့ anosmia တို့နော် dizziness တို့ဒီ seizure တို့ hagage တို့ပေါ့နော်အဲ့ဒါတွေလည်းဖြစ်တယ်sorry နောက်တစ်ခုကကြတော့ physical symptoms တွေဖြစ်တဲ့ cough တို့ fatigue တို့ dizziness တို့ pain တို့ပေါ့ဒီလိုမျိုး neurological symptoms psychological symptoms physical symptoms ပေါင်းတဲ့အခါကျတော့လူနာမှာပိုပြီးတော့ဘာဖြစ်လဲဆိုရင်တခြားသူတွေထက်ရှင်ရင် suicide risk များတယ်ပေါ့ဟုတ်ခုနောက်ပိုင်းမှာကျွန်တော်တို့ concern လောက်လာရင်မှာဘာတွေပါတွေ့ရလဲဆိုတော့ suicidal ideation တွေ suicidal thinking တွေနော် low mood depressed mood နဲ့အတူ suicidal attempt patient လည်းတချို့တွေမှာဘာလဲဆိုရင်တွေ့လာတယ်လို့ပြောပါတယ်အဲ့ဆိုရင်ကျွန်တော်တို့တကယ်လက်တွေ့ပေါ့နော်တကယ် clinical presentation နေနဲ့စဉ်းစားရင်လူနာတယောက်ကဒီ covid-19 patient လူနာတယောက်က psychiatric symptoms တွေပေါ်လာတယ် psychiatric manifestation တွေလာပြီးဟေ့ဆိုကျွန်တော်တို့ကစဉ်းစားရမှာကအဓိကဒီ၃ခုကျွန်တော်ခေါင်းထဲမှာထည့်ပြီး clinical လေးမှာလည်းတကယ်ပဲဒီလိုပဲစဉ်းစားပါ clinical presentation နဲ့ဒီပုံစံနဲ့ပဲကျွန်တော်စဉ်းစားပါအဲ့တော့လူနာဟာတကယ်ခုနကပြောတဲ့ covid-19 positive patient မှာနော် symptom တွေ psychiatric sign symptom တွေပေါ်လာတယ် psychiatric disorder ပေါ်လာတယ်ဆိုတော့တကယ် newly onset လာပါနော်new onset psychiatric symptom disorder ပြောကြတာ covid-19 မဖြစ်ခင်ကသူ့မှာအရင်တော့ဒီ mental health နဲ့ပတ်သက်ပြီးဘာပြဿနာမှမရှိခဲ့ဘူးဘာ mental problems မှမရှိခဲ့ဘူးဒီ covid-19 ဖြစ်ပြီးတော့မှเนาะဒီ psychiatric sign symptoms တွေပေါ်လာတယ်ဆိုရင်ဒါကျွန်တော်တို့က new onset psychiatric sign symptom ဒါမှမဟုတ် psychiatric disorder လို့ကျွန်တော်စဉ်းစားအဲ့မှာလည်းကျွန်တော်တစ်ချက်စဉ်းစားမှာ symptom ပဲလားတကယ် disorder အထိဖြစ်ပြီလားပေါ့အဲဒါဘာအဲ့မှာနည်းနည်းရှင်းပြရမှာဥပမာဖြင့်ဆိုတော့ anxiety လူတိုင်း anxiety ရှိ COVID-19 positive မှာမဟုတ်ဘူးအဲတခြား general population မှာလည်းဒီ COVID-19 နဲ့ပတ်သက်ပြီး anxiety ရှိတယ်။နောက်ဒါကကျွန်တော်တို့က stress တစ်ခုခုဒါမှမဟုတ်ရင်ဒီ stressor တစ်ခုခုကိုကျွန်တော် response လို့ anxiety response လို့တာရှိရဲ့ depressive response နဲ့သွားတာရှိရဲ့။အဲဆိုတကယ် anxiety symptom ပဲလားဒါမှမဟုတ် anxiety disorder ထိဖြစ်သွားပြီလားပေါ့။အဲဆိုCOVID-19 positive ဖြစ်ပြီးတော့မှာเนาะဒီ psychiatric sign symptoms တွေပေါ်လာတဲ့အုပ်စုကိုကျွန်တော်တို့ new onset psychiatric symptom ဒါမှမဟုတ်ရင်ခုနကပြော disorder အုပ်စုပေါ့ဒီအုပ်စုပေါ့အဲ့အုပ်စုတွေမှာဆိုကျွန်တော်စဉ်းစားမှာပါလဲဆိုရင်เนาะ acute COVID-19 stage မှာဖြစ်နေတာလားခုနကပြော ongoing symptomatic COVID-19 မှာလားဒါမှမဟုတ် post COVID-19 မှာပါလားပေါ့เนาะခုနကပြောခဲ့ duration တွေပေါ်မှာမူတည်ပြီးတော့ဘယ် stage မှာဖြစ်တာလဲပေါ့အဲ့တော့ဒီ new onset psychiatric symptom ဒါမှမဟုတ် disorder တွေနဲ့လာရှိရဲ့နောက်တစ်ခုက negative outcome ပါလဲဆိုရင် psychiatric sign symptom တွေရှိပြီးသား psychiatric disorder ရှိပြီးသားဥပမာအဖြစ် schizophrenia patient တယောက်ကဘာဖြစ်လာလဲဆိုရင် covid positive ဖြစ်တဲ့အခါမှာသူ psychiatric sign symptom တွေပြန်ပေါ်လာတယ် negative outcome generalized anxiety disorder ရှိပြီးသားเนาะ negative outcome panic disorder ရှိပြီးသား negative outcome ခုနကပြော bipolar disorder negative outcome major depressive disorder negative outcome somatic sign symptom disorder ပြောချင်တယ် negative outcome psychiatric sign symptom psychiatric disorder ရှိပြီလားပြီးတော့မှဒီ psychiatric covid-19 ဖြစ်ပြီးတဲ့အချိန်မှာ psychiatric sign symptom တွေပြန်ပေါ်လာရလို့ပေါ့ဥပမာပြငကိုခံအရဆွေယောဂရှိရတူပေါ့ alcohol use disorder patient တွေအရဘာလဲဆို covid ဖြစ်တဲ့နေထိုင်မကောင်းဖြစ်တော့ထုံးစံတိုင်းကျွန်တော်တို့တကယ်လက်တွေ့မှာတွေ့ရတဲ့ပြဿနာတွေပေါ့alcohol use disorder เนาะဆရာတို့ဒါကျွန်တော်တို့ psychiatric ဘက်ကတော့ alcohol use disorder ပြောရဆရာတို့ရင်တော့ဆိုတော့ alcohol withdrawal syndrome ပေါ့အဲ့တော့ဒီ chronic alcoholics တွေနော်အရက်တောက်လျှောက်တော့လာတယ်နေထိုင်မကောင်းဖြစ်တယ်ဖျားတယ်နှာစည်းရချောင်းဆိုရဲဆိုတော့ဒီ3ရက်လောက်ရက်မတော့ဘူးအဲ့မှာ swab ဆက်လိုက်တယ် swab က positive ဖြစ်တယ် positive ဖြစ်ပြီးနောက်ဆက်တွဲမှာသူ withdrawal symptom တွေရလာတယ်ဒါဆိုငကိုးခံတာဟာဘာလဲဆိုရင်ဒီ covid-19 ကြောင့်ဖြစ်တာထက်ဆိုင်ငကိုးအခံခုနကပြောရဲ pre existing နော် alcohol use disorder ကြောင့်ဖြစ်လာတဲ့ဒီ alcohol withdrawal symptom တွေဖြစ်တယ်နောက်တစ်ခု substance use disorder တမားတယ်ဥပမာဖြင့် amphetamine use disorder amphetamine type stimulant ပေါ့နော်ကျွန်တော်ပြောရဲ WY တို့ Yama တို့စေးကြောက်တို့နော်ဒီကောင်လေးသုံးတာလေသုံးတာရဲ့နောက်ပိုင်းမှာ use disorder ဆင်ကနေ induced psychosis တို့ induced mood disorder တို့ဖြစ်တယ်ဖြစ်လို့ဖြစ်နေမှာမသိဘူး
COVID-19 ဖြစ်တယ်အဲ့ခါမှဒီခုနကပြောတယ်သူတုံးနေကြမွေးစေတယ်မတော်ဘူးအဲ့ခါကျတော့မှခုနကပြောတယ် secondary sign symptom တွေပေါ်လာတယ်အဲ့ရလူတွေစသတိထားမိရယ်ဒါမျိုးတွေဖြစ်နိုင်အော်ကျွန်တော်တို့ကဒီ secondary sign symptom ပေါ်လာတိုင်းအမြဲသတိထားမှာ new onset လားသူငကိုအခံ pre-existing psychiatric disorder လားဒါကိုဆရာတို့ဆရာမတို့နည်းနည်းလေးကောင်းထဲမှာဟိုလေးလာထားဖို့လိုတယ်ပေါ့နော်ဒါမှလာကျွန်တော်တို့ကဘာလဲဆိုကျွန်တော်ပို့ပြီးစဉ်းစားလို့အဆင်ပြေမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီနှစ်ခုမဟုတ်psychiatric sign symptom disorder due to another medical condition ကြောင့်ဥပမာ organic cause တွေလူနာခုနကပြောသလို covid ဖြစ်တယ် covid နောက်ဆက်တွဲခုနက the whole body inflammation ရတယ်နောက်တစ်ခုကကြပါလေ covid နောက်ဆက်တွဲမှာသူ intake တွေနေတယ်အစာမဝင်ဘူးအစာမဝင်တဲ့အခါမှာခုနကပြော electrolyte imbalance ဖြစ်တယ် hyponatremia လိုမျိုးတွေရတယ်အဲ့ခါမှာ psychiatric manifestation တွေနဲ့လာတာမျိုးရှိတယ် electrolyte imbalance ပေါ့ဒါမှမဟုတ်ခုနကပြော lunar septicemia ဝင်တယ် infection control မလုပ်နိုင်တဲ့ septicemia ရတယ် septicemia ကြောင့် lunar delirious ဖြစ်ပြီးရော lunar psychiatric sign symptoms တွေပေါ်လာမျိုးဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ခေါင်းထဲမှာသတိထားမှာ organic cause ကိုလည်းဆရာတို့ပါလဲဆိုရင်ခေါင်းထဲမှာသတိထားဖို့လိုတယ်ငကိုခံကိစ္စမဟုတ်ပဲနဲ့ဒီ organic cause ကြောင့် psychiatric sign symptom presentation တွေလာတာမျိုးပေါ့เนาะဒါမျိုးတွေလည်းကျွန်တော်တို့ကပါလဲဆိုရင်သတိထားဖို့လိုပါတယ်ဥပမာအဖြစ်သူက thyroid ပေါ့ငကိုခံ hyperthyroid ဒါမှမဟုတ်ငကိုခံ hypothyroid patient ပေါ့ဒါ organic cause ချင်ဖြစ်လာတဲ့ကောင်းနော်အဲ့ဒါနေ psychiatric sign symptom တွေပေါ်တယ် covid-19 ဖြစ်ပြီးနောက်ဆက်တွဲမှာခုနကငကိုခံ organic cause ကြောင့်ခုနကပြောတယ် psychiatric sign symptom တွေ disorder တွေပေါ်လာတာမျိုးလည်းရှိနေအဲ့တော့ကျွန်တော်တို့လက်တွေ့မှာလူနာတယောက်ကိုနော်လူနာတယောက်ဟာဒီ covid-19 positive patient တယောက်က clinically မှာလည်းpsychiatric presentation တွေလာပြီဆိုကျွန်တော်တို့ဒီ၃ချက်ကိုမူတည်ပြီးတော့ဘာဖြစ်နိုင်လဲဆိုတာကျွန်တော်တို့စဉ်းစားပါတယ်နောက်တစ်ခုကတော့ဒါကျွန်တော်တို့ကခုနကပြောတာပေါ့နော်ဒီ acute phase မှာသူကပြောကြရဆိုကျွန်တော်တို့က acute phase ရှိရယ်နောက်တစ်ခုကကြပါလဲဆိုခုနကပြောရယ် long phase ပေါ့ခုနကပြောရယ် acute covid ရယ် ongoing ရယ် symptom နောက်တစ်ခု long covid ပေါ့နော် post covid-19 ပေါ့အဲ့တော့များသောအားဖြင့်ဒီ neuropsychiatric syndrome တွေကနော် acute phase for illness တွေကစပြီးရောပါလဲဆိုတချို့တွေမှာပေါ်လာတော့ frequently associated death ဖြစ်တာတွေ့ရတယ် systematic review through study လောက်ထားတဲ့အချိန်မှာသူကဘာသွားတွေ့လဲဆိုရင်ဒီ covid-19 နော်ပထမဆုံးစားချိန်မှာ confusion နဲ့ impaired consciousness ဆိုပြောချင်တာကတော့ဆက် delirious ဖြစ်တယ်ပေါ့နော် delirium နဲ့ present လောက်တာတွေ့ရတယ်အဲ့လို delirium နဲ့present လုပ်တယ်ဆိုရင် outcome ကဘာလဲဆိုရင်ဆိုပါ delirium ဖြစ်ပြီဆိုဆရာတို့ဘာလဲဆိုရင် luna ဟာခုနကပြောသလို irrelevant talks တွေပြောတော့မယ် luna ဟာဘာလဲဆိုရင်ရုံရင်းစံခတ်တွေဖြစ်မယ်နော် hallucinations တွေ delusion တွေ illusion တွေတကယ် psychiatric sign symptom လား luna ရုံရင်းစံခတ်ဖြစ်တယ်သူ cannula တွေဆွဲဖြုတ်တယ် drip light တွေဆွဲဖြုတ်တယ်ကုသမှုမခံယူငြင်းတယ် oral ဖြစ်တယ်တောင်းကျမ်းတယ်ဒါမျိုးဆိုကျွန်တော်ဘာလဲဆို psychiatric intervention လိုပါတယ် luna ဘာလဲဆိုခုနကပြော confusion နဲ့ impaired consciousness delirium ဖြစ်တဲ့အချိန်မှာကျွန်တော်တို့ delirium ကို treatment လုပ်ဖို့လိုပါတယ် underlying cause ကိုရှာနေတဲ့အချိန်မှာခုနကပြောတယ် delirium ကို manage လုပ်မှသာ luna ရဲ့ဘာလဲဆို outcome ကောင်းမှာဖြစ်ပါတယ် covid-19 မှာစောစောဆေးဆေးမှာ delirium ရတယ်ဆိုရင် outcome တိတ်မကောင်းတတ်ပါဘူးနောက်တစ်ခုကကြတော့ဘာတွေလဲတွေ့ရသေးလဲဆိုရင်ဒီ 35% မှာဆိုရင် anxiety တွေ့ရပြီးတော့ 20% လောက်မှာ depressive symptom တွေတွေ့ရဖြစ်ပါတယ်ဒါကတော့ common ဖြစ်ပါတယ်ဒါဆရာဆရာမတို့လည်းသိပြီးသားကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ neurological and neuropsychiatric complication ဒီ UK study ပေါ့နော် UK white surveillance study မှာနော်ဘာသွားတွေ့တယ်လဲဆိုရင်ဒီအဓိကကတော့သူကခုနကပြောတဲ့delirium ပေါ့နော် acute alteration behavior cognition consciousness နဲ့ personality ပေါ့နော်ဒီမှာသွားပြီးတော့ acute changes တွေသွားတွေ့တယ်encephalopathy ရေ psychosis တွေ dementia like syndrome တွေနောက်တစ်ခါကျ others ကတော့ mood disorder ပဲဆရာတို့စိတ်ဝင်စားရဆိုတော့အဲ့ paper တွေကိုဆရာတို့ဖတ်ကြည့်ပါ paper တွေမှာတော့သူ percentage တွေ not an number တွေနောက် confidence intervals တွေဒါသူတို့တေချာပြောပြထားပါတယ်နောက်ဒါတော့ဆရာတို့သိစေချင်တာက acute stage မှာလည်းဗာရီနဲ့လာနိုင်တယ်တို့ဒီ encephalopathy တို့ psychosis တို့ dementia like syndromes တို့နော် other mood disorder တွေနဲ့လည်း acute phase မှာလာနိုင်ပါတယ်နောက်တစ်ခုကတော့ဗာလဲဆိုရင်ဒီခုနကရှေ့မှာပြောခဲ့ပြီဒါ meta analysis ပေါ့နော်ဒီ meta analysis မှာသူကဘာတွေတွားတွေ့လဲဆို acute infection မှာပဲ5% of the patient မှာဘာတွေတွားတွေ့ရလဲဆိုဒီ sign symptom တွေတွားတွေ့ရတော့သူတို့ record လုပ်မိရယ် aggression တွေ့ရတယ် alter consciousness anxiety attention and concentration ကြရတယ်နောက်တစ်ခုကကြောင့် psychotic symptom တွေဖြစ်တယ် auditory hallucination တွေတွေ့ရတယ် confusion now depressed mood insomnia irritability memory impairment ပေါ့နော်အဲ့တော့ acute infection မှာဟိုကဘာလဲဆိုရင်ဒီ psychiatric နဲ့ neuropsychiatric sign symptoms တွေကိုကျွန်တော်တို့တွေ့ရနိုင်ပါတယ်ဒီ retrospective cohort study ပေါ့နော်ဒီ6 lot study မှာနော်သူဒီ six neurological နဲ့ psychiatric outcomes မှာတော့သူကအဓိက
neurological အုပ်စုရယ် psychiatric အုပ်စုရယ်ဆိုပြီးဒီကသူမှတ်စုခွဲထားတယ် percentage တွေတော့ကျွန်တော်မထည့်တော့ဘူးကျွန်တော်စိတ်ဝင်စားအဲ့ paper မှာဖတ်လို့ရတယ် free download ပေးထားတယ်အဲ့ဆိုတော့ neurological complication တွေနဲ့အရှိမပြောခဲ့ပြီးသားပဲကျွန်တော်ဘာတွေ့ရမလဲ ICH တွေ့ရတယ် ischemic stroke ဒါဆိုကျွန်တော်တို့က vascular မှာခုနကပြောရဲ ischemic stroke လည်းတွေ့ရတယ်လို့ hemorrhage stroke လည်းကျွန်တော်တို့တွေ့ရတယ်เนาะအဲ့ဆိုတော့နောက်တစ်ခု Parkinsonism Guillain-Barré syndromeNerve or nerve replacement disorder တွေနောက်တော့ myoneuronegeneration or muscle diseases တို့ encephalitis တို့ဒီမှာဆိုကျွန်တော်ဖိုးလုပ်ထားတယ်ဒီဖိုးလုပ်ထားတာ neurological complication မှန်တယ်သို့တော့ neurological complication မှာဘာနဲ့လဲ present လုပ်နိုင်လဲဆိုဆရာတို့ psychiatric presentation နေနဲ့လဲเนาะ present လုပ်နိုင်တယ်ဥပမာဖြင့် encephalitis ပေါ့เนาะ encephalitis ဖြစ်ပြီဆိုလူနာတကယ်ဟောပါလဲဆိုရင်ခုနကပြောတဲ့ psychotic symptom အနေနဲ့ present လုပ်တော့မှာလူနာ irrelevant talk စီပြောတော့မယ်เนาะလူနာဘာလဲဆို hallucination တွေ delusion တွေရเนาะနောက်ခု stroke ဆိုလည်းအလိုပဲမှတ်ထားပါရ ischemic stroke ပေါ့ရတဲ့ ischemia ရဲ့မှဘာလဲဆို lobe ပေါ်မှာ lobe sign ပေါ်မှာမှုတွေ frontal lobe ဆိုရင်များတော့ဖြစ်ဒီ mood symptom အနေနဲ့လာလေးရှိရယ်เนาะအဲ့ဆိုတော့ lobe sign အနေနဲ့ present လုပ်နိုင်တယ်နောက်တစ်ခုကကြပါလဲဆိုရင် psychiatric sign symptom အနေနဲ့ present လုပ်နိုင်တယ် dementia ဆိုလည်းခုနကပြောရဲခုနကပြောရဲရိုးရိုး dementia လည်းဖြစ်နိုင်တယ်နောက် vascular dementia လည်းဖြစ်နိုင်တယ်ဒီ stroke ရတယ် stroke ရနောက်ဆက်တွဲမှာရလာမယ် dementia ပေါ့နော် vascular dementia တွေ vascular dementia နောက်ဆက်တွဲမှာဘာတွေဖြစ်လာမလဲဆို behavioral and psychological symptoms of dementia လို့ခေါ်တယ် BPSD ကိုကျွန်တော်တို့ဒီ psychiatrist တွေဘက်ကသုံး behavioral and psychological symptoms of dementia BPSD တွေကိုကျွန်တော်တို့တွေ့လာရတယ်အဲ့တော့ neurological complication မှာပဲ psychiatrist presentation နဲ့လာတာရှိနိုင်နောက်တစ်ခုကကြောက် psychiatric complication ပေါ့နော် psychiatric complication မှာတော့ဆရာတို့ mood disorder တွေတွေ့မယ် mood မှာနှစ်ခုစလုံးဖြစ်နိုင်တယ် depression နဲ့တွေ့ရတယ် bipolar မှာတနည်းအားဖြင့် manicနော် manic presentation နဲ့လာတာရှိရနော်လူနာကြွရတယ်လူနာခုနကပြောရဲဒီ mania ရဲ့ sign symptom တွေနဲ့လာတယ်တညာလုံးမိတ်တော့ဘူးစကားတွေပိုပြီးပြောလာတယ်နော်နောက်ကကြောင်မှလည်းဆိုရင် mood talkative ဖြစ်လာတယ်နော်နောက်ကကြောင်တော့ increase နော် goal directed activities တွေလုပ်လာတယ်နော်ပိုပြီး religiosity မှာပိုပြီးများလာတယ်ဒီ manic နဲ့ပတ်သက်တဲ့ delusion တွေဝင်လာတယ်နော်အဲဆိုတော့တချို့တွေဆိုဘာဖြစ်လဲဆိုရင်ဒီCOVID-19 ဖြစ်နေတဲ့အချိန်မှာသူဘာလဲဆိုရင်ဒီဘာသာတရားနဲ့ဆက်ဆက်ပြီးတော့သူဟာယောဂလုံးဝပျောက်ကင်းသွားပြီးယောဂအွန်လိုင်းယူသွားပြီးဒီယောဂနဲ့ပတ်သက်တဲ့အချိန်မှာငါကုတဲ့အချိန်မှာเนาะသူ့ကိုဖျားကုပေးတာเนาะသူဟာခုနကပြောသလိုအပေတကားတွေပိတ်သွားပြီးဘာခရီးရန်ဆိုလဲသူဟာဖျားသခင်ရဲ့ဘာလဲဆိုရင်ဒီဘုံဘုံရောက်နေပြီးဒီလိုမျိုးတွေပေါ့ bipolar မှာခုနကနောက်ဆက်တွဲမှာဒီ religion နဲ့ပတ်သက်တဲ့delusion တွေရလာတာမျိုးတွေလည်းရှိတယ်နောက်တစ်ခု anxiety disorder တွေတွေ့ရတယ် anxiety ကတော့ common ဖြစ်တယ်เนาะ anxiety disorder တွေတွေ့ရတယ်နောက်တစ်ခု psychotic disorder တွေပါခဲ့ nuance ပေါ့เนาะဒီ hallucination တွေ delusion တွေရလာတယ်နောက်တစ်ခု substance use disorder တွေပေါ့ alcohol use disorder တွေနောက်တစ်ခါကျ amphetamine use disorder ဒါတွေမျိုးတွေပေါ့เนาะ substance use disorder တွေတွေ့လာတယ် insomnia ပေါ့ဒါတော့တကယ် common ဖြစ်တဲ့ psychiatric complications တွေဒါကျွန်တော်တို့ကခုနကပြောတဲ့ဒီအာဗာလဲဆိုရင်အတစ်ဖြစ်လာတဲ့လူအုပ်စုပေါ့နော်အတစ်ဖြစ်လာတဲ့လူအုပ်စုအဲဆိုတော့ Nago can pre-existing psychiatric illness ဖြစ်တဲ့သူရော COVID-19 မဖြစ်ဘူးလားဆိုဖြစ်တာပေါ့နော်အဲဆိုဖြစ်တယ်ဆိုရင်ဒါပါဆရာတို့ဆရာမတို့ကြည့်မှာပဲဒီလူနာတွေကြည့်တဲ့အခါမှာအဲဆိုတော့ Nago အခံစိတ်ရောဂါပြဿနာရှိရယ်စိတ်ပိုင်းဆိုင်ပြဿနာရှိတဲ့သူတွေစိတ်ရောဂါနော်ဝေဒနာခံစားရတဲ့သူတွေမှာ COVID-19 ဖြစ်လာရောဘာဖြစ်လာလဲဆိုတော့အရင်တော့ကတကယ် remission ရနေ complete remission ရတယ် partial remission ရနေတူတယ်ဘာလဲဆိုတော့ relapse တွေပြန်ရကြတယ် pre-existing illness နဲ့ပတ်သက်ဥပမာပြန် schizophrenia မတောက်လျှောက်ဘာလဲဆိုရင် antipsychotic နဲ့နော်ဟိုမှာကျွန်တော်တို့လူနာဘာဖြစ်နေပြီလဲဆိုရင် compliance လည်းကောင်းတယ်လူနာနော်ဟို complete remission ဒါမှမဟုတ်ရင်တော့ partial remission ရနေမယ်နော် bipolar disorderနောက်ခုနကပြောသလို remission ရနေလူနာပါလဲဆိုရင် sign symptom တွေတက်တာတယ်လူနာခုနကပြောရ normal daily function လုပ်နိုင်တဲ့သူတွေမှာတော့ဘာပြန်ဖြစ်လာတာတွေ့ရလဲဆို pre-existing psychiatric illness တွေကပြန်ပြီးတော့ relax ပြန်ရလာတယ်ပြန်ပြီးတော့ exacerbate ဖြစ်လာတော့ကျွန်တော်တွေ့ရပါတယ်အဲ့ဒါဆိုတော့เนาะကျွန်တော်တို့သတိထားမှာတခြားသူတွေထပ်ဆိုင်ရင်ဒီ mental problem ရှိတဲ့သူတွေမှာကျွန်တော် COVID-19 ဖြစ်တယ်ဆိုရင်เนาะနည်းနည်းပို့ပြီးတော့အကင်အခတ်တယ်ဥပမာဒါပြင် mask တက်ပါဆိုကျွန်တော် mask မတက်ဘူးเนาะနောက်တစ်ခုကကြတော့ဒီ6ပေကွာပါလို့ပြောရင်6ပေကွာခြင်းမှာကွာမယ်เนาะ hand washing ဆိုကျွန်တော်ပြောလို့ရခြင်းမှာရမယ်ပြန်ပြီး relax ဖြစ်လာတဲ့ condition တွေမှာဆိုဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့က treatment မှာနည်းနည်းလေး
ပို့ပြီးတော့ခတ်ခဲတယ်cooperation လောက်လာတာခတ်တယ် Luna နဲ့ဘာလဲဆိုရင် therapeutic cooperation ရဖို့ခတ်လဲ incorporate ဖြစ်တယ်เนาะ Luna ဒီ treatment ဘိုင်း prevention ဘိုင်းမှာသွားပြီးတော့ဗောနော်နောက်တစ်ခုသူတို့ရဲ့ delusion ဗောနော် psychotic symptoms schizophrenia မှာဆို delusion တွေဝင်တယ်မှာအဖြစ်ကိုကတကယ် treatment ပေးမယ်ဆရာဝန်တွေဆရာမတွေမယုံကြည်ရမျိုးเนาะ paranoid တွေများတာမျိုးเนาะမိသားစုဝင်တွေကသူ့ကိုယောဂဖြစ်အောင်လုပ်တယ်ဆိုပြီး paranoid တွေဖြစ်တာမျိုးเนาะဒီလိုမျိုးဗောနော်ခုနကပြောရဲpersecutory delusion တွေရတယ် paranoid delusion တွေရတာမျိုးတွေဖြစ်နိုင်တယ်เนาะခုနကပြောလို့ religion နဲ့ဆက်ဆက်ပြီးတော့ဖြစ်တယ်เนาะဒီ themes နဲ့ပေါ့เนาะပတ်သက်ပြီးတော့ဖြစ်တယ် delusion တွေလည်းကျွန်တော်တို့ရခုမှဖြစ်ဒုနာခုနကပြောလို့ manic အကြွပေါ့ bipolar manic အကြွ bipolar mania ရတယ်လူနာခုနကပြောရ grandiose delusion ဖြစ်တယ်သူဟာယောဂမကူးနိုင်ဘူးเนาะငါ့ကိုဖျားဆောက်ရှောက်ထားငါကခုနကပြောသလိုဟိုတကူးရှင်ဖြစ်တယ်အဲ့တော့ငါ့ကိုယောဂမကူးနိုင်အဲ့တော့ငါ master ဆရာမလို့ဒါမျိုးတွေရာဆိုတော့ကျွန်တော်တို့ဘာလဲဆို delusion တွေနဲ့ပတ်သက်ပြီးတော့သူတို့နဲ့ကျွန်တော်တို့နဲ့ cooperation လုပ်ရတာမျိုးခက်တာမျိုးရှိပါတယ်နောက်တစ်ခုကကြတော့ဘာလဲဆိုရင်ねဒီ psychotic symptoms ရှိတာ cognitive deficits ရှိတာ disorganized thinking and behavior နောက် insight မရှိတာနောက် marginalized social status ပေါ့ဒါတွေကခုနကပြောသလိုပဲ infection control measure တွေကိုဘာလဲဆိုလိုက်နာဖို့ခက်တယ်ခုနကပြောရ physical distancing တို့ hand washing တို့เนาะဒီ mask တက်ဖို့ပေါ့เนาะဒါမျိုးတွေပေါ့เนาะကျွန်တော်တို့ကလူနာတွေနဲ့cooperation လုပ်ရတဲ့အခါမှာခက်တယ်သူတို့ဒီ safety measure တွေကိုပြောတဲ့အခါမှာနည်းနည်းလေးခက်ခဲတာမျိုးရှိပါတယ်ဒါဆိုရင်ကျွန်တော်တို့ကအဲ့ဒါပဲလား။အဲဆိုငကိုးအခန်း schizophrenia ရှိတဲ့သူကခုနက anxiety မဖြစ်ရတော့ဘူးလားဆိုတော့မဟုတ်ဘူး။အဲဆိုငကိုးအခန်းစိတ်ရောဂါဒီမှာထားပါတော့ schizophrenic patient ကနော်အဲတကယ် covid-19 နဲ့ဖြစ်ပြီးနောက်ဆက်တွဲမှာမဘာဖြစ်လာလဲဆိုငကိုးအခန်းခုနကပြောရဲ schizophrenia sign and symptoms မပေါ်ဘဲနဲ့ new ဖြစ်တဲ့ comorbid psychiatric sign and symptoms နဲ့ disorder ပေါ်လာမျိုးရှိမှအဖြစ်ခုနကပြောသလိုပဲ schizophrenia patient မှာ anxiety symptoms တွေပေါ်လာတယ်နော်general anxiety နဲ့ပတ်သက်ပြီးပေါ်လာဖြစ်နိုင်တယ် somatic symptom တွေပေါ်လာမျိုးဖြစ်နိုင်တယ်เนาะဒါမျိုးပေါ့ new disorder တွေပေါ်လာတာမျိုးလည်းရှိပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကအဲဆိုရင် clinically မှာစဉ်းစားရင်ခုနကပြောသလိုเนาะတကယ် covid-19 နောက်ဆက်တွဲမှာဖြစ်လာမဲ့เนาะအသစ်ဖြစ်လာတဲ့ new onset လားဒါမှမဟုတ် pre-existing psychiatric disorder လား underlying organic ပြဿနာကြောင့်ဖြစ်လာတဲ့ psychiatric sign symptom လားပေါ့เนาะဒါတော့ကျွန်တော်တို့ခွဲခြားဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုလူနာ assess လုပ်ကြမလဲပေါ့နော်အဲ့တော့ကျွန်တော်ဘယ်လို assess လုပ်ကြမလဲဆိုတော့တကယ်အပြင်မှာကြည့်နေမဲ့ဆရာတွေရှိတယ်သို့တော့ teleconsultation လုပ်မဲ့ဆရာတွေရှိတယ်အဲ့ကျွန်တော်တို့ကလူနာတယောက် psychiatric presentation နဲ့လာပြီး psychiatric sign symptoms နဲ့လာပြီးဆိုရင်ကျွန်တော်တို့က history ကိုယူဖို့လိုတယ်အဲ့တော့ဆရာတို့ history ရဲ့အခါမှာတခြားလူနာတွေဆိုရင်ဥပမာဆရာတို့လူနာတယောက်ထဲနဲ့ပြီးသွားတယ်เนาะလူနာစီရပဲဘာဖြစ်တယ်ဘာလက္ခဏာပေါ်တယ်ဘာဖြစ်တယ်ကျွန်တော်တို့ history ယူတယ်เนาะလူနာ ancient စီရနဲ့ကျွန်တော်တို့ဘာလဲဆိုလူနာကိုကဲခဲ့ပါပေါ့เนาะလူနာကို queue site တဲ့လူနာ ancient လူနာနဲ့အတူနေမိသားစုဝင်တယောက်စီရ history ကတောင်းတန်းလို့ယူလို့မရှိဘူးသို့တော့ကျွန်တော်တို့ဒီ psychiatric problems တွေဖြစ်တယ် psychiatric sign and symptoms တွေပေါ်ပြီးဆိုရင်တော့ကျွန်တော်တို့ကဘာလုပ်ဖို့လိုမလဲဆိုရင် history ကိုဘေးနားရှေ့ informant စီရနဲ့လည်းကျွန်တော်တို့ယူဖို့လိုတယ်ဥပမာဖြစ်လူနာကခုန delusion လို့မျိုးဆိုရင်ခုနကပြောသေးခုနကပြော delusion နေဆိုရင်ခါလီပြောချင်မှပြောအိမ်မှာသူပြောနေတဲ့စကားတွေသူပြောတာတွေမမှန်တာတွေခုနကပြောညမအိပ်ဘူးတော့စကားတွေတောက်လျှောက်လွတ်တယ်တော့တောက်လျှောက်တွေ non stop ပေါ့ talkative ဖြစ်လာတယ်တယောက်ထဲ talking အလုံးတွေလုံးနေတယ်တော့ muttering အလုံးပေါ့နော်ပါးစပ်ကနေတွတ်တွေညွတ်တယ်တယောက်ထဲတွေတယောက်ရောက်နေစကားပြောနေသူတော့အပြန်အလှန် conversation ရှိတယ်လို့စကားတွေပြောနေတယ် talking အလုံးအဲ့ဒီ history ကကြတော့ကျွန်တော်တို့ဘေးကနေရမှာလဲဆိုမိသားစုဝင်အတူနေမိသားစုဝင်သူ့ကိုကဲလုတ်တဲ့ caregiver စီကနေရပဲခုနကပြောသလို inappropriate behavior တွေ disorganized behavior တွေနဲ့လာတာမျိုးတွေရှိဥပမာပြ disinhibited sexual behavior ပေါ့အဝိကုမကိုဘမအဝိမကတ်တော်တာလို့နော်ဒါမျိုးတွေကလူနာက history ပြောချင်မှပြောမယ်အဲ့အတွက်ကျွန်တော်တို့ကဘာလဲဆိုလူနာ ancient ရဲ့ history ကိုလိုရဲအဲဆိုဆရာတို့ psychiatrist presentation နဲ့လာပြီးဆိုရင်ဆရာတို့မိသားစုဝင်သူ့ရဲ့အတူနေ caregiver တယောက်ယောက်စီရဲ့ history သေချာယူဖို့လိုပါတယ်ဥပမာပြသူ့ရဲ့အဓိကကျွန်တော်တို့ဘာကိုယူရလဲဆိုရင်လူနာရဲ့behavior ပေါ့နော်လူနာရဲ့အပြုအမူပေါ့သူအိမ်မှာပါဆိုကျွန်တော်တို့ကအပြုအမူကိုသူ့ရဲ့အပြုအမူလေ့လာဖို့ဆိုတာဘာလဲဆိုရင်လူနာမိသားစုဝင်အနီးကပ်သူနဲ့အတူတူရှိနေတဲ့မိသားစုဝင်အားမှာပဲသူ့ရဲ့အပြုအမူမှာအပြုအမူကပုံမှန်ပဲလားခုနကပြောသလို talking အလုံးနေလုံးနေလားတယောက်တည်းမှာထိုင်ကိုယ်ပေါ်မှာထိုင်ပြီးတော့နိုင်ရည်ဥဝင်ငေးကြည့်နေရလားအဲ့နိုင်ရည်ငေးကြည့်ပြီးတယောက်တည်းတွေစကားပြောနေရလားเนาะခုနကပြောသလိုဗဇက်ကနေတွတ်တွတ်တွတ်ညွတ်နေရလားเนาะဥပမာဖြင့်
စိတ်တူတယ်ဒေါသထွက်တယ်ပစ္စည်းပေါက်ခွဲတယ်ဒီလိုမျိုးပေါ့သူ့ရဲ့အိမ်မှာအပြုတ်မှုဘယ်လိုနေလဲသူစကားပြောတာပေါ့စကားပြောတာခုနပြောလို့တောင်စီရေမြားတွေလျှောက်ပြောနေတယ်နော်စကားပြောတာအားညံ့တယ်လားစကားပြောတယ်မှာဘုံဝင်မြင့်တဲ့စကားတွေပါနေတယ်လားမငါတော့ဘာကြီးပဲတော့ညာကြီးပဲတော့အဲ့ဒါပေါ့လူနာရဲ့အပြောဆိုနဲ့အပြုတ်မှုပေါ့နော်အဓိကကျွန်တော်လူနာ action စီကနေသိချင်တာလူနာရဲ့တနေ့တာမှာသူ့ရဲ့နေထိုင်ပြောဆိုပြုတ်မှုဓာတ်တွေကဘယ်လိုပုံသဏ္ဍာန်ရှိတယ်လဲဘာတွေပုံမှန်မဟုတ်ဘူးလဲမိသားစုဝင်ကဘာတွေပုံမှန်မဟုတ်တာတတိထားမိတယ်လဲဒါမှမဟုတ်သူ့ကိုကြည့်ပြီးနေတယ် family doctor ရှင့်ရှိမယ် GP ရှင့်ရှိမယ်အဲ့ဒီ family doctor ဆို GP ကနေပြီးတော့လူနာကိုကြည့်တဲ့အခါမှာဘာတွေပုံမှန်မဟုတ်ဘူးလဲပေါ့နော်ဒီ history ကကျွန်တော်ဘာရေးကြည့်လဲဆိုကျွန်တော် joint care ဒါမှမဟုတ် psychiatrist ကို refer လုပ်မယ့်အချိန်မှာရေးကြည့်ပါတယ်ဟုတ်ဆရာတို့စီကိုတခါလေကြတော့ psychiatrist တန်နေရာတိုင်းမှာမရှိနိုင်ဘူးတချို့ case တွေကဆရာတို့ကိုယ်တိုင် manage လုပ်ရမှာမျိုးရှိတယ်ဥပမာဖြင့်နေမှာရှိတဲ့ဆရာမျိုးဒါမှမဟုတ် psychiatrist လက်လက်မမှီတဲ့နေရာမျိုးမှာကိုယ်တိုင် manage လုပ်ဖို့ဆိုရင်ဒီ history ကိုတိတိကျကျယူမှအမှားထားပါတော့တဆင့်ပေါ့နော် teleconsultation နဲ့ပဲဖြစ်ဖြစ် psychiatrist ကိုဆရာတို့ join ခဲ့ကျွန်တော်တို့အတူတူကြည့်ကြတဲ့အခါမျိုးမှာလူနာရဲ့ information ပြပြဆိုဆိုရမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ဆရာတို့ psychiatrist presentation နဲ့လူနာတယောက်ကဆရာတို့စီကို consult လုပ်ပြီးနောက်ခုန psychiatrist manifestation တစ်ခုခုနဲ့ present လုပ်ပြီးဆိုဆရာတို့လူနာစီက history ရုံတွေမကောက်ဘူးဆရာတို့ဘာဘာယူရမလဲဆိုမိသားစုဝင်သူ့ကို view site ပေးတဲ့လူနာနော်သူစီရလေဆရာတို့ဘာလို့ခုလို့မလဲဆိုရင် history ယူဖို့လိုပါတယ်ဒါကကျွန်တော် history ဘိုင်းပေါ့เนาะ history ကျွန်တော်နောက်မှာဘာတွေပါမလဲဆိုတော့ဒီမှာနည်းနည်းလေးဆရာတို့ကို just touch ပေါ့เนาะအဲ့ဒါပြောပါပြီပြီးနောက်တစ်ခုကကြာဆရာတို့ဘာလဲဆိုတော့ physical examination ပေါ့ physical examination ကတော့ကျွန်တော်တို့အဓိကဘာကိုကြည့်ရလဲဆိုတော့ organic cause ကို exclude လုပ်ဖို့ပေါ့ခုနကကျွန်တော်တို့ပြောခဲ့တဲ့၃ခုမှာ new onset psychiatric signs symptom ရယ်နောက်တစ်ခုကကြာတော့ pre-existing psychiatric disorder ရယ် organic cause ပေါ့ဥပမာပြလူနာ level နည်းနည်းရအောင်လေးကြီးနေတယ်ဆိုတာ hyperthyroid လား hypothyroid လားဒါဆရာတို့ thyroid ကြည့်မယ်လူနာ fever တက်နေတယ်ဆိုးဆိုး infection ရှိရယ်လူနာအဲ့ချိန်မှာခရောင်ကတန်းပြောတယ်ဆိုရင်ဒါဟာခုနကပြောဆို organic cause ပဲပေါ့နော်အဲ့ဆိုတော့ physical examination မှာဆရာတို့ခုနကပြောလူနာဟာ lungs မှာ crabs တွေနဲ့လူနာ fever မကြဘူးเนาะ spo2 ကလည်းကြနေတော့မယ်ဒါမျိုးဆိုရင်ဒါကပါလဲဆိုရင်အဲ့လိုအချိန်မျိုးမှာ psychiatric presentation ဖြစ်တယ်ဆိုကျွန်တော်တို့ခေါင်းထဲမှာအရင်ဆုံးစဉ်းစားမှာ organic cause ကိုအရင်ဆုံးစဉ်းစားမှာပဲเนาะအဲ့ဆိုတော့လူနာရဲ့နောက်တစ်ခုက vital sign အရေးကြီးရယ်ဥပမာဖြင့် blood pressure ကျနေရယ် pulse rate တွေမြန်နေသလားခုနကပြောဆိုလူနာဟာpalpitation ကို complain လုပ်တယ်နောက်တခိကားတွေ complain လုပ်တယ်တကယ်လဲတိုင်းကြီးလိုက်တော့ palpitation နဲ့တခိကားတွေရတကယ်ဟိုရှိနေတယ်ဆိုရင်ဒါဆရာတို့မလုပ်ရမှာလဲဆိုရင် organic cause ကိုပို့ပြီးတော့ဆရာတို့ဘာလဲဆိုရင်စဉ်းစားရအောင်မယ်နောက်တစ်ခုကကြပါလဲဆိုရင် oxygen ပေါ့เนาะ oxygen ကျတဲ့အခါမှာလဲလူနာကဘာလဲဆိုတော့ hypoxic stage မှာလဲလူနာဟာခုနကပြောသလို irrelevant talk တွေပြောတာတော့ delirious ဖြစ်တာတော့ဖြစ်နိုင်အဲဆိုခုန blood sugar အစားပေါ့ zero အလွဲတကူ teleconsultation လုပ်တယ်ဆိုရင်တော့ zero အလွဲတကူလုပ်လို့ရတဲ့ဟာတွေကိုဆရာတို့ပါလဲဆိုတကယ်အရေးကြီး vital sign ပေါ့နော်ဒီဟာတွေကိုကျွန်တော်ဒီမှာကျွန်တော် temperature မပါလာဘူးနော် temperature ပါပါတယ်အဲဆို blood pressure တို့ pulse rate တို့ respiratory rate တို့ spo2 တို့နော်ဒီ blood sugar တို့ temperature တို့နော်ဒါလောက်ကတော့ဆရာတို့ပါလဲဆိုရင် vital sign တွေကိုဆရာတို့ပါလဲဆို normal ရဲမှာရှိသလားတခုခု abnormal ဖြစ်နေသလားပေါ့ investigation ကတော့ဆရာတို့လူနာတိုင်းကို psychiatric presentation နဲ့လာတဲ့လူနာတိုင်းကိုကျွန်တော်လုပ်ရမယ်မဟုတ်ဘူးမဆရာတို့ဆရာမတို့တခုခုမတင်ကြဘူးပေါ့ organic cause ကို suspect ဖြစ်တယ်ဆိုမှလုံးဝမဟုတ်ရင် head to toe ဘာလို့လဲဆိုတော့ covid 19မှာအခုဆို package တွေနဲ့ပြောနေကြတကယ်လားဘာလို့လဲ covid 19က head to toe ကောင်ထိရနော်ဟိုခေါင်းစာခြေဆုံးမယ်တကူလုံးမှာမထိတဲ့ system မရှိဘူးအဲ့ဆိုတော့ investigation ကလုပ်ရမယ်ဆိုရင်ဟိုတကူလုံးလုပ်ရမှာဆိုတော့အဆင်မပြေဘူးအဲ့ဆိုတော့ psychiatric presentation နဲ့လာပြီဆိုလဲကျွန်တော်ထင်းတယ်ဆိုရင်လုပ်မယ်ဥပမာဖြင့်လူနာ fever မကြောက်ဘူးလူနာ psychiatric sign symptom မှာခုနကပြောလို့ခုန irrelevant talks to delirious တို့ခုနကပြောလူနာရုံရင်းစံကပ်ဖြစ်တယ်။နောက် fever လည်းမကြောက်ဆိုတော့ကျွန်တော် septic semia စဉ်းစားမယ်ဒါလိုမျိုးအခြေအနေဆိုတော့ဆရာတို့ခုနကပြောတယ် infection နဲ့ sign တွေဟာဆရာတို့ပါလဲဆိုရင်ဖောက်စစ်ခြင်းဖောက်စစ်မယ်ပေါ့နော်ဒါဥပမာပြောတာအဲ့တော့ investigation ကလိုရာမှလုပ်မယ်မလိုရာမလုပ်ဘူးနောက်တစ်ခါကျ mental state examination ပေါ့နော်အရေးကြီးတာတော့ mental state examination ပဲအဲ့တော့ကျွန်တော်တို့ဒီလူနာတယောက်က psychiatric presentation နေနဲ့လာတယ်နော် psychiatric problems တင်နေလာတယ်ဒါဆိုရင်ကျွန်တော်တို့ဘာလို့လုပ်ကိုလုပ်ရမှာလဲဆိုရင် mental state examination လုပ်ကိုလုပ်ရအောင်အဲ့တော့ mental state examination ကဆရာတို့ကျွန်တော်တို့psychiatry နဲ့နည်းနည်းအလှမ်းဝေးသွားတယ်ဆရာကြီးဆိုတော့နည်းနည်းမေ့ကောင်းမေ့လိုက်မယ်ကျွန်တော် undergrad မှာတော့ကျွန်တော်သင်ခဲ့တယ်အဲ့တော့ကျွန်တော်လည်းသင်ခဲ့တဲ့အချိန်ကနည်းတဲ့အခါကျတော့ undergrad တော့ဘာမှတေချာသိမသိခဲ့ဘူးအဲ့ဆိုတော့ mental state examination ဆရာတို့ကိုယ်တိုင်အကြံဉာဏ်လုပ်လို့ရပါတယ်ကျွန်တော်နောက်မှာပါလဲဆိုရင် mental state examination ဆရာတို့အကြံဉာဏ်လေးပြောပြပါနော်အဲ့ဆိုတော့ဒီ flow တိုင်းမဲ့သွားပြီးတော့ကျွန်တော်တို့အဖြစ်နိုင်ဆုံးဘာလဲဆိုတော့ကျွန်တော်သိမယ်အနည်းဆုံးဆရာတို့ဆရာမတို့ diagnosis မထွက်ဘူးဘာမထွက်ဘူးဆိုတော့မှအနည်းဆုံးတော့ဆရာတို့ဘာလုပ်လို့ရမလဲဆိုရင် system ပေါ့နော် symptom analysis ဆရာတို့ရလူနာဟာဘာဆိုင် symptom တွေပြရတယ်သူ့ရဲ့အပြုတ်မှုကဘယ်လိုအပြောဆိုကဘယ်လိုသူကိုယ်တိုင်နော် present လုပ်တဲ့ history ကဘယ်လိုနော်မိသားစုဝင်တွေပြောတဲ့ history ကဘယ်လိုနှစ်ခုကထပ်တူညီလားမညီဘူးလားနော်ဒါမျိုးတွေပေါ့နော်အဲ့ဒါကိုကျွန်တော်ဥပမာဖြင့်
informants ကဘာလို့ရေးကြည့်ကြတယ်ဆိုတော့ကျွန်တော်တို့ကဲလောက်တဲ့အချိန်မှာဆရာတို့ဘာလဲဆိုရင်လူနာဟာမိသားစုဝင် psychiatrist case တွေမှာမိသားစု family involvement ပေါ့နော် family involvement အရေးကြီးတယ်ဥပမာကျွန်တော်တို့ခုပြောပြမယ် major depressive disorder with suicidal ideation ဆိုပါတော့အဲ့ဆိုတော့ဆရာတို့စီရော present လုပ်တယ်ဆရာတို့ကဒီကိစ္စလိုမျိုး major depressive disorder with ဟောတော့ suicidal ideation လိုမျိုးဆိုဆရာတို့ဆေးရည်ပေးပြီးဆိုပါတော့ဆေးတွေကိုသူ့လက်ထဲထည့်လိုက်ရင်ဆရာတို့မဖြစ်နိုင်လဲဆိုရင်သူ overdose လုပ်သွားနိုင်အဲ့ဆိုတော့ဒီဟာကြီးပေါ့နော်ကျွန်တော်ခုနကပြောသလို ethical consideration တွေရောစဉ်းစားရတာရှိတယ်။သို့တော့ patient safety ကိုလည်းဆရာတို့ test နဲ့ထည့်သွင်းစဉ်းစားရမယ်။အဲ့အတွက်ကြောင့်မလို့ Luna အတူနေမိသားစုပေါ့နော်။ Luna နဲ့အတူနေမိသားစု Luna care giver เนาะအဲ့ဒါရေးကြည့်ရယ် history ရွေးချိန်မှာနောက် physical examination vital signs ဆရာတို့လုပ်လို့ရအောင်မယ် investigation လုပ်ရအောင်မယ် mental state examination ကျွန်တော်တို့လုပ်မယ်ပေါ့နော်။ကဲဟုတ်ပြီအဲ့တော့ဆရာတို့ psychiatry နဲ့ပတ်သက်ပြီးတော့ဆရာတို့ခုနကပြောသလို history ပေါ့နော်ဆရာတို့လူနာတယောက်က psychiatric presentation နဲ့လာပြီးအဲ့တော့ဆရာတို့ကတေချာတော့ဆရာတို့ psychiatrist တွေတမ်းမလွဲခင်ဆရာတို့ဆရာမတို့စီအရင်ဆရာတို့ဆရာမတို့အရင်ဆုံးတွေ့ရမှာလူနာက psychiatrist တွေတမ်းလာပြတယ်ဆိုတာတော်တော်လေးရှားတယ်ဟောလုံးဝ unmanageable condition လို့မျိုးမှမှာluna psychiatrist တိတန်းရောက်တံပြတယ်။များသောအားဖြင့် psychiatric signs symptoms တွေအားဆရာတို့တကယ်လက်တွေ့ပြောမှာလဲ general practitioner stay family doctor stay ပဲအဓိက present လုပ်။အဲဆိုတော့ဆရာတို့ဆရာမတို့ psychiatric history ယူထားမှာ luna ကို refer လုပ်တဲ့အခါပဲဖြစ်ဖြစ်ဆရာတို့ဆရာမတို့နဲ့အတူတူ join ကဲလုပ်တဲ့အခါပဲဖြစ်ဖြစ်ပေါ့နော်။အဆင်ပြေမှာဖြစ်ပါတယ်။အဲဆိုတော့ outline ပေါ့ outline တော့ထုံးစံတာပေါ့ name address card တိတ်ထရေတူမရှိဘူးအရေးကြီးတာဆရာတို့ဒါအရေးကြီးရယ်ခုနကပြောကျွန်တော် informant ပေါ့ informant တယောက်တည်းလည်းဖြစ်ရင်ဖြစ်မယ်တယောက်ထပ်ပို့တာလည်းဖြစ်ရင်ဖြစ်မယ်အရေးကြီးတာလူနာနဲ့ဘလို့တော်ဆက်တယ်လဲအရေးကြီးရယ်ဥပမာပြတစ်ခါလေကြာပြောနေတာကလူနာနဲ့အတူနေတာမဟုတ်ဘူးလူနာရဲ့ဟိုလူနာနေတာတအိမ်လူနာရဲ့ history ကိုဖုံးဆက်ပြီးပြောတာတယောက်ဒါမျိုးဆိုအဆင်မပြေနိုင်ဘူးเนาะဘာလို့လဲဆိုလူနာကအတူနေတော့မှသာဘာလဲဆိုအတူနေမိသားစုဝင်ရဲ့ကြည့်ရှုနေပြီးတော့သူ့ရဲ့အပြောဆိုပြုမှုเนาะသူ့ရဲ့အမှထားတော့အိတ်ချိန်ကအစားနိုးတဲ့ချိန်ကအစားအစားစားလားမစားလားခုနကပြောbehavior ပေါ့နော် disorganized behavior တွေရှိသလားဒါမှမဟုတ် disinhibited behaviors တွေရှိသလားဒါမျိုးတွေပြောပြဖို့ဆိုတော့အတူနေမိသားစုသူနဲ့ဘယ်လို relationship ရှိသလဲเนาะဒါကိုကျွန်တော်တို့မေးဖို့လိုတယ်ကျွန်တော်တို့အရင်ငငယ်တော့လို့ပဲတခြားယောဂါလိုပဲပေါ့ HOPI ပေါ့နော် history of present condition ပေါ့လက်ရှိ history of present condition ကတော့ထွေထွေတူတူမဟုတ်ဘူးဆရာတို့ဒီမှာ history of present condition မှာဆရာတို့ဘာကိုအဓိကမေးစေချင်လဲဆိုဆရာတို့ဒီ psychiatrics science symptom ပေါ်တယ် psychiatric presentation ပေါ်ဒီဘလောက်မှာပေါ်တာ covid ဖြစ်ပြီးဒီဘလောက်မှာပေါ်တာလဲအဲ့ဒါအရေးကြီးရယ်ဥပမာဖြင့် covid ဖြစ်လိုက်တယ် luna critically ill ဖြစ်တယ်ပြောတဲ့နောက် within first to 2 week ပေါ် cytokine strong ဝင်နေတဲ့ကာလမျိုးမှာဖြစ်တာလားเนาะ luna ခုနကပြောတဲ့ post covid stage မှာဖြစ်တာလား ongoing symptomatic stage မှာဖြစ်တာလားဆရာတို့အဲ့မှာ luna ခုနကလက်ရှိမှာ covid 19ကဒီဘလောက်ရောက်သွားပြီအဓိကဒီကိုသိဖို့လိုတယ်နောက်တစ်ခုကကြတော့ဆရာတို့ပါလဲဆို COVID-19 မှာလက်ရှိ present အပြင်နောက်တော့ဟို COVID-19 နဲ့ပတ်သက်တာတော့ဆရာတို့ဆရာမတို့ history ယူမှာပေါ့လေ။ဥပမာပြန်သူက bar symptom နဲ့လာလဲ respiratory symptom လား GI symptom လားဟိုက SPO2 ကြာသလားဖျားသလားနှာစီးသလားရောက်သလားပေါ့။ဒီခုနကပြော COVID-19 symptom plus ကျွန်တော်ဒီမှာပါလဲပြောမလဲဆို psychiatric symptom ပေါ့။psychiatric symptom ဆိုရင်ဒီဘလောက်မှာစပေါ်လာလဲ COVID ဖြစ်တာတော့မှတ်ထားပါတော့ဒီက20ရှိပြီနော်psychiatric presentation ပေါ်လာတာကเนาะဒီဘလောက်မှာစပေါ်လာတယ်ဒီမှာလည်း day 15လောက်မှာစပေါ်လာတယ်เนาะဒါမျိုးပေါ့เนาะအဲ့တော့ကျွန်တော်တို့ကဖြစ်လာတဲ့ဟာပေါ်မှာမူတည်ပြကျွန်တော်ဘာလဲဆိုတာနည်းနည်းစဉ်းစားလို့ရတယ်ပေါ့เนาะပြီးရင်ခုနကပြောဘာ symptom တွေပေါ်တာလဲเนาะ symptom symptom တွေပေါ်လာလဲဆိုရင် mood symptom လား mood symptom လားဆိုတော့ခုနကပြော luna ဟာเนาะ low mood လားဒါမှမဟုတ်ဘာလဲဆိုရင်ကြွားနေသလား elated mood လားဒါ mood နဲ့ပတ်သက်တဲ့ဟာဆိုရင် mood symptom တွေပေါ့เนาะเนาะဒါမှမဟုတ် anxious အရာဖြစ်နေသလားအရာရောကြောက်နေသလားเนาะ anxiety တွေဒါများနေသလားเนาะ anxiety နဲ့ဆက်ဆက်ပြီး anxiety ရဲ့ symptom ပေါ့ palpitation တို့ခြေစီးခြေပြားလက်ပြားတွေခြေစီးပြန်လာလို့เนาะအသက်ရှူလို့မဝရတော့เนาะ luna အိမ်သာတက်ခြင်းတို့လို့ဖြစ်တာတော့ဒါ anxiety နဲ့ဆက်ဆက်ပြီးဖြစ်တဲ့ symptom တွေလားဒါမှမဟုတ် luna ခုနကပြော suicidal ideation တွေဖြစ်သလား suicidal thinking တွေဖြစ်သလားเนาะဒါဆရာတို့ဘာလဲဆိုရင် luna ကို explore လုပ်ဖို့လိုတယ်ဖြစ်တဲ့ဟာနော်အဲ့ဒါပေါ့ in detail ဆရာတို့မေးလို့ရတယ်လို့ပေါ့နော် in detail ဆရာတို့မမေးနိုင်တော့အ ਨੇ စုံတော့အကျမ်းမြင့်ပေါ့ခုနကပြော psychotic symptom ဖြစ်တယ်ပေါ့ luna ဟာ ancient ကိုဆရာတို့အရင်မေးလိုက်တယ် luna ရဲ့မိသားစုကိုမေးလိုက်တယ် luna တယောက်တည်းစကားပြောနေတယ်နော်တူနဲ့စိတ်တွေလည်းတူတယ်ဒေါသတွေလည်းကြီးတယ်အဲ့ဆိုရင်ဆရာတို့မေးရမှာဟုတ်ပြီသူတယောက်တည်းပြောနေတာဘယ်လိုချိန်နေပြောနေရလဲနော်တဏီကုံပြောနေရလားဗဇက်ကနေနန်းစတော်ရွတ်နေလားဘာတွေရွတ်နေလဲသိလားနောက်တစ်ခါကျခုနကပြောသလိုစိတ်တွေတူတယ်ဒေါသတွေထွက်တယ်ဆိုရင်စိတ်တို့ဒေါသထွက်ုံမဲလားခုနကပြောသလို
အဲ့ဒါရေနောက်ဆက်တွဲမှာဖြစ်နိုင်တဲ့ NDA ပေါ့နော် Hams together နဲ့ဆက်ဖမ်းပေါ့သူကိုယ်သူ NDA ဖြစ်လောက်တဲ့ဟာမျိုးရှိသလားအိမ်မှာပစ္စည်းတွေရိုက်ခွဲတာမျိုးရှိသလားဘယ်လောက်ထိတောင်းကျန်တယ်လဲဒါမျိုးတွေပေါ့နော်လက်ရှိသူ့ရဲ့ present condition ကိုဆရာတို့ပါလဲဆိုရင်မေးလို့ရနိုင်သလားပေါ့ Luna ရဲ့ ancient sea informant sea လည်းမေးမယ် Luna sea လည်းဆရာတို့မေးမယ်ပေါ့နော်ခုနကပြောလဲhallucination တွေပေါ့ Luna က auditory hallucination တွေရှိသလား visual hallucination တွေရှိသလားနော်ဒါတွေလည်းကျွန်တော်တို့ကမေးဖို့လိုပါတယ်နောက်တစ်ခုရေးကြ family history ပေါ့နော် family history မေးဖို့လိုတယ် family history မှာကခုနကပြောသလို family history ရောအဓိက mental illness ကိုကျွန်တော်တို့အဓိကပြောချင်တာပေါ့နော် family history ရော mental illness ကခုနကပြောတယ်မိသားစုဝင်ထဲမှာ mental problem တစ်ခုခုရှိဆိုသူ့မှာလည်းမျိုးလိုက်တာမျိုးဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ကစဉ်းစားရမှာခုနကပြောတယ်မိသားစုတွေမှာbipolar disorder ရှိတယ်သူတခြားလုံးဘာမှမဖြစ်ခဲ့ဘူး covid-19 နဲ့ဖြစ်ပြီးတော့မှခုနကပြောသူ့မှာ bipolar symptom တွေပေါ်လာတယ်မျိုးလိုက်တာဖြစ်နိုင်တယ်အဲ့ဆိုတော့အဲ့ဒါဘာနဲ့သွားတူတယ်လဲဆိုတော့ခုနကတော့အရှိမပြောခဲ့ရပက်တိုဖီဇီယိုလော်ဂျီမှာပြောခဲ့ပြီးသားပဲเนาะအဲ့တော့သူကိုရာကကိုဗစ် -19 ကိုရာစထရက်ဆာပဲအဲ့ဒါဆိုတော့လူတိုင်းမှာကျွန်တော်တို့ဒီ mental illness နဲ့ပတ်သက်ပြီးတော့ genes ကပါမှာပဲကျွန်တော်တို့သိနိုင်တာအပေါ်30လောက်ပဲကျွန်တော်တို့ကသိနိုင်တာဒီเนาะအဲ့ဆိုကျွန်တော်တို့သိနိုင်တာအဖိုးအဖွားရဲ့အပေါ်အဘေးပေါ့အဲ့လောက်ထိကျွန်တော်တို့သိနိုင်တယ်ဒီမျိုးရိုးထဲမှာဒီလောက်မှာတော့ mental illness မရှိဘူးဆိုတော့သိရင်သိမယ်ဒီတိုင်းမှာလည်းရှိရင်ရှိမယ်အဲ့ဆိုတော့ genes ကကျွန်တော်တို့ကလူတိုင်းမှာပြောမြောက်ပါနိုင်တာပဲနော်ကျွန်တော်တို့ဒီထက်အပေါ်ရောက်သွားရင်အဖိုးအဖွားအဘေးရဲ့အပေါ်ထက်မှာအပေါ်မှာဘယ်သူမှ mental problem ပါလာလဲဆိုတော့ကျွန်တော်မသိနိုင်ဘူးအဲ့ဆိုတော့လူတိုင်းမှာက genetic loading ရှိကောင်းရှိနိုင်တယ်အဲ့ဆိုတော့ဒီ genetic loading ကပါလာတာဘဝတစ်လျှောက်လုံးမှာ mental problem ဖြစ်ချင်မှဖြစ်သွားမှာဟိုပါတော့ပါလာတယ်ဒီတိုင်းမဲ့ဒီဘဝတစ်လျှောက်လုံးဘာမှမဖြစ်ဘဲနဲ့เนาะဒီ mental illness မဖြစ်ဘဲနဲ့ mental problem မဖြစ်ဘဲနဲ့တည်ရဲအထိနေသွားလည်းရှိနိုင်သို့တော့ဒီ covid-19 က stressor တစ်ခုဖြစ်လာတဲ့အခါကျတော့ဒီပါလာတဲ့ genes ကသွားပြီးခုနကပြောသလိုပေါ့ဒီဘဝလေးရှိတယ်ဒီမိဘလေးကထက်လည်းမတောက်ဘူးเนาะဟိုပုံမှန်ဆိုဒီမိဘလေးကဒီတိုင်းမဲ့ရှိနေတယ်သူ့တူငိမ့်ငိမ့်လည်းငိမ့်သွားမယ်ဒီမိဘလေးအတိုင်းမဲ့ဘာမှဆက်မဖြစ်ဘဲနဲ့เนาะဟိုသူ့တူမိစာကုံစီခန်းတဲ့ဒီမိဘလေးနဲ့ပဲရှိသွားမယ်သို့တော့ဓာတ်စီလောင်းအဲ့မိဘဘောမှာဓာတ်စီလောင်းလိုက်ပါဖြစ်မယ်မိတော့ကြီးသွားတယ်ပေါ့ဒီသဘောတရားပဲ genetics loading ပါလာတယ် genetics loading မှာဒီ covid-19 က stressor ဖြစ်လိုက်တဲ့အခါမှာသူ့မှာစပြီးတော့ခုနကပြောလို့ new onset เนาะ psychiatric symptom ဒါမှမဟုတ် psychiatric disorder တွေပေါ်လာမျိုးရှိရဲအဲ့အတွက်ကြောင့်မို့ကျွန်တော်တို့က family history မေးရမယ်အဲဆိုတော့ဒီလိုလေးပဲမေးလိုက်အောင်မယ်မိသားစုမျိုးတွေမှာစိတ်ကြမ်းပါရင်းနဲ့ပတ်သက်ပြီးတော့ဒါမှမဟုတ်ရင်စေယုံတက်ဖူးသလားเนาะယောဂခံစားမှုတွေသူရှိသလားကုသမှုယူမှုတွေသူရှိသလားဒီ history တွေမေးလောက်ရှိရဲဆိုရင်ဘာယောဂလဲပေါ့ဘာတော်တလဲပေါ့ဒီမှာဖြစ်အဖေမေမှာရှိရလားညီကိုမောင်နှမမှာရှိရလားဦးလေးတော်မှာရှိရလားပေါ့เนาะအဲဆိုကျွန်တော်တို့ family history မေးမယ်နောက်တစ်ခု personal history နောက်မှာပါမယ်အဲဆိုတော့နောက်တစ်ခုကじゃ past illness ပါเนาะ past illness မှာတော့ဘာလဲပါမယ်ဆိုရင် past medical past surgical data ဆရာတို့သိပြီလားသူရဲ့ physical ဘိုင်းမေးရပြင်ကျွန်တော်က past psychiatric illness ကိုလည်းမေးရအရင်တော့ကစိတ်ကြမ်းမာရင်းနဲ့ပတ်သက်ပြီးဘာဖြစ်ဘူးကလေးเนาะထွေဘာဖြစ်ဘူးတယ်ဥမာအရင်သူအရင်ကအစိုးရိမ်လုံးတက်တဲ့သူလားเนาะအရင်ကတည်းကတခုခုဆိုရင်ဟိုဘာလဲဆိုကြောက်တက်တာလားအရင်ကတည်းကတခုခုဆိုရင်သူ emotional level ဖြစ်တဲ့သူလားဟိုအရင်သူ့မှာငိုခံ anxiety disorder ရှိရလားအရင်ဟိုးအရင်ကသူ့မှာ sleep problem ရှိရလားငိုခံ alcohol problem ရှိသလားငိုခံခုနကပြော substance problems တွေရှိသလားဒါတွေကိုကျွန်တော်တို့ကမေးဖို့လိုပါတယ်အဲ့တော့ဆရာတို့ psychiatrist science symptom ပေါ်ပြီးဟိဆိုတယ်ဆရာတို့ဘာလို့ရတော့မလဲဆို Luna history ကို explore လုပ်ရတော့မယ်ဆရာတို့ကိုယ်တိုင်ဘာလဲဆိုရင်မိသားစုဝင်သူ့ caregiver ပေါ့သူ့ Luna အကြောင်းတော့တိတိကျကျပြောပြနိုင်တဲ့သူကိုဆရာတို့မေးမယ်နောက်သူ့ရဲ့ personality ကိုမေးမယ်ပေါ့နော်အဲ့တော့ဒီ personal history နဲ့ personality နောက်မှသူထပ်ပြီးတော့ explore လုပ်ထားတယ်အဲ့တော့ personal history ကတော့ဒါကျွန်တော်တို့က outline ပေါ့လေ outline ဆိုတော့ဟိုလူတရား personal ဆိုတော့သူဘိုက်ထဲကရှိရဲ့အချိန်အနေစပြီးတော့အခုလက်ရှိ current ပေါ့နော်အခုအချိန်ထိပေါ့အဲ့တော့ကျွန်တော်တို့က personal history လို့ခေါ်တာပေါ့အဲ့တော့ဒီမှာတော့ကျွန်တော်တို့ကလူနာရဲ့အသက်အရွယ်ပေါ်မှာမူတည်ပြီးတော့ဆရာတို့ကဒါမေးမယ်ပေါ့ဥပမာဖြင့်အသက်40လောက်လူနာဆိုရင်တော့ကျွန်တော်တို့ကသူ့မွေးတုန်းက pregnancy ဘာတူကျွန်တော်တို့ကမစဉ်းစားတော့ပေါ့သို့တော့ covid-19 positive patient ကအသက်16နှစ်သို့တော့အသက်14နှစ်နော်အသက်15နှစ်18နှစ်ပြောချင်တာဆိုဒီ teenage မှာပဲရှိသေးတယ်ဒါမှမဟုတ်ရင်ဘာလဲဆိုဒီ adolescent early adolescence မှာပဲရှိသေးတယ်ဆိုသူ့ငယ်ငယ်ကကိစ္စကနည်းနည်းအရေးကြီးလာနော်ငယ်ငယ်တုန်းကသူဘာပြဿနာတွေဖြစ်ခဲ့ကြလဲနော် childhood မှာ trauma တွေရခဲ့သလား emotional problem တွေရှိခဲ့သလားပေါ့ဒါအကြမ်းမြင်လေးပေါ့ငယ်ငယ်တုန်းကတိမမပါတဲ့နာရှိခဲ့တယ်လေ။နောက်သူ development က normal development အတိုင်းပဲသွားသလားပေါ့။ဒါကတော့အသက်အရွယ်ပေါ်မူတည်ပြီးမေးတယ်။နောက်တစ်ခု education ပေါ့။ education ကတော့ဆရာတို့ဟိုပုံမှန်လူဆိုတော့ဆရာတို့ဆက်စုစင်မှာဆက်စုမယ်။သို့တော့ဆရာတို့ psychiatrist
case ဖြစ်ပြီဆိုတော့ဆရာတို့နည်းနည်းဆက်စုပါမယ်သူရဲ့ education level ပုံမှာ motivate ဆရာတို့ကဘာလဲဆိုရင် low at တဲ့ဘာလဲဆို intervention ပေးတဲ့အခါမှာသူနားလေလေလောက်မဲ့စကားတွေနဲ့ဆရာတို့ပြောအောင်အဲ့ဆိုသူရဲ့ education ပေါ့အဲ့ကသူ occupation ပေါ့ occupation ကလည်းအရေးကြီးဆရာတို့မှာထားပါတော့ anxiety disorder ပေါ့ဆရာတို့က taxi driver ဖြစ်နေတယ် anxiety disorder မှာတော့ဆရာတို့ anxiety ရောအောင်ဆိုပြီးဆရာတို့ anti anxiolytic ပေါ့ဗန်းဆိုတာစီပင်းနေပေးချတော့လူနာကားမောင်းပြီဆိုပြဿနာတက်မယ်ဥပမာဖြစ် post covid နောက်ဆက်တွဲမှာပေါ့နောက်ဒီနှစ်ပတ်ကျော်သုံးပတ်ကျော်ဖြစ်သွားပြီးနောက်ပါဆိုတော့အဲ့ဆိုဆရာတို့ဘာအရေးကြီးတယ်ဆိုသူ occupation လည်းအရေးကြီးကြည့်တယ်သူလုတ်တဲ့အလုပ်ပေါ်မှာ motive ကျွန်တော်တို့က treatment ပေးတဲ့အခါမှာနည်းနည်းစဉ်းစား relationship obsessed ပေါ့နော်ဒါကတော့သူ sexual problem တွေရှိရ sexual orientation နဲ့ပတ်သက်တဲ့အခါမှာသူ any discomfort ရှိရဆိုဒါမျိုးတွေတော့မေးဖို့လိုမယ်နောက်တစ်ခုကကလေးရှင်ကလေးပေါ့ဒါကြီးကဘာလို့ကျွန်တော်တို့မေးရလဲဆိုသူလုံးလုံးလတ်လတ် bar stressor ပေါ့ဥပမာဖြစ်အဖေရောမေရော positive ဖြစ်နေရယ်ဆိုတော့သူ့မှာကလေးက3ယောက်ရှိရယ်ကလေးတွေကလည်းငငယ်လေးပဲရှိတယ်ဒါဆိုသူအလကားနေနေတော့သူဘာဖြစ်မှာဆိုဒီကလေးပေါ်မှာသူဘာလို့ရှိနေမှာဆိုရင် stress ရှိနေမှာအဲဆိုသူကလေးကိုဘယ်လိုပြူဆိုင်မှာလဲเนาะကလေးကိုကူးမှာလားเนาะကလေးကိုဘယ်လိုကဲလုံးမှာလဲเนาะဒါမျိုးတွေပေါ့ကလေးဘယ်နှစ်ယောက်ရှိလဲဒါတွေတော့ဆရာတို့လူနာနဲ့ဒီတိုင်းပဲစကားပြောရင်းဆိုရင်းနဲ့ဒါတွေကအစင်တိုင်းမရမယ်မဟုတ်ဘူးဆရာတို့စကားပြောနေဆိုရင်းနဲ့ဒါတွေကဆရာတို့ဘာလဲဆိုမေးရင်းနဲ့ပါသွားမယ်ဟာပေါ့เนาะအထူးသဖြင့်substance history နဲ့ social circumstance အရေးကြီးဥပမာပြလူနာကဆရာတို့စီကိုလုံးမှုနဲ့ present လုပ်တယ်เนาะလူနာ depressed လို့ဆရာတို့ထင်တယ်เนาะဆရာတို့ depressed patient လို့ထင်တယ် depression လို့ထင်တယ်ဆရာတို့ social circumstance ကိုဆရာတို့စက်ကိုဆက်စုပါဘာလို့လဲဆိုတော့ဆရာတို့ social circumstance မမေးဘဲနဲ့ဒါကဘာလဲဆိုတော့ endogenous depression လား reactive depression လားဆရာတို့မသိနိုင်ဘူးဥပမာပြလူနာ stressor တစ်ခုရှိလုံးမှာထားပါ covid ကိုကုလိုက်တယ်เนาะသူမှာအကျွေးသိန်း50လောက်တင်သွားတယ်ဒါဆိုအဲ့အကျွေးသိန်း50တင်တဲ့ဟာယူမဖြစ်မရှင်းတဲ့ရွေးသူကအဲ့ဒါကြီးနဲ့ပတ်သက်ပြီးစိုးရိမ်မယ်ပူပန်မယ်စိတ်တက်ကြမယ်စိတ်ညစ်မယ်ဒါဆိုတော့ social circumstance ကိုမေးရမယ်လောလောလတ်လတ်မှာလူမှုရေးစီးပွားရေးအိမ်ဆောင်ရေးနော်ဘာပြဿနာတွေရှိတယ်လဲစိတ်ပူစရာစိတ်ညစ်စရာကိစ္စတွေရှိသလားဒါတော့မှထွေထွေတူတူမဟုတ်ဒီတိုင်းပဲဒီမှာစကားလုံးနဲ့ရင်းကြီးကြီးမေးလို့ရတာပဲနော်အဲ့တော့ဆရာတို့ဒီ social circumstance နဲ့ပတ်သက်တဲ့ဟာကိုဆရာတို့မေးပါမယ်နော်ပြန်နောက်တစ်ခုကကြတော့ male patient ဖြစ်တယ်ဒါပေမဲ့အခုကတော့ male female တော့နည်းနည်းပြောရခက်လာပါတယ် substance history ပေါ့နော်လူငယ်လည်းဖြစ်တယ်နော်ပြောမယ်ဆိုတော့ဆရာတို့ကဒါပို့ပြီးအလေးပေးဖို့ပြောတာကျန်တဲ့any patients ပေါ့နော်ကျွန်တော်မေးပါတယ်နော် substance ကို substance history မေးမယ်အဓိကတော့ဆရာတို့ဘာလဲဆိုတော့ ABCD ကျန်ပြမှတ်တာ alcohol beer chewing cigarette smoking and drugs ပေါ့နော်အဲဆိုတော့ alcohol မေးမယ် beer chewing မေးမယ် cigarette smoking မေးမယ်နောက်တစ်ခုကကြာပါလဲဆိုရင် drug history မေးမယ်ပေါ့ drug ဆိုတဲ့နေရာမှာတော့ဆရာတို့ဘာလဲဆိုရင်ဒီငွေရစေဝါကုန်ပါတယ်ပေါ့နော် amphetamine ပါတယ် marijuana ပါတယ်နော်အဖြူအမဲပေါ့ဘိမ်းဖြူဘိမ်းမဲပေါ့နော် substance history မေးမယ်သုံးဖို့သလားလက်ရှိသုံးနေသလားနော်ဆရာတို့သုံးနေဆိုသုံးတာအာအမျိုးအစားသုံးတာလေသုံးတာဘယ်လောက်ကြာပြီလဲနော်နောက်တစ်ခုကကြာပါလဲဆိုရင်ဘလို root နဲ့သုံးတယ်လေ root ပေါ့နော်ဥပမာအဖြစ်amphetamine type stimulus သုံးတယ်ဆိုရင် amphetamine type stimulus ကိုဟောနော်သုံးတာဘယ်နှပြားသုံးလဲသုံးတာဘယ်လောက်ကြာပြီလဲနောက်မှထားပါ inhalation နဲ့သုံးတလားဘလို root နဲ့သုံးတယ်လေနောက်ဆုံးသုံးခဲ့တာဘယ်တော့မှသုံးခဲ့ရလဲ last use ကဘယ်လောက်လဲပေါ့နော်ပြီးရင်နောက်တစ်ခုက alcohol ပေါ့ alcohol ဆိုဆရာပိုအရေးကြီးရယ်နော်alcohol ရဲ့နော်ဒါဒီမှာကျွန်တော်ကပါလဲဆိုရင် post psychiatric problems လို့ပြောရတဲ့ကျွန်တော်တခုချင်းဆိုရင် indeed မပြောဘူးဒါဆရာတို့ဆရာမတို့ just example နဲ့ဆရာတို့ idea ရအောင်ပဲပေါ့ဆရာတို့မေးအောင်ပါပဲမထားပါဘူးအရက်တောက်တယ်ဆိုရင်တောက်တာနှစ်ပေါင်းမလောက်ကြပါဘူးလေဥမာနှစ်20လောက်တောက်လာရင်သူဒီရက်ပိုင်းမှာဆရာတို့ခုနကပြောဆို3-4ရက်မတောက်ဘူးဆိုသေချာတယ်ဆရာတို့ withdrawal symptom ရမှာပဲလူနာနော်အဲဆိုတော့ withdrawal sign symptoms တွေရှိသလားဆရာ withdrawal sign symptom တွေမေးမယ်နော်တောက်တဲ့ပမာဏမေးမယ်နောက်တစ်ခါကြပါလေဆိုရင်တောက်တဲ့ last use ပေါ့နော် last drink ပေါ့ alcohol ဆို last drink ပေါ့အဲ့တော့ဆရာတို့ခေါင်းထဲမှာမကြံခဲ့တင်တာ substance history ရေးကြည့်ရယ် social circumstance ရေးကြည့်ရယ်ဟောဒါတွေဆရာတို့မေးမယ်နောက်တစ်ခု forensic history ပေါ့ forensic history ကလည်းဘာကြောင့်ရေးကြည့်တယ်လဲဆိုကျွန်တော်တို့က psychiatrist presentation နဲ့လာရင် luna ဟာ self harm ရယ် hands to others ရယ်ကျွန်တော်တို့ကစဉ်းစားဆရာတို့အနောက်မှာလည်းကျွန်တော်ပြောအောင်မယ်အဲ့တော့ luna အရင်တုန်းကမှမြင်เนาะ aggression နဲ့เนาะhallucination ကိုပဲ response လုပ်တာပဲဖြစ်ဖြစ် aggression နဲ့ပဲဖြစ်ဖြစ်ပေါ့ substance induced psychosis တွေမှာဆိုရင်အဓိကအများသောအပြင်ဒီ substance နဲ့ပတ်သက်တဲ့history ရှိကောင်းရှိနေဥပမာအပြင်သူဒီ substance အယောင်းဝယ်နေပဲဖြစ်ဖြစ်ဒီစိတ်မှုနေပဲဖြစ်ဖြစ်ထောင်ကြတာမျိုးရှိကောင်းရှိမယ်เนาะထိန်းသိမ်းခံရတာရှိကောင်းရှိမယ်နောက်တစ်ခုကကြောင့် luna ကိုတခြားသူကိုပါလဲဆို injury ရအောင်လုပ်လိုက်လို့เนาะပါလဲဆိုရင်ဒီ forensic history ပေါ့ဒါလည်းဆရာတို့နည်းနည်းမေးကြည့်ဖို့ကောင်းပါတယ်အဲ့တော့ luna နဲ့ therapeutic relationship ရလာပြီဆိုမေးလို့ရတယ် luna မိသားစုဝင်ကနေပြီးကျွန်တော်တို့ history ယူလို့ရတာမျိုးရှိရယ်เนาะဒါကတော့ personal history ကတတိတတိုင်မေးကြမလို့ဘူးဆရာတို့စကားလူနာနဲ့ဥမာဖြစ်အလောက်ကန်ချောင်းပြောရင်းနဲ့เนาะတခြားဟာတွေဆက်ဆက်ပြီးမေးလို့ရတယ်။ဘာနဲ့ចောင်းပြရလဲလို့เนาะအခုလက်ရှိအလောက်ကန်ဘယ်လိုနေလဲအလောက်ကန်တော့အော်ဟုတ်ပြီဟိုတက်စီတော့မောင်းနေအခုတက်စီမမောင်းရတာကเนาะဟို3-4လောက်ရှိပြီ။အဒါဆိုရင်
တက်စီမမောင်းနှစ်လားရှိပြီဆိုသူအင်ခန်းကဘယ်လိုနေလဲဆရာတို့နည်းနည်းဆက်စုလို့ရတယ်သူရဲ့ social economic ဘယ်လိုနေလဲဒါဆိုရင်ဒါနဲ့ပတ်သက်ပြီးစီးပွားရေးနဲ့ပတ်သက်ပြီးစိတ်ပူပန်စရာရှိသလားအကျိုးတွေဘာတွေတင်နေရမျိုးရှိတာဒါနဲ့ပတ်သက်ပြီးခေါင်းခဲစရာရှိသလားเนาะဒါမျိုးပေါ့ကျွန်တော်ဆက်ဆက်ပြီးမိသွားရုံပဲเนาะဟိုတတိတတိုင်ဒီတိုင်းမဟုတ်ဘူးဆရာတို့ခေါင်းထဲမှာ idea လေးရှင်လူနာနဲ့စကားပြောနေနေဒါကိုဆက်ဆက်ပြီးမိသွားရင်ဆရာတို့ဒီထဲမှာအရေးကြီးတဲ့ key points တွေကိုရမယ်ပေါ့เนาะနောက်ကပါစနလတီပေါ့ပါစနလတီကကြတော့ဆရာတို့ဟိုပါပေါ့လေထူးထူးခြားခြားကြီးတော့မဟုတ်ဘူးသူ့ငကိုအခံကိုကြီးကိုသွေးပေါ့နော်သူ့ရဲ့ပါစနလတီ traits ကဘယ်လိုမျိုးလဲပေါ့ငကိုအရင်ကတည်းကနော်ဒီ MCS personality ဓမ္မမျိုးလားအရင်ကကငကိုအခံလူကနော်ဟိုသူ့ရဲ့ငကို prevalent mood နဲ့ emotional တုံးကဘယ်လိုမျိုးလဲအရင်ကကစိုးရိမ်စိတ်များလားတခုခုဆိုရင်လန့်တက်သလားတခုခုဆိုရင်သူကဘာလဲဆိုရင်စိတ်အားငယ်လွယ်သလားတခုခုဆိုရင်ဟိုဘာလဲဆိုရင် तू อ่ะ resilient ကောင်းတဲ့လူမျိုးလားเนาะ तू ဘာသနာပါရာပါရှိတယ်လေဒါတွေကကျွန်တော်တို့ဘာကြောင့်အဲ့ဒါတွေမေးရလဲဆိုသူ့ကိုကျွန်တော်တို့ကtreatment ပေးတဲ့အခါမှာ bound psychosocial ဆို psychosocial management တွေပေးတဲ့အခါမှာရည်ကြည်မှာပြသူပကြီးဆွဲရဝါသနာပါဆိုကျွန်တော်တို့ဒီအချိန်မှာသူ့ပြန်ပြီး encourage လုပ်တင်တယ်เนาะပကြီးပြန်ဆွဲကြည့်ပါလားเนาะတနည်းအားဖြင့် तू ဝါသနာပါတဲ့ तू အရင် lecture activities မှာဘာလုပ်တယ်မှာ payment လေးတွေ site တက်တယ်ဆိုရင်ဟုတ်ပြီအခု payment လေးပြန် site ကြည့်ပါလားအရင်တော့ तू ဝါသနာပါတဲ့ဟာမျိုးတွေပေါ့ဒါမျိုးတွေကျွန်တော်တို့သူ့ lecture activities တွေနောက်သူ့ရဲ့ character attitude နောက် ultimate concern ပေါ့ तू လောလောဆယ်မှာဘာနဲ့သူ့ရဲ့ concern ကဘာရှိနေတယ်ဒါတွေကိုကျွန်တော်တို့ assess လုပ်ဖို့လိုပါတယ်ဒါတော့ဆရာတို့ဟိုလုံးလို့ရသလောက်မေးပေါ့နော်ဒါတွေအကုန်လုံးမေးရမယ်မဟုတ်ဆရာတို့လူနာနဲ့စကားပြောကြည့်နေတယ်လူနာနဲ့ history ယူနေတဲ့အချိန်မှာဒီဟာတွေကတော့တချို့ဟာတွေကဘာလဲဆိုတော့ assess လုပ်ပြီးသားဖြစ်သွားပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဆရာတို့မှာဒါပါတော့ခုနကဟို history လောက်ကိုမေးလိုက်တယ်ဆိုရင်ကိုဘာဖြစ်သွားပြီလဲဆိုတော့တော်တော်များများလူနာရဲ့လက်ရှိ psychiatrics problems ကဘာလဲဆိုတော့ဆရာတို့ဘာလဲဆိုရင် analysis လုပ်မိတာကျွန်တော်အရင်တော့ပြောသလို problem list ပေါ့နော်ဘာပြဿနာရှိလဲတော့ problem list ကိုကျွန်တော် history မှာတော်တော်များများသိသွားတယ် mental state examination ကလူနာနဲ့ကိုယ်နဲ့စကားပြောနေလူနာနဲ့ကိုယ်နဲ့စကားပြောနေနေကျွန်တော်တို့ကသူ့ကိုကြည့်တာပေါ့နော်သူ့ကိုကြည့်တာဒါဆရာတို့အကျမ်းမြင်ပေါ့နော်အဲ့တော့ psychiatrist နဲ့ဆရာတို့ပြဖို့မလွယ်တဲ့အနေအထားမျိုးလူနာဥပမာဖြင့်ဖုန်းပဲရှိတယ်ပေါ့ဥပမာဖြင့်လူနာကဆရာတို့သွားကြည့်တဲ့လူနာကteleconsultation မရှိဘူးဆရာတို့အပြင်မှာပဲဆရာတို့ဂျီကိုပဲလာပြတယ်လူနာဟို psychiatrist နဲ့ refer လုပ်ဖို့မလွယ်တဲ့လူနာဆိုဆရာတို့ကိုယ်တိုင် mental state examination လုပ်ဖို့လိုပါတယ်เนาะဆရာတို့ဆရာမတို့ကိုယ်တိုင် mental state examination လုပ်မယ်ပြီးတော့မှထားပါတော့ဆရာတို့ကိုယ်တိုင်ဆုံးဖြတ်ခတ်တယ်ဒါမှမဟုတ်ဆရာတို့ဘာလဲဆို opinion လိုတယ်ဆိုရင်ခုနကပြောလို့ psychiatrist ဆရာမတို့ဂျီကိုဆရာတို့ဘာလဲဆိုရင်ထပ်ပြီးတော့opinion ယူလို့ရတယ် join care လုပ်လို့ရတယ်အဲ့ဒါဆိုရင်ခုနကပြောလို့ဆရာတို့ဆရာမ psychiatrist ဆရာမတွေမကြည့်နိုင်တဲ့အခြေအနေမျိုးเนาะလူနာကလည်းတွားပြီးပြမလို့တဲ့အခြေအနေမျိုးမှာဆရာတို့ကိုယ်တိုင် history ယူဆရာတို့ကိုယ်တိုင် mental state examination လုပ်ရမှာပါ။အဲဆို mental state examination လေးဆရာတို့ခက်ခက်ခဲရောမဟုတ်ဘူး။လူနာနဲ့လူနာကိုရှေ့ဝင်လာတဲ့အစတာပေါ့နော်။လူနာဆရာတို့အပြင်မှာကြည့်ရဆိုရင်တော့ပိုကောင်းတာပေါ့။လူနာကိုဆေးကန်းကိုလာတယ်။ဆရာတို့ဆေးကန်းဖွင့်တယ်ဆရာတို့ဒါမှမဟုတ် home visit သွားကြည့်တယ်။ဆရာတို့ဆေးကန်းကိုလာပြတယ်ပေါ့။ဒါ post covid နောက်ဆက်တွဲဖြစ်လာပြီးဆရာတို့စီလာတော့မှလူနာတွေကနှစ်ပတ်သုံးပတ်ပြည့်သွားပြီးနောက်ပိုင်းမှာ complication တွေနဲ့လာမယ်။အဲ့မပြောတာခုနကပြောသလို low mood เนาะတော်တာ anxiety တွေများတာဆရာတို့စီမျိုးစုံလာတော့မှာလာတဲ့ခါကျရင်ဆရာတို့စီကိုလာမှာပဲလာကလေးကဆရာတို့စီကိုလမ်းရှောက်ဝင်လာခေါင်းငိုက်ဆိုင်နေတော့ဆရာတို့ eye contact တက်တိတ်မရှိဘူးဝှစ်ထားရလဲပုံမှန်ဆိုဗမာလူမျိုးတွေထုံးစံနိုင်ဆိုစေကန်းသွားပြမယ်ဆိုရင်တော့ထုံးစံနိုင်ပါလားလဲဆိုအနည်းဆုံးတော့ဟိုတောက်တောက်ပြောင်ပြောင်ပြောကြတာမို့တတဲ့ရဲ့တော့ဝှစ်စားလာလူနာဝှစ်စားလဲတတဲ့ရဲ့မရှိဘူးဝှစ်လာလဲဖေးဟိုဖေးရဲနဲ့ပေါ့နော်ဟိုခေါင်းလေးပါလဲမဖိထားဘူးလူနာကြည့်ရလဲမျက်နှာတုံ့မုံနေရဲ့လမ်းရှောက်ဝင်လာကလေးကငိုက်ဆိုင်ငိုက်ဆိုင်နေဗမာလဲတိတ်မကြည့်ဘူးဆရာဝင်နေရှေ့မှာထိုင်လဲမျက်နှာလွဲထားတယ်ပေါ့ eye contact မရှိဘူးသူ့ရဲ့ဝင်လာလဲကကျွန်တော်တို့ကသူ့ရဲ့ appearance ကိုကျွန်တော်တို့ကကြည့်နေအဲ့တော့ဆရာတို့ဝင်လာအပြရဒါမှမဟုတ်လူနာကခုနကလိုပုံစံမျိုးဆိုဆရာတို့ဒါဘာဖြစ်မလဲဆိုအကျမ်းမင်းဆရာတို့idea ရနော်လူနာက depress များလာပေါ့လူနာလုံးဝအရှိမကြည့်နော် eye contact နဲ့မရှိဘူးခေါင်းကဆိုင်ဆိုင်ဆိုင်နေနော်ဒီတိုင်းပဲအိမ်အားတယောက်ယောက်ကခေါ်လာလို့ဒါလာဖို့ရတဲ့ပုံစံမျိုးပေါ့စိတ်ဝင်စားမှုလည်းမရှိနော်ဟိုပတ်ဝန်းကျင်အောင်လည်းစိတ်ဝင်စားမှုမရှိနော်အဲ့လိုမျိုးနဲ့လာတယ်ပေါ့ဒါမျိုးဆိုရင်တော့စေကန်းနဲ့ဝင်လာခဲ့ရဒီလိုပုံစံမျိုးနဲ့လာတယ်ဆိုရင်ဆရာတို့စိတ်ထဲမှာတော့ဒါကလူနာကနော်ဟိုကများလားပေါ့ depress များလားဒါမှမဟုတ်လူနာစေကန်းဝင်လာရဲ့စကားတွေတောက်ချောက်ပြောနေရယ်စေကန်းမပြောက်ထိုင်ဆောင်နေတဲ့ချိန်မှာရဲ့နန်းဆက်တော်ပြောရယ်ဟာစကားကလည်းပြောတာအတန်းအကျယ်ကြီးပဲเนาะအရန်ဟိုမှလည်းဆိုမူကပါလဲဆို cheer off ဖြစ်နေရယ်နောက်သူမှစေကန်းလာပြရနေမှသူအရန်ဟိုပေါ့เนาะကြွာနေရယ်ပေါ့ဒါမှမဟုတ်လူနာစိတ်တွေတိုးနေရလားဒေါ်လာတွေထွက်နေသလားဟာသူ့ရဲ့ဝင်လာခဲ့ရ appearance and behavior ဆက်ကိုကြည့်လို့ရတယ်ဟုတ်ပြီလူနာနဲ့ဆက်ကိုစကားပြောပြီပေါ့လူနာစကားပြောပြီဆိုဆက်ကို speech ပေါ့လူနာရဲ့စကားပြောတာတွေကပြောမယ်ဆို relevant ဖြစ်သလားပေါ့ relevant ဖြစ်တာဆိုဆရာတို့မေးတဲ့မေးခွန်းကိုเนาะဆရာတို့
မေးရဲ့မေးခွန်းကိုတက်တက်မတ်မတ်ပြန်ဖြေနိုင်သလားမေးရဲ့မေးခွန်းကောင်းကောင်းမွန်မွန်ဖြေနိုင်သလားဖြေရဲ့ဖြေမှန်သလားပေါ့ relevant ဖြစ်သလား rational ဖြစ်သလားပေါ့နော်အဲ့ဆိုဆရာတို့ဒါကိုကြည့်မယ်နောက်တစ်ခုကကြတော့ဆရာတို့ဘာလဲဆို mood ပေါ့နော်လူနာရဲ့စိတ်အခြေအနေပေါ့အဲ့ဆိုလူနာစိတ်အခြေအနေကကြတော့ကျွန်တော်တို့ကဒါ mood လို့ခေါ်တယ်ဟောတကယ် at the time or examination ပေါ့နော် at the time or mental state examination မှာဆိုတော့ကျွန်တော်တို့ affect လို့တောင်းတယ် affect affect လို့တောင်းတယ်အဲ့တော့လူနာကိုယ်နဲ့examination လုပ်နေချိန်မှာသူ့ရဲ့ mood ကဘယ်လိုလဲ anxious ဖြစ်နေသလားစိုးရိမ်စိတ်တွေဒါအများနေတာလက်တွေစိပြချွေးစိတ်ပြန်ကလာမငြိနေဖြစ်နေသလားเนาะခုနပြောသလိုလူနာတအောက်ကြွားနေတာစကားပြောတာကအကျန်းကိုဘာလဲဆိုရင် cheerful တွေဖြစ်တော့တုံးနေတက်เนาะလေတန်ရအကျယ်ကြီးနဲ့စကားတွေထောက်လျှောက်ပေါ့เนาะ flight of ideas တွေနဲ့เนาะနောက်ကကြ pressure of speech နဲ့စကားပြောနေသလားသူ့ရဲ့စကားပြောတဲ့ပုံစံဘယ်လိုနေသလဲเนาะအတန်လုံးဝတိုးတိုးလေးလိုးတုံးနေเนาะအားရအောင်ကိုစကားကြီးကိုเนาะစိတ်ကုန်လက်ကုန်ဖြစ်နေတဲ့ပုံစံမျိုးနဲ့လားဒါဆိုသူ့ရဲ့ speech ကိုကြည့်ပြီးဆရာတို့ခန့်မှန်းလို့ရမယ်နောက်တစ်ခုကကြောက်ပါလဲဆို mood ပြီးသွားရင်နောက်တစ်ခုကကြောက် thoughtsဒီမှာတော့ thoughts ကကျွန်တော်တို့ကဘာကိုပြောချင်တယ်လဲဆိုတော့ thought disorder တွေပေါ့နော် assessment of thought ပေါ့ thought disorder အများကြီးရှိတယ် formal thought disorder ဘာသာ psychiatrist ကပို့ပြီး assess လုပ်ပါလိမ့်မယ်ဒီမှာတော့ဆရာတို့ thoughts မှာအကျဉ်းမြင့်နောက်တော့ဆရာတို့ဘာကို assess လုပ်စေချင်လဲဆိုရင်ဆရာတို့ delusion ပေါ့နော်ယုံမှားတဲ့အဲ့တော့အဲ့ဆိုတော့ဆရာတို့ဒီ perception မှာအဓိကဆရာတို့ကို assess လုပ်စေချင်တာ delusion ပေါ့နော် delusion ဆိုတာတော့ဆရာတို့ fixed and false unshakable belief ပေါ့နော်အဲ့ဆိုလူနာကခုနကပြောသလိုဟိုပေါ့သူ့ရဲ့စကားပြောတဲ့ဟာမှာခုနကပြောသလို delusion တွေပေါ့ paranoid တွေများနေသလားတဏှာစိတ်တွေများတယ်သူ့အစိတ်ခတ်လောက်ကြံမှာသူ့ယောဂဖြစ်အောင်လုပ်ထားတာအင်အားလူတွေကဒါမှမဟုတ်လည်းသူ့အိမ်ရှိအင်အားဒါမှမဟုတ်လည်းသူ့ဘေးအင်အားဒါမှမဟုတ်သူ့ရဲ့ဘသူကတော့တခါလေကဘသူမှမသိဘူးသူ့ကိုအဲ့လိုမျိုးဒီ covid-19 ကိုမဖြစ်ဖြစ်အောင်လုပ်ပလိုက်တာတော့သူကကျွန်မကိုသေစေချင်တာအတူအဲယောဂဖြစ်အောင်ဘလူနီးနဲ့လှုပ်လိုက်တာအစားထဲမှာအစိတ်ခတ်လိုက်လို့ကျွန်မကကိုဗစ် -19 ဖြစ်သွားတာဒါမျိုးတွေပေါ့နော်အဲဆိုသူ့ရဲ့ဘာလဲဆိုရင် thinking နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘာလဲဆို delusion ကို assess လုပ်ပါမှာပေါ့အဲဆိုကျွန်တော်ကဖြစ်နိုင်သလားဒါဆိုကိုဗစ် -19 ကဘလူကူတာလဲဟောဒါမျိုးတွေပေါ့နော်အဲနောက်တစ်ခုကကြတော့ bipolar manic patient ဆိုလဲသူက delusion တွေရပါပေါ့ grandiose delusion ပေါ့နော်ဟိုမှာဖြစ်လူနာကကျွန်မကကိုဗစ် -19 ဖြစ်တာဖြစ်တဲ့အချိန်မှာကျွန်မဟိုတရားတွေမှတ်လိုက်တာကျွန်မတရားပေါက်ပြီးနိဗ္ဗာန်မှာရောက်သွားပြီเนาะအခုချိန်မှာကျွန်မအပေတကားပြေးပြီးကျွန်မလူရောဂါကိုကယ်တင်ရတော့မှကျွန်မဖျားဖြစ်နေပြီလို့เนาะမျိုးစုံပေါ့ဒါမျိုးတွေနဲ့လာတာရှိရဟာဆရာကျွန်တော်ကတော့မရတော့ဘူးကျွန်တော်ကအခုချိန်မှာတိုင်းပြည်ကိုကျွန်တော်ကယ်တင်မှရတော့မှအဲ့တော့ကျွန်တော်ကိုเนาะဘာလဲဆိုရင်အထက်ပုဂ္ဂိုလ်တွေကမိန့်ပေးထားတယ်ဟောအဲ့မှာဆိုတော့အမိန့်ပေးထားဆိုရင်ဒါဘာလဲပါနေပြီလဲဆိုတော့ hallucination ရတယ်ပါနေပြီမိန့်မြန်မာနိုင်ငံကိုကယ်တင်မှဖြစ်မှာမိန့်ကမြန်မာနိုင်ငံတမတာဖြစ်တဲ့နဲ့အဲ့ကျွန်တော်အဲ့လိုပြောတာဒါမျိုးတွေပေါ့သူ့ရဲ့ပတ်သက်တဲ့ဆရာတို့ဘာလဲဆိုရင် perception especially so delusion ကိုဒီနေရာမှာ self assess ပေါ့။ဘာကြောင့်လဲဆိုဥပမာအဖြစ် delusion ကဘာကြောင့်အရေးကြီးတယ်လဲဆိုရင်ဆရာတို့ဥပမာအဖြစ် delusion ကdelusion နဲ့ jealousy ပေါ့။ delusion နဲ့ jealousy ဆိုတာဆရာတို့သိပါနော်။ဆိုတော့သူ့ partner ကpartner ပေါ့ infidelity ဖြစ်တာပေါ့။အဲ့တော့ partner ဖောက်ပြန်တယ် partner ကိုမယုံကြည်ဘူးအဲ့လိုမျိုးဖြစ်တဲ့ delusion ပေါ့။ဒါမျိုးဆိုရင်ဘယ်မှာပြဿနာရှိလဲဆိုရင် partner မှာ NDA ရှိနော်။အဲ့ဆိုတော့သူ့ရဲ့ delusion နဲ့သူ့ရဲ့ partner ကို NDA ပေးနိုင်နော်paranoid ဆိုလည်းအလိုပဲပေါ့ paranoid ဘာကြောင့်ရေးကြည့်တယ်လို့မသာသူ့အစိတ်ခတ်တယ်လို့ယုံကြည်တဲ့ paranoid delusion ရှိနေတယ်ဆိုရင်ဘာလို့တော့လဲဆိုသူ့ဘာကြီးကြီးမစားတော့ဘူးဘာကြီးကြီးမစားတော့ဆိုဒုက္ခရောက်ပြီးလူနာကဘာလဲဆိုရင်ဟိုဒီ post covid မှာရေးကြည့်ရဆက်ဒါ nutrition management ဒါအရေးကြီးဆုံးဆိုတော့အဲ့လိုဘာကြီးကြီးမစားတော့ဘူးသူ့ paranoid နဲ့ဆိုအရေးကြီးပြီဒါမျိုးဆိုရင်တော့ဆရာတို့မလုပ်ဖို့လို့မလဲဆိုရင်တေချာ assess လုပ်ဖို့လို့မလဲပေါ့နော်နောက်တစ်ခုကကြောက်ဘာလဲဆိုရင် perception ပေါ့နော် perception perception ဆိုတာတော့အဓိကကျွန်တော်ဒီမှာပါဘူးအဓိက perception assess လုပ်စေချင်တာဆိုတော့ hallucination ပေါ့နော်အာယုံ၅ပါးနဲ့ပတ်သက်ပြီးပေါ့ auditory hallucination visual hallucination tactile hallucination gustatory hallucination ပေါ့နော်ဒီလို hallucination နေနဲ့ပတ်သက်ပြီး especially အထူးကတော့ဘာလဲဆိုရင် auditory hallucination နဲ့ visual hallucination ပေါ့ဒီနှစ်ခုကတော့နည်းနည်းပို့ပြီးတော့အခုက olfactory hallucination ကလည်းဒီဟာမှာရတတ်တယ်ပေါ့ post covid မှာတချို့ကအနံ့ပြောက်တယ်အနံ့ပြန်ရပြီးနောက်ပိုင်းမှာ strange smell တန်တချို့ကလည်းဘာလဲဆိုရင်ဒီအနံ့ဆူဆူရွရွတွေဆူဆူတွေတခြားသူမရတဲ့အနံ့တွေဒီ olfactory hallucination တွေရတယ်ဖြစ်နိုင်တယ်ဆိုတော့ zero ဒီ hallucination ကိုမရမယ် auditory hallucination ပေါ့လူနာအင်ရှင်ကသူ့ကိုလူနာကိုနဲ့စကားပြောအင်ရှင်ကကိုပြောအဲ့မှာသူတယောက်တည်းစကားပြောနေတယ်ဟောနိုင်ငံကိုကြည့်ပြီးစကားပြောနေတာမှမဟုတ်လဲတယောက်တည်းတွတ်တွတ်တွတ်ရွတ်နေရယ်ဆိုရင်သိကြရတယ်ဖြစ်ဖို့များတယ်လူနာမှာပါလဲဆိုရင် auditory hallucination ရလို့လူနာဟာ auditory hallucination ပြန်ပြီးတော့ response လုပ်တဲ့အနေနဲ့သူကဘာလုပ်တာလဲဆို talking alone ပြန်လုပ်တာမျိုးဖြစ်နိုင်အားကြောင့်မလို့ကျွန်တော်တို့ကဒီ perception ကို assess လုပ်တဲ့အခါမှာဒီက hallucination ကိုဆရာတို့နည်းနည်းလေး assess လုပ်ဖို့လိုတယ်လူနာနဲ့စကားပြောတဲ့အခါမှာဟုတ်ပြီဘာတန်နေကြားရတော့တယောက်ထဲကြားရတဲ့အတန်နေရှိသလား
စကားပြောတဲ့နေကြာလားနားထဲမှာဘာတွေကြားနေရလဲဘာတွေလာပြောနေရမျိုးကြားရလဲအဲ့အတန်နေကြာတော့ခုဘာဖြစ်တယ်လဲပေါ့ဆရာတို့ဆက်စုလို့ရသလောက်ဆရာတို့ဆက်စုပါအောင်နော်နောက်တစ်ခု cognitive function cognitive function မှာတော့အဓိကတော့ဆရာတို့အခုနကတော့ education level မေးရတယ်ဆိုတာပေါ့အမှအပြင်သင်ချာတွတ်တက်တဲ့သူနော်attention concentration ဆရာတို့ assess လုပ်လို့ရတယ် severe servant test နဲ့ပေါ့ဘာမှမခက်ဘူးတရားတွေကခုနှစ်နှုတ်ပြီးတော့စမ်းသွားတာနော်အဲ့ဆိုတော့5 steps and အဲဆို cognitive function မှာဆိုရင်အတန်းပညာတက်တဲ့သူဆိုဆရာတို့ဘာလုပ်ခိုင်းလို့ရလဲဆို serial 7ဆန်းလို့ရတယ်နော်တရားတွေကခုနှစ်နှုတ်ကြည့်ပါဦးနော်ရတဲ့အဖြစ်ကိုကျွန်တော်က instruction တော့ကြိုပေးရတယ် cognitive function ဆို serial 7 test ဆိုဆရာတို့ Google မှာလည်းရိုက်ခေါက်လိုက်လို့ရတယ်အဲဆို serial 7 test ဆိုရင်ကျွန်တော်တို့ကဘာလဲဆိုတော့ Luna ကိုသင်ချာအပေါင်းနှုတ်မြောက်စာတွက်လာတက်တယ်ဆိုကျွန်တော်တို့ကနည်းနည်းလေးမေးမယ်သင်ချာနဲ့ပတ်သက်ပြီးတော့နော်ဟာတရားတွေကခုနှစ်နှုတ်ကြည့်ပါဦးเนาะရတဲ့အဖြေကိုထပ်ပြီးတော့ခုနှစ်ဆက်ဆက်ပြီးနှုတ်သွားမယ်ကျွန်တော်ကဘယ်လောက်ရတယ်ဘယ်လောက်ရထပ်နှုတ်ပါလို့မပြောဘူးပေါ့เนาะအဲ့တော့ तू expression တေချာပေးပြီးတော့ပါလို့ဆိုနှုတ်ခိုင်းကြည့်ပေါ့ तू တနည်းအားဖြင့် तू attention concentration ဘယ်လောက်ရလဲ तू cognitive function ဘယ်လောက်ရတယ်လဲပေါ့နောက်တစ်ခုမာနဲ့အလွယ်ကိုစမ်းလို့ရတယ်လဲဆိုရင် reverse D order လို့ကျွန်တော်တို့ခေါ်တယ်တနည်းလိုက်ရင်ကဘလို့ကြာတာပြေးတောက်ကြစနေတနည်းကနေပေါ့အဲ့တော့ကျွန်တော်တို့ကလူနာတိရယ်ဆိုရင်လူနာပြောင်းပြန်ပြန်ရွက်ခိုင်းတာပေါ့နော်အဲ့တော့လူနာကိုတနည်းကနေစနေတောက်ကြကြာတာပြေးဘလို့ခုပေါ့နော်ဒီလိုမျိုးကျွန်တော်တို့ပြောင်းပြန်ပြန်ပြီးလေးရပေါ့ဒါမျိုး reverse D order လို့ခိုင်းတာမျိုးလုပ်လို့ရတယ်နောက်တစ်ခုကကြတော့ဆရာတို့ပါလဲဆိုရင် orientation to time place person ပေါ့နော်အဲ့ဒါအရေးကြီးတယ်အဲ့ဒါကကျွန်တော်တို့ပါလဲဆိုရင် Luna ဟာ delirious ဖြစ်သလားမဖြစ်သလားပေါ့နော်အဲ့တော့ကျွန်တော် assess လုပ်ဖို့အတွက်ပေါ့ orientation to time place person ပြရမယ်အခုဘယ်ချိန်ရှိပြီလဲဒါဘယ်နေရာရောက်နေတယ်နော် time place person ပေါ့ပြီးနောက်တစ်ခုဆရာ memory assessment ပေါ့ memory ကတော့ဆရာတို့ပါလဲဆိုအကျမ်းမြင်ပေါ့လေတကယ်ဆိုတော့ဆရာတို့ဒီဟာကိုဆရာတို့ရှာဖတ်ခြင်းတွေမှာ cognitive function မှာအများကြီး assess လုပ်ပါတယ်။ဒါပေမဲ့ဆရာတို့ဒီမှာတကယ်လက်တွေ့မှာလည်းအလွယ်ကူဆိုရင် recent memory နဲ့ remote memory ကိုဆရာတို့အကျဉ်းမြင်လေး assess ပေါ့။ recent memory ကဆရာတို့လောလောလတ်လတ် Luna ancient လဲပါလာတယ်။ Luna ancient လဲပါလာတယ်။အတူနေမိသားစုလည်းဟုတ်တယ်ဆိုဆရာတို့လွယ်လွယ်လေးမေးလိုက်ရဆရာတို့စီကဥပမာလာပြတဲ့အချိန်ကနေ့လယ်လာပြတယ်ဆိုရင်ဆရာတို့ဖမ်းပြီးမေးလိုက်လို့ရတယ်။မနက်ကဘာစားခဲ့လဲဆိုပြီး Luna ကိုမေးလို့ရ။အဲဆိုမနက်ကဘာစားခဲ့လဲလို့ Luna မေးလိုက်တဲ့ဟာမနက်ကကျမမဟင်းကားစားလာတယ်။ Ancient ကိုလည်းမေးလိုက်တယ်။ तू မဟင်းကားစားလာတယ်ပြောဟုတ်လားဆိုဟုတ်တယ်ပေါ့။အဲမှာ Luna တခါစဉ်းစားဟုတ်တော့တခါ confabulation တွေလုပ်ပြီး။အမှတော့တကယ်မနက်စားစားလာ तू မမှတ်မိဘူး။အဲ့တော့ဆရာဘာမှမစားရသေးဘူးဆိုတော့တေးကြပြီလားဆိုတော့ reset memory မှာသူပြဿနာရှိနေ။နောက်နည်းနည်းလေးထပ်ပြီးသွားလို့ရတယ်။မနေ့ညကိုဘာစားခဲ့လဲ။နော်။မနေ့ညဘာဟင်းနဲ့ထမင်းစားလဲ။နော်မနေ့ညမနေ့ကမနက်စာနေ့လယ်စာညစာဘာစားလဲ။နော်။ဒီလိုမျိုး reset လေးပေါ့။ reset ဖြစ်တဲ့ events တွေကိုကျွန်တော်တို့မေးလို့ရတယ်။တကယ်ဆိုတော့ကျွန်တော်တို့ကမလဲဆိုပစ္စည်း၅မျိုးမှတ်ခိုင်းနေပြီးမှပြန်ပြီးမေးရမယ်။ဒါလေးလုပ်လို့ရတယ်။ဒါပြောထားပါဆရာတို့တကယ်လက်တွေ့မှာဆိုရင်ခုနကဒါမျိုးမေးလို့ရတယ်။ remote memory နဲ့ပတ်သက်ပြီးရတော့ဆရာတို့သူငငယ်အဖြစ်ဖြစ်တယ်ဥမာမြန်မာနိုင်ငံလွတ်လပ်ရေးနေရာဘယ်နေလဲလို့နော်။နောက်တစ်ခုကကြတော့သူအိမ်တောင်ကျတဲ့ခုနှစ်ကဘယ်နှခုနှစ်လဲလို့နော်။ဆယ်တန်းဘယ်နှခုနှစ်မှာအောင်ခဲ့တယ်လို့ဟိုးအရင်တော့ဟာရီပေါ့ remote memory ကျွန်တော်တို့ပြန်မေးလို့ရတယ်။ဒါအကျမ်းမြင်ပေါ့နော်။ကဲပြီးတော့နောက်က insight ပေါ့။ Luna ကဒီသူ့မှာလောလောလတ်လတ် Luna ကိုယ်တိုင်က psychiatrist problem เนี่ยตัวโกไรเสียอีเจ้ามาတော့နားထဲမှာအတန်နေကြာနေလို့ဆရာကြီးကျွန်တော်ကတော့ညဘက်အိတ်မပြောလို့ဒီလိုမျိုး present လာပြီးကိုယ်တိုင် present လုပ်တယ်ဆိုတော့ဒါလူနာမှာ insight ရှိရပေါ့ဒီရောစိတ်ရောကနေပတ်သက်ပြီးသူတခုခုပြဿနာဖြစ်တယ်ဆိုတော့သူလက်ခံတယ်ဒါမှမဟုတ် insight မှာတော့ step တွေရောရှိရပေါ့လေဒါပေမဲ့အကျမ်းမြင်ပေါ့လူနာကခုနကပြောလုံးဝလက်မခံဘူး ancient ကလာပြီးတော့ present လုပ်တာမျိုးရှိရဆရာမှာအရင်တော့က ancient ကလာပြီးတိုးတိုးတိတ်တိတ်တိုင်းနေတယ်ဒီလိုအိမ်မှာတယောက်ထည့်စကားတွေပြောနေတာတော့လူနာပြီးအားဆိုရင်တော့လူနာမေးချက်ကသူနာစိတ်ယောဂာနဲ့ပတ်သက်ပြီးတော့သူ့မှာဟောစိတ်ယောဂာရှိတယ်ဆိုတာကိုလက်ခံလာလက်မခံဘူးလားပေါ့ insight ရှိလားမရှိလားပေါ့အကျဉ်းမြင်ဆိုဟုတ်ပြီနော်ဒါတော့ mental state examination ကိုကျွန်တော်တို့အကျဉ်းမြင်ပေါ့လေနော်ဒါ heading ပေါ့အကျဉ်းမြင် heading ဒါလေးတော့ဆရာတို့မေးကြည့်မယ် assess လုပ်ကြည့်နော်ဒီထဲမှာနောက်တစ်ခုမပါတာပါလဲဆိုအရေးကြီးတာတသက်မေးဖို့မေးရမှာ societal ideation ပေါ့နော်အဲဆိုလုံနာမပြောလဲဆရာတို့မေးရမယ်တော့ဒီတလောမှာဒါမှမဟုတ်ရင်ဒါမှမဟုတ်အရင်တော့မှပဲဖြစ်ဖြစ်ခုတလောမှာပဲဖြစ်ဖြစ်ပေါ့နော်ဒီမိမိကိုမိမိတော့တေချောင်းကြံစီကြံစိတ်တွေပေါ်တာတော့တက်တေကြံစိတ်ပေါ်တာမျိုးရှိသလားเนาะနောက်တစ်ခုကကြောင့်ဒါနဲ့ပတ်သက်တဲ့မေးခွန်းတွေပေါ့နော်အဲ့လိုမျိုးတွေဆရာတို့ဗာလဲဆိုမေးရမယ် Have you ever thought that life is not worth living เนาะနောက်တစ်ခုကကြောင့် Have you ever wasted you could die เนาะ Have you ever considered anyone issue အဲ့တော့ Luna နဲ့ကိုယ်နဲ့ဗာလဲဆိုရင် therapeutic relationship ရလာပြီ
ဟယ်လိုဆရာအဲမှာစပီကာလိုင်းကျပါအောင်လည်းတို့နော်ခဏလေးစောင့်ပေးပါနော်hello ဆရာဆရာမပြန်ကြားပြီလားမသိနော်ဟုတ်ကဲ့ကြားပါပြီဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ခုနကဟိုပါ connection တစ်ချက်ကျသွားတာမိပြတ်သွားတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ပြန်ဆက်မယ်ဆိုရင်အခု society ideation ပေါ့အဲ့တော့ဆရာတို့ခုနက mental state examination ပြောပြီး assess လုပ်ပြီးရဲ့အချိန်မှာဆရာတို့မမေးမဖြစ်မေးရမှာဆရာတို့ဗာလဲဆို society ideation ပေါ့နော်အဲ့တော့ luna ကိုယ်တိုင်က societal ideation ဒါမှမဟုတ် societal attempt ဒါမှမဟုတ် societal thinking နဲ့ဆိုတော့ဆရာတို့ in detail သွားရအောင်မယ်ဒါမျိုးဆိုတော့ဆရာတို့အနောက်မှာကျွန်တော်ဆက်ပြောမယ်ဘယ်အချိန်မှာ psychiatric refer လုပ်ဖို့လိုမလဲပေါ့ဆရာတို့ဒီမှာကထင်ရတာအဲ့လိုမျိုးမေးလိုက်လူနာလုတ်သွားမလားဆိုပြီးစိုးရင်တက်ကြတယ်အဲ့လိုမဟုတ်ဆရာတို့ဒါ direct question မေးလို့ရတယ်မေးဖို့မေးတင်တယ်လူနာမှာလောလောဆယ်မှာ society ideation ရှိသလား society thinking နေ society ideation နေ society plan နေနောက် plan ရှိရဆိုလဲဘယ်လောက်ထိ plan ရှိလဲဘာတွေဝယ်စုထားလဲမှတ်ထားပါတော့ဟောဘယ်လောက်ထိဟောမှတ်ထားပါတော့သူ hanging လုတ်ဖို့အတွက်ဆိုရင်ဒီကျိုးဝယ်ကျိုးစုဆောင်ထားတာမျိုးလားနောက်တစ်ခုကကြတော့ခုနကပြောရဲ overdose လုပ်ဖို့အတွက်ဆိုဆေးရည်ဝယ်ထားပြီးသားမျိုးလားမှဖြစ်ပါသူတို့သိတဲ့ overdose ဆိုရင် diazepam overdose to paracetamol overdose တို့เนาะဒါမှမဟုတ်ဘဲနဲ့ poisoning လုပ်ဖို့အတွက် poison ကိုဝယ်ထားပြီးလားရှိသလားဝယ်ဖို့စိတ်က
ကူမိသလားပေါ့ဒီလိုမျိုးဆရာတို့ဘာလို့ဟုတ်လို့လဲဆိုရင် direct question မေးဖို့လိုတယ်အေးပြီးခဲ့ပြီနောက်တစ်ခုဘာရှိဖို့လိုလဲဆရာတို့ previous suicidal attempts တွေ previous delivery sub ဟမ်းပေါ့နော်ပြီးခဲ့တဲ့အရင်တုန်းက history ပါဆရာတို့ဘာလဲဆိုမေးဖို့လိုပါတယ်ဟုတ်ပြီနော်ဒါဆိုဆရာတို့ဘာပြီးသွားပြီလဲဆိုတော့အကျဉ်းမြင့် psychiatric history နဲ့ mental state examination ဆရာတို့ပြီးသွားပြီဟုတ်ပြီအဲ့ဆိုကျွန်တော်တို့ဘဲချိန်မှာနော်ဆရာတို့ဒီလူနာတယောက်ကို psychiatrist ကိုဆရာတို့ refer လုပ်မလဲပေါ့နော်ဘဲချိန်မှာ psychiatrist ကို refer လုပ်မလဲဆိုတော့ဒါကတော့တို့တို့ဘယ်ကနေရေးထားတဲ့ guideline နဲ့ဆိုရင်ဒါအရှေ့ဆုံးမှာပြောခဲ့တယ် NICE နဲ့ RCGP ရဲ့ post covid-19 မှာဖြစ်တဲ့ psychiatric problems တွေမှာဆိုရင်ဘဲချိန်မှာ psychiatrist ကို refer လုပ်မလဲဆိုပြီးတို့ရေးထားတဲ့ဟာပေါ့နော်အဲ့တော့ဘဲချိန်မှာ urgently refer လုပ်ဖို့လို့မလဲဘဲချိန်မှာ urgently psychiatric assess လုပ်ဖို့ assessment လုပ်ဖို့လို့မလဲဆိုရင် severe psychiatric symptoms or at risk of self-harm or suicide ပေါ့နော်အဲ့တော့သူဒီမှာရေးထားတာတော့ severe psychiatric symptoms ရှိမယ်ဒါမှမဟုတ် self risk of self-harm or suicide ရှိတယ်ဆိုဆရာတို့ဘာလဲဆိုရင် urgent refer လုပ်ပါလို့ပြောတယ်ဟုတ်ပြီနော်အဲ့ဆိုတော့နောက်ကောင်ကကြတော့ဗာလဲဆိုရင်ねfollow the relevant national or the local guidelines on the refer for ဒါတော့ဟိုပေါ့ဟိုကျွန်တော်တို့ national guideline ပေါ့ဟိုကာလန်ဒေသန်ပေါ့ဘူတည်ပြီးတော့လုပ်ဖို့လိုတာပေါ့ဥပမာပြဆရာတို့ကဟုတ်တယ်လူနာဟာခုနပြောသလို suicidal ideation ရှိတယ် suicidal attempt ရှိတယ်သို့တော့ psychiatrist လွှဲဖို့နေရာမရှိဘူးဆရာတို့ဘယ်လိုလုပ်ကြမလဲပေါ့အဲ့ဒါဆိုတော့အဲ့အတွက်ကြောင့်မလို့ဆရာတို့ basic တော့ဆရာတို့ဗာလဲဆိုရင်ဒီ psychiatrist နဲ့အလန့်ဝေးတဲ့psychiatry နဲ့အလန့်ဝေးရဲ့ဆရာတွေနည်းနည်းလေးပြန်ပြီးတော့ဒါကျွန်တော် remind လုပ်ပေးတာပါအရှိရခုနကပြော psychiatric history နဲ့ mental state examination ရပါတော့အဲ့တော့ဆရာတို့ဒီ history နဲ့ mental state examination ဆရာတို့ကျမ်းမြင့်လောက်ထားပြီးသွားပြီဆိုရင်ဆရာတို့လူနာကလည်းဘလို့လဲဆိုတော့ psychiatrist တွေသွားပြီး refer ပြဖို့အဆင်မပြေတဲ့အခြေအနေမျိုးဆိုဆရာတို့ပဲတောက်လျှောက်ကဲလောက်ရတော့မယ်။အဲဆိုကျွန်တော်တို့ကတော့မလုပ်ပေးလို့ရမလဲဆိုဆရာတို့နဲ့ဖုန်းနဲ့ပဲဖြစ်ဖြစ် telecon ဆက်နဲ့ပဲဖြစ်ဖြစ်ဆရာတို့စီကို join ခဲ့ပေးလို့ရမယ်။သို့တော့ဆရာတို့တကယ်ကြည့်ရမှာဆရာတို့ကိုယ်တိုင်ပဲအကြည့်ရမှာဖြစ်ပါတယ်။အဲ့တို့ကြောင့်မို့ဆရာတို့ခုနကပြောခဲ့တဲ့ mental state examination နဲ့ခုနကပြော psychiatric history ရောဆရာတို့အကြမ်းမြင်လေးဆရာတို့နည်းနည်းပါးပါပြန်ပြီးတိမိခောက်မိတော့ဖြစ်ပါတယ်။အဲဆိုတော့နောက်တစ်ခုမှကြတော့ဘဲချိန်မှာကျွန်တော်တို့က psychiatrist နဲ့ join ခဲ့လို့တယ်ဆိုလေးဆန်း psychiatry ပေါ့နော်လေးဆန်း psychiatry မှာကြတော့ကျွန်တော်တို့ကလည်း complex case တွေပေါ့ဥပမာဖြစ်လူနာကခုနကပြော delirium ရတယ် delirium ရတယ်ဆိုရင်ကျွန်တော်တို့က delirium ကဥပမာဖြစ်ဘယ်လိုကြောင့် delirium ရဆို post covid မှာ stroke ရတယ် stroke နဲ့ဆက်ဆက်ပြီး delirium ဖြစ်တယ်အဲ့ဆို stroke ဆိုရင် neurology လည်းပါလာပြီဆရာတို့ကဲလုပ်ပေးနေတယ်ဆရာကြီးဆရာမတွေမှာ neurology လည်းပါရင်ပါမယ်သို့တော်နောက်တစ်ခု general practitioner ပါမယ် family doctor တွေပါမယ်တခြားသော specialty ဆရာတွေပါရင်ပါမယ်เนาะအဲ့တော့ any medical doctor covid ကိုကြည့်ရဲကြည့်လို့ရတယ်ကြည့်နေတယ်ကြည့်နေအချိန်မှာခုန stroke ရတယ်အဲ့ဆို neurologist နဲ့လည်း join ကဲလုပ်နေအချိန်မှာ psychiatric manifestation တွေပေါ်လာတယ်လူနာကဗာလဲဆိုရင်ကျွန်တော်ကကနာမငြိမ်တော့ညာဘက်တွေမိတ်တော့ဘူးတောင်ပြောမြောက်ပြောတွေပြောတယ်ခုနကလူနာ paranoid တွေရလာတယ်ဒါမျိုးဆိုကျွန်တော်တို့ကဗာလဲဆိုရင် complex need လို့ရဲပေါ့တနည်းအားဖြင့်တကယ်ကိုပါလဲဆိုရင် multi disciplinary team နဲ့ကျွန်တော်တို့ကြည့်ရမယ့်ဟာမျိုးတွေပါလာတယ်။ဒါမျိုးဆိုလည်းကျွန်တော် psychiatrist ရဲ့refer လုပ်ဖို့လိုမယ်ပေါ့။အဲဆိုကျွန်တော် clinical practice မှာဆိုဆရာတို့အကျဉ်းမြင်ပေါ့နော်။ဒီ၃ချက်ရှိရင်ဆရာတို့ပါလဲဆိုရင် psychiatrist တွေ refer လုပ်ပါ။ refer လုပ်လို့မလွယ်ဘူးဆိုဆရာတို့ပါလဲဆို join care လုပ်ဖို့လိုပါတယ်။နော်။အဲဆိုတော့အရေးကြီးဆုံးကတော့ဆရာတို့ self-harm ပေါ့။ self-harm ဆိုတဲ့နေရာမှာ suicidal ideation တွေပါမယ် suicidal attempts တွေပါမယ်နော်တတိယပြင်မိမိကိုမိမိ NDA ရှိစေနိုင်တဲ့အနေအထားပေါ့လူနာဟာသူ့ကိုယ်သူ NDA ဖြစ်စေနိုင်တဲ့အနေအထားပေါ့လူနာခုနကပြောသလို insight မရှိတော့ဘူးဒါဒီမှာကျွန်တော်က self-harm ဆိုတဲ့ဟာမှာအကုန်ပါတယ် self-harm ဆိုတဲ့နေရာမှာပြင်လူနာ wandering နဲ့ရှောက်သွားတယ် wandering နဲ့ရှောက်သွားပြီးတော့ဒါလူနာအတွက်က NDA ရှိတယ်လူနာအတွက် NDA ချိန်မှာလမ်းမှာကားတိုက်သွားနိုင်တယ်နော်လူနာဥမာထားပါတယ် covid-19 stage လိုမျိုးဥပမာထားပါတော့ခုနကပြောဘယ် stage မှာလဲဆိုရင်လူနာက infectious stage မှာပဲရှိသေးတယ် acute stage မှာပဲရှိသေးတယ်ဆိုတော့တခြားသူတွေစီကိုကူးသွားနိုင်တယ်เนาะအဲ့အတွက်ကြောင့်မလို့ Luna ဟာပါလဲဆို self-harm ရှိမဲ့အနေအထားမျိုးတွေခုမှပြ suicidal ideation နဲ့ attempts တွေခုနကပြော wandering tendency ရှိတဲ့ဟာမျိုးတွေဒါမျိုးတွေဆိုရင်ကျွန်တော်တို့ကပါလဲဆိုရင် psychiatrist တွေကို refer လုပ်ဖို့လို့ message try care လုပ်ဖို့လို့နောက်တစ်ခု Luna hands to other ပေါ့ Luna ခုနကပြော alcohol withdrawal เนาะ delirium ရတယ် delirium treatment ပေါ့ဆရာတို့ alcohol မှာဆိုကျွန်တော်တို့အကြောက်ရဆုံးမဲ့ delirium treatment ရတယ်တော်ရှောက်ရတော့လာတယ်ကိုဗစ် positive ဖြစ်တယ်ဖျားတယ်နားတယ်အနှံ့ပြောက်တယ်အရင်မတော့တော့ဘူး၄-၅ရက်လောက်အဲ့မှာ၅ရက်မြောက်၄ရက်မြောက်နေနဲ့၅ရက်မြောက်လိုက်မှာလူနာကြောင်ပြီးအရက်ကြောင်ဆကြောင်ပြီးလူနာအရက်ငန်းဖမ်းပြီးเนาะဥပမာပြလူနာအဲ့ချိန်မှာပဲဘာဖြစ်လာပြီလဲဆို auditory hallucination တွေရတယ် visual hallucination တွေရတယ် tactile hallucination တွေရတယ် delusion တွေ illusion တွေလူနာက irritable ဖြစ်တယ် aggressive ဖြစ်တယ်เนาะလူနာကဘာလဲဆိုသူ့နောက်မှာလိုက်လာပြီးလိုက်လာပြီးလူနာခုန်ချဖို့ tendency ရှိလူနာကဒုတ်မှာထားပါတော့မြင်သမျှ visual hallucination တွေကကြောက်စရာလန့်စရာဖြစ်တဲ့အခါကျတော့သူကလူနာက
ဆိုတော့ဒါဆိုရင်တခြားသူ NDA ပေးမဲ့အနေအထားမျိုးပေါ့နော်။တနည်းအားဖြင့် hands to other ရှိရဆိုတော့ဆရာတို့ဘာလို့ဖို့လို့မလဲဆိုရင် psychiatrist ကို refer လုပ်ဖို့လို့မယ်။နောက်တစ်ခုကကျတော့ severe psychiatric symptom ပေါ့။ severe psychiatric symptom တော့အဓိကပြောချင်တာဒီမှာ hallucination နဲ့ delusion ပေါ့။ hallucination ကခုနကပြောသလိုသူ့နားထဲမှာကြားတဲ့အတန်တွေက NDA ပေးခိုင်းတဲ့အတန်မျိုးတွေဥပမာဖြင့်နော်မင်းကိုလုံနေပြီမင်းကိုလုံတော့မယ်သူ့ကိုခိုင်းတဲ့အတန်မျိုးတွေပေါ့ commanding voices တွေတာမျိုးတွေရှိရဲဆိုရင်လည်းကျွန်တော်တို့ကြောက်ပါတယ်နောက်တစ်ခုကကျ delusion တွေပေါ့ delusion မှာခုနကပြောသလို delusion နဲ့ jealousy မျိုးเนาะ paranoid delusion မျိုးပေါ့အဲ့ဒါတွေကတခြားသူကိုလည်း NDA ဖြစ်စေနိုင်တယ်သူ့ကိုယ်သူလည်း NDA ဖြစ်စေနိုင်တယ်ဒီလိုမျိုး severe psychiatric symptom နောက်တစ်ခုကကျတော့ delirium လိုမျိုးပေါ့เนาะ delirium လိုမျိုးsevia psychiatric symptom တွေရှိရဆိုရင်ဆရာတို့ဘာလုပ်ဖို့လုံမလဲဆိုရင် psychiatrist ကို refer လုပ်ဖို့လုံမယ်နော်အဲဆိုဆရာတို့ key words message နဲ့ဆရာတို့ဒီရပဲ luna ဟာသူ့ကိုယ်သူ nda ဖြစ်မဲ့အနေအထားဘယ်လိုအနေအထားမျိုးမဆိုကျွန်တော် refer လုပ်သင့်တယ် luna ကတခြားသူ nda ဖြစ်စေနိုင်မဲ့အနေအထားမျိုးဆိုရင် refer လုပ်သင့်တယ်နောက်တစ်ခါ severe psychiatric symptom တွေရှိရဆိုတော့ဆရာတို့ refer လုပ်သင့်တယ်ဒီမှာကျွန်တော် refer ဆိုရတဲ့အတိုင်းဆရာတို့ဘာလဲဆိုရင် joint care ကိုပြောချင်တာပါနော်အဲ့တော့ clinical practice မှာဆရာတို့ refer ပဲလုပ်လို့ joint care ပဲလုပ်လို့ဆရာတို့ကိုယ်တိုင်ပဲကြည့်ကြည့်အရှိရဟောပဲကျွန်တော်ပြန်ယူထားတာ Luna ကခုနကပြောသလို covid positive ဖြစ်ပြီးနောက်ဆက်တွဲမှာ psychiatric problem တွေပေါ်တယ် psychiatric signs symptoms တွေဖြစ်လာတယ်ဆိုဆရာစဉ်းစားမှာဒီသုံးခုပဲ new onset လား pre existing လားဒါမှမဟုတ် another medical condition ကြောင့်ဖြစ်တာလားဒီဟာပဲဆရာတို့ခေါင်းထဲမှာစဉ်းစားဥပမာပြ new onset ဆိုရင်တော့ဆရာတို့နောက်ဆက်တွဲမှာနောက်ပိုင်းမှာတေချာတဲ့ psychiatric နဲ့တေချာ follow up ပြဖို့လုပ်မယ် pre existing psychiatric disorder ဆိုရင်ဆရာတို့ဘာလဲဆိုရင် opinion ယူကောင်းယူခြင်းယူမယ်ဆရာတို့ joint care လုပ်ရင်လုပ်မယ်ပေါ့ another medical condition ဆိုရင်တော့ဆရာတို့ခဏ transient psychiatric intervention လိုကောင်းလုပ်မယ်သို့တော့တကယ်သူ့ရဲ့ငိုအခန့် original cause ကိုကျွန်တော်တို့ကိုမှသာဒီ psychiatric signs symptom ပြောင်းမယ်အဲ့တော့ clinical practice မှာဆရာတို့ခေါင်းထဲမှာစဉ်းစားရမှာလေဒီချက်ကိုပဲဆရာတို့စဉ်းစားမယ်เนาะတကယ် new onset ဖြစ်လာတဲ့ကောင်းလား pre existing လားဒါမှမဟုတ်ရင် another medical condition ကြောင့်ဖြစ်တဲ့ psychiatric symptom တွေ disorder လားပေါ့เนาะအဲ့တော့ဆရာတို့ဒီမှာပြောချင်တာကဆရာတို့လူနာတယောက် covid 19 positive patient တယောက်ကเนาะpsychiatric signs symptom တွေပေါ်တယ် psychiatric disorder တွေဖြစ်တယ်ဆိုရင်ဆရာတို့ခေါင်းထဲမှာကအရင်ဆုံး organic cause ကို exclude လုပ်ပါ organic cause ဆိုတာခုနကပြော organic cause မှာအကုန်ပါတယ် electrolyte abnormality အစား fever အစားเนาะ infection အစားပေါ့เนาะအဲဆို any organic cause ကို exclude လုပ် exclude လုပ်လို့ organic cause တယ်မဟုတ်ဘူးတေးကြတယ် post covid လား post covid နောက်မှာဖြစ်လာလား post covid psychiatric နောက် post covid syndrome လား syndrome ကိုယ်တိုင်မှာပေါ့ခုနက symptom တွေပါတယ် post covid psychiatric problem လား post covid ဆိုရင်တော့ခုနကဆရာတို့စဉ်းစားတဲ့အချိန်ဘာကိုစဉ်းစားမလဲဆိုရင် newly onset လားဒါမှမဟုတ်ဘဲနဲ့ခုနကပြောရယ် pre existing လားเนาะဒါအောင်ဆရာတို့စဉ်းစားပြီးရင်နောက်တစ်ခုကအရေးကြီးတာတော့ဆရာတို့ဘာလဲဆိုရင် psychiatrist နဲ့ဆရာတို့ joint care ယူပါ joint care လုပ်ပါ joint care လုပ်ရင်တော့ဆရာတို့ပို့ပြီးတော့လူနာတွက်တယ်ကောင်းတယ်အဓိကတကယ်တကယ်ကဆရာတို့ manage care လုပ်ပါမှာမြန်မာနိုင်ငံမှာလည်း psychiatrist ကနည်းနည်းလေးပဲရှိတယ်အဓိကလူနာကိုအဓိကဆရာတို့ပဲကြည့်ရမှာအဲဆိုတော့လူနာကိုကြည့်ဖို့ဆိုရင်ခုနကပြောတဲ့အချက်တွေကိုထည့်သွင်းစဉ်းစားမယ်ဖြစ်လာတဲ့ဟာတွေကိုဆရာတို့ joint care လုပ်မယ်ဆိုရင်လူနာရဲ့ပို့ပြီးတော့post covid psychiatric problems တွေကျွန်တော် manage လုပ်ရပို့ပြီးတော့အဆင်ပြေမယ်လို့မျှော်လင့်ပါတယ်เนาะအဲ့တော့ကျွန်တော် power point ကတော့ဒီလောက်ပါပဲဆရာတို့မေးထားမေးချင်တာရှိရယ်ဆိုရင်ဆရာတို့အားလဲဆိုမေးလို့ရပါတယ်အခုကတော့ question answer အချိန်ပါเนาะဟုတ်ကဲ့ပါဆရာအခုလိုမျိုးအချိန်ပေးပြီးတော့ပြည့်ပြည့်စုံစုံနဲ့ knowledge sharing လုပ်ပေးသွားတဲ့အတွက်ဆရာကျေးဇူးအများကြီးတင်ပါတယ်ရှင်ဆရာ zoom chat box မှာ question လေးတွေရောင်းနေပါရှင် question 3ခုရှိပါတယ်ဆရာဟုတ်ကဲ့မြင်ရလားမသိဘူးโอเคမြင်ရမြင်ရတယ်အဲ့တော့ question number 1ကတော့what do you recommend for post covid insomnia ပေါ့เนาะဟုတ်ပြီအဲ့တော့ဒီဟာအဲ့မိန်းကလည်းတော်တော်ကောင်းပါတကယ်လည်းကျွန်တော်တို့ psychiatrist တွေစီကို refer လုပ်တဲ့ case တော်တော်များများပေါ့เนาะ case တွေတော်တော်များများကတော့ဒီ insomnia နဲ့ပတ်သက်တဲ့ဟာပေါ့เนาะ insomnia နဲ့ပတ်သက်တဲ့ဟာတွေကျွန်တော်တို့ကိုဟိုပါလုပ်ပါတယ်အဲ့တော့post covid insomnia မှာဆိုကျွန်တော်တို့ကစဉ်းစားရတယ် insomnia တစ်ခုဆိုရင်ဆရာတို့စဉ်းစားရမှာက underlying ပြဿနာကြောင့် insomnia ရတလားဒါမှမဟုတ်ငကိုအခမ်းတကယ်ပါလဲဆို post covid မှာ insomnia ရတာပေါ့ခုနကတော့ကျွန်တော်တို့post covid နောက်ဆက်တွဲကိုစဉ်းစားတဲ့အချိန်မှာပဲအဲ့တော့ငကိုဟိုးရင်ကသူပါလဲဆိုရင်ဒီ insomnia နဲ့ပတ်သက်ပြီးပြဿနာရှိခဲ့သလားပေါ့
ဥပမာပြ insomnia ဆိုတာက symptom လေးဖြစ်နိုင်တယ် symptom ဆိုတာက underlying psychiatric problems တွေရဲ့ symptom ဖြစ်နိုင်တယ်ဥပမာပြ anxiety disorder ရှိမယ်ဆိုရင် तू က insomnia ရမယ် depressive disorder ရှိရယ်ဆိုလဲဆရာ insomnia ရတယ်အဲဆိုငါကို underlying မှာ anxiety တွေရှိနေတယ်ဥပမာဒါပြ post covid နောက်ဆက်တွဲမှာ post covid anxiety disorder post covid depressive disorder ပေါ့ဒီ post covid anxiety post covid depressive disorder ကိုကျွန်တော်တို့ treat လုပ်မှာသူရဲ့ insomnia တွေ light ပြီးတက်တာမှာဖြစ်ပါတယ်အဲဆို insomnia ဆိုတာ ਨੇ ကျွန်တော်တို့ကဘာလဲဆိုရင်ဟိုပါတော့เนาะဒီ sedative တွေကြီးပဲကျွန်တော်တို့ပေးဖို့မဟုတ်ပါဘူးအဲဆိုတော့ post covid မှာဆိုရင်ကျွန်တော်တို့ကခုနကပြောသလို underlying ဘာပြဿနာရှိတယ်လဲပေါ့ anxiety ရှိသလား depression ရှိသလားเนาะ anxiety ရှိရ depression ရှိရဆို anxiety ကိုကုမယ် depression ဆိုကျွန်တော် depression treat လုပ်မယ်ဒီပိုင်းထဲမှာကျွန်တော်တို့ကခုနကပြော insomnia ပါလိုက်တက်တာလာမယ်ပေါ့အဲဆိုတော့ sedative ပေးမလားပေါ့เนาะကျွန်တော် sedative ပေးမလားဆိုတော့ insomnia ဆိုရင် management ကနှစ်ပိုင်းရှိတယ် pharmacological management နဲ့ non pharmacological management ပေါ့เนาะအဲ pharmacological management ဆိုရင်တော့ general insomnia မှာဆိုရင်တော့ sedative ကိုကျွန်တော်တို့ short term ပေးလို့ရတယ်ဒါဆိုတော့ sedative မှာဆိုရင်တော့တက်နိုင်သမျှတော့ဆရာတို့short acting နေရာပို့ပြီးတော့ safe ဖြစ်တယ်လို့ဒီ covid မှာပို့ပြီး safe ဖြစ်တယ်လို့တချို့ပေးပါတယ်မှာဆိုထားတယ်အဲ့တော့ကြောင့်မလို့မှာ short acting ဖြစ်တဲ့ lorazepam လိုမျိုးဆရာတို့ပေးလို့ရတယ်long acting ဖြစ်တဲ့ diazepam လိုမျိုးတော့တက်နိုင်တယ်များရှောင်သင့်တယ်ပေါ့နော်အဲ့တော့ဆရာတို့ short course ပေးလို့ရတယ်ဥပမာဖြာဆို up to 2 weeks လောက်ထိပေးလို့ရတယ်အဲ့ချိန်မှာဆရာတို့ဘာလဲဆိုတော့ underlying ပြဿနာကိုဆရာတို့ဘာလဲဆိုကြည့်အောင်မယ် underlying ပြဿနာခုနကတော့ပြောရတယ် anxiety ရှင်ဆရာတို့ anxiety ကို treat လုပ်ရမယ် depression ရှင်ကျွန်တော် antidepressant ပေးရမယ်အဲ့ဒါမှသူ့ရဲ့ depression တက်တာလာတဲ့တပြိုင်နဲ့ခုနကပြော insomnia လည်းတက်တာလာဒါမှမဟုတ်သူ့မှာငကိုခံ pain နေရှိနေရလား pain syndrome ရှိနေရလားတကူဟိုမှာ underlying ကခုနကပြောလို့ဒီ pain ကြောင့်သူ discomfort ဖြစ်ပြီးအိပ်မရတာလားဟော insomnia ဆိုလဲဆရာတို့ cause ကိုရှာပါလုံးဝဘာ cause မှမရှိဘူး organic cause လည်းမရှိဘူး psychiatric cause လည်းမရှိဘူး insomnia ပဲဆိုရင်တော့ကျွန်တော်တို့ကခုနကပြော insomnia အတွက်က sleep hygiene လို့ပါတယ် non pharmacological management မှာဆိုတော့ကျွန်တော်တို့ဘာဒီနဲ့ဆိုရင် sleep hygiene ပေါ့ sleep hygiene တော့ဆရာတို့ရှာဖတ်ကြည့်လိုက်လို့ရတယ်ဟုတ်ခက်ခက်ခဲခဲမဟုတ်ဘူးလူနာကို sleep နဲ့ပတ်သက်တာပေါ့အကျဉ်းမြင့်ဆိုရင် basic concept ကအိယာအတွက်ဆိုရင်တော့ကျွန်တော်တို့ကဘာလဲဆိုရင်ဒီသူ့ရဲ့အိယာကအိပ်ဖို့အတွက်ပဲပေါ့နော် sleep နဲ့ sex နှစ်ခုအတွက်ပဲပေါ့အဲ့ဒါရဲ့နောက်တစ်ခုကကြာခုနကပြောသလိုဟိုအချိန်မှန်ဖို့เนาะထားတဲ့အချိန်မှန်ဖို့တနည်းအားဖြင့်ကျွန်တော်တို့ကဒီအိပ်ရဝင်တဲ့အချိန်နဲ့အိပ်ရထားတဲ့အချိန်မှန်မှန်ကန်ကန်ဖြစ်ဖို့နောက်တစ်ခုကကြာတော့ဒီတင့်တော်တဲ့ exercise လုပ်ဖို့အစားအသောက်ပေါ့เนาะကျွန်တော်တို့ physical ကိုလည်းပြန်ပြီးကယူဆိုင်ဖို့ခုနကပြောတဲ့ဒီ screen time ကို short ချဖို့ဒါမျိုးတွေပေါ့ကျွန်တော်လိုအပ်တဲ့ဒီ sleep hygiene နဲ့ပတ်သက်တဲ့ဟာကိုကျွန်တော်လူနာကိုရှင်းပြဖို့လိုမယ် sleep hygiene နဲ့လူနာကို practice လုပ်ခိုင်းရတယ်ပြီးနောက်တစ်ခုဒီဘက်ကလိုအပ်တဲ့ကျွန်တော် sedative ကို short course ပေးလို့ရတယ်နောက်တစ်ခုကကြာတချို့တွေလည်း melatonin ပေးကြည့်ရဲ့ပေးကြမလာတိုနင်းတက်တာတော့ဆိုမလာတိုနင်းနဲ့လည်းအဆင်ပြေပေါ့တက်နိုင်တဲ့များတော့ non pharmacological management ကိုကျွန်တော်တို့ပို့ပြီးဥစားပေးတယ်အဲ့ဒါမှဘလို့မှမရအောင်ဆိုတော့ကျွန်တော်ခုနကပြောသလို sedative ကို short course ပေးတယ်ပေါ့ sedative short course ပေးရတော့မှမရအောင်နောက်ဆက်တွဲထိဒီ insomnia ရှိနေတယ်ဆိုရင်တော့ကျွန်တော်တို့နည်းနည်းထပ်ပြီးတော့လူနာကိုပြန်ပြီးတော့ assess လုပ်ဖို့လိုမယ် underlying ပြဿနာတစ်ခုခုရှိနေသလားခုနကပြောသလိုပေါ့ဘာပြဿနာရှိနေတယ်လဲ psychiatric problem ရှိသလား physical problem ရှိသလားပေါ့ဒါကြောင့် insomnia ရသလားပေါ့နော် insomnia နဲ့ပတ်သက်တာတော့ကျွန်တော်ဒီမှာတော့ဒီလောက်ပဲ recommend လုပ်ချင်တယ်အဓိကခုနကပြော sleep hygiene လုပ်ပါsedative တွေကိုဆရာတို့ပေးမယ်ဆိုရင် short course ပေးလို့ရတယ် long term ကိုတော့ကျွန်တော်တို့က any sedative ကိုကျွန်တော် recommend မလုပ်ဘူးအဲ့ဒါမှမရဘူးဆိုရင်တော့ဒီ long term မှာဒီ insomnia ရထောက်လျှောက်ရှိနေသေးတယ် sleep hygiene တွေတေချာ practice လုပ်တယ်နောက်ခုနကပြောသလို short course ပေးရပြန်ပြီး tapering ပြန်လုပ်တယ်မတက်တာဘူးဒီ insomnia ထောက်လျှောက်ရှိနေသေးတယ်ဆိုရင်တော့ဆရာတို့ joint care လုပ်ပါ psychiatrist တွေနဲ့ joint care လုပ်ပါပေါ့နော်နောက်တစ်ခုကIt is safe to prescribe the SSRI to patient take care နာမည်ဆိုရင် rivaroxaban ပေါ့နော်ဟုတ်ပြီဆရာအဲ့ဒါကတော့ safe ဖြစ်သလားလို့ပြောရင်တော့ SSRI အစုကတော့တော်တော်များများမှာ safe ဖြစ်တယ်ပေါ့နော်ကျန်တဲ့ antidepressant တွေထပ်စားရင်ကျွန်တော်တို့က SSRI ပေးမယ်ဆိုရင်တော့ drug interaction ရောတစ်ချက်တော့ကျွန်တော်ပြန်တော့ကြည့်ပေးမယ်အဲများသောအားဖြင့်ကတော့ relatively ပါဖြစ်လဲဆိုတော့ SSRI အစုကတော့ safe ဖြစ်ပါတယ်အဲဆိုတော့ prescribe လုပ်လို့ရပါတယ်အဲ့တော့ SSRI မှာကျွန်တော်တို့က6ကောင်ရှိရယ်ဘယ် SSRI ပေးမှလဲပေါ့အဲ့ဒါလည်းရှိသေးတယ် SSRI အုပ်စုမှာကျွန်တော်တို့က acetaloprin ပေးမှလား sertraline ပေးမှလား fluoxetine ပေးမှလားတော့ဒါကျွန်တော်တို့ရှိရယ်အဲ့ဆိုတော့ဘယ် SSRI နဲ့အများသောအပြင် SSRI အုပ်စုကတော့ relatively safe ဖြစ်ပါတယ်နောက်တစ်ခုက number question number 3က post covid depressed mood နဲ့ insomnia ရှိပြီး duration ကလည်းနှစ်ပတ်ကျော်လာပြီမဲ့ depression ရဲ့အခြား symptom တွေလည်းမရှိဘူးဆိုရင် antidepressant စပေးသင့်ပါပြီလားတဲ့ဘယ်လိုမျိုး manage လုပ်သင့်ပါသလဲဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့က depression ရဲ့
depressive disorder ပေါ့เนาะလူနာက post covid မှာ post covid မှာကျွန်တော်တို့က depression symptom ပဲလားဒါမှမဟုတ်ခုနက post covid depressive disorder လားပေါ့เนาะအဲ့တော့ဒီမှာမေးထားတဲ့မေးခွန်းရဆို duration ကနှစ်ပတ်ကျော်သွားပြီဆိုတော့ဒါကျွန်တော်တို့ duration ကတော့စပြီးကြိုက်ပြီပေါ့เนาะ duration ကနှစ်ပတ်ကျော်လာပြီdepress မှု low မှုရှိရ insomnia ရှိပေါ့တခြား sign symptom တော့မရှိဘူးပေါ့เนาะတခြား sign symptom မရှိဘူးဆိုတော့ကျွန်တော်တို့ depress မှုရှိနေတယ်ကြက်နဲ့ညာတော့မြင် depression မှာဆိုကျွန်တော်တို့က mild moderate severe ပေါ့เนาะ mild depression moderate severe depression ဆိုပြီးတော့category သတ်မှတ်တယ်ပေါ့အဲ့တော့ luna ဟာဒီ depress မှုနဲ့ insomnia ဟာ luna ကိုသွားပြီးတော့ပြဿနာပေးတယ်ဥပမာဖြင့် luna ကိုယ်တိုင်ကဒီ insomnia ရယ် depress မှုရယ်ကသူ့အတွက်အဆင်မပြေနေဘူးပေါ့အဲ့ဆိုတော့ကျွန်တော်တို့ကလိုအပ်ရင်ကျွန်တော်တို့ပါလဲဆို anti depressant စပေးတင်ပါ anti depressant ပေးလိုက်တယ်ဆိုတော့ luna ကဘာဖြစ်မလဲဆိုရင် symptom တက်တာလာမယ်ပေါ့ဆိုတော့ post covid မှာ depression ကဟိုတခြားခုနကပြောတဲ့ကျွန်တော်တို့ major depressive disorder ရဲ့ criteria အပြည့်မရောက်သေးတာလည်းဖြစ်နိုင်တယ်အပြည့်မဝင်လာသေးတာလည်းဖြစ်နိုင်တယ်ဒါပေမဲ့ Luna ဟာဒီ depressed ဖြစ်တယ်ဆိုတော့သူကိုယ်တိုင်လည်းခံစားမိတယ်သူကိုယ်တိုင်လည်းအဆင်မပြေဘူးခုနကပြောတဲ့ကျွန်တော်တို့တခြားသော non pharmacological intervention တွေလုပ်ကြည့်ရဲအဲ့ဒါကိုမှအဆင်မပြေဘူးဆိုရင်တော့ကျွန်တော်တို့ဘာလဲဆို pharmacological management ကိုစတင်မှာအဲ့ဒါမှသူနည်းနည်းပို့ပြီး recovery ပို့မြန်တယ်ပေါ့နော်အဲ့ဆိုတော့ဒါကတော့ Luna ချင်းနဲ့ဟောပေါ့case by case တော့မူတည်လိုက်မယ် luna အခြေအနေပေါ်မူတည်ရဲတခြားသော underlying ပြဿနာတွေပါရှိတယ်လည်းမူတည်ရဲအဲဆို luna ဟာဒီ depression နဲ့နောက်တစ်ခုနဲ့ insomnia အတွက်က underlying depressed မှုကြောင့် insomnia ရမယ်ဆိုကျွန်တော်တို့က antidepressant ပေးလိုက်ဘာလဲဖြစ်လာမလဲဆို luna ဟာ insomnia လည်းတက်တာလာမယ်သူ့ရဲ့ mood လည်းတက်တာလာမယ်ပေါ့အဲဆိုဒီဟာမှာကျွန်တော်တို့က long term ပေးမပေးပေါ့နော်ဒါတော့ကျွန်တော်တို့တစ်ချက်စဉ်းစားဖို့လိုမယ်ပေါ့အဲဆိုတော့ဆရာတို့ပေးမယ်ဆိုရင်တော့ပေးလို့ရပါတယ်Can I know the role of counseling in mental illness during this pandemic ဆိုတော့pandemic မှာတော့ကျွန်တော်တို့ပါလေဆို counseling ရဲ့ role ကတော့ဟိုပါပေါ့เนาะအရေးကြီးရယ်ပေါ့เนาะ counseling role ကအရေးကြီးရယ်အဲဆိုတော့ဟို counseling မှာကတော့ကျွန်တော်တို့ကမျိုးစုံရှိရပေါ့เนาะ counseling မျိုးစုံရှိရယ်အဲဆိုတော့ဟိုမှာထားပါတော့ luna ကိုယ်တိုင် counseling ယူမှာလား patient caregiver လားเนาะ role of counseling in mental illness ဆိုတော့ mental illness မှာတော့ကျွန်တော်တို့က counseling အများကြီးရေးပါပေါ့เนาะဘာလို့ counseling ရေးပါလဲဆိုရင်ခုနကတော့ပြောရဲ pandemic မှာမဟုတ်ဘူး mental illness တိုင်းမှာကျွန်တော်တို့က counseling ရေးပါတယ်ဘာလို့ luna ခုနကပြောရဲ treatment ကျွန်တော်တို့အရေးကြီးတာတော့ treatment compliance ပေါ့เนาะ treatment compliance နဲ့ပတ်သက်ပြီးကျွန်တော်တို့က luna ခုနက insight ပေါ့ insight ရလာဖို့နောက်တစ်ခါကျ compliance ကောင်းဖို့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့က counseling ရေးပါတယ် counseling က luna ကိုလည်းကောင်းစနေလို့ပို့လို့ရယ် nature of the disorder သူ့ရဲ့နားလည်နိုင်စွမ်းเนาะနောက်တစ်ခါကျတော့သူ့ရဲ့ education level သူ့ရဲ့knowledge background ပေါ်မှာမူတည်ပြီးသူ့ရဲ့ယောဂပေါ်မှာနားလည်နိုင်စွမ်းသူ့ရဲ့ consequences တွေ treatment plan အဲ့ဒါတွေပေါ့เนาะ luna ကိုလည်းကျွန်တော် counseling လို့ပို့လို့တို့ caregiver ကိုလည်းကျွန်တော် counseling လို့ပို့လို့ပါတယ် what treatment and should we give for PTSD a patient who suffers covid ပေါ့เนาะအဲ့တော့ post covid PTSD ပေါ့เนาะအဲ့တော့ PTSD မှာဆိုရင်တော့အဓိကကကျွန်တော်တို့က PTSD မှာဆိုတော့အဓိက psychotherapy ကတော့တကယ် main ပဲအဓိက non pharmacological management ကိုကျွန်တော်တို့က PTSD မှာဦးစားပေးရပေါ့အဲ့တော့ PTSD မှာခုနကပြောသလို Luna ဘာလို့ဒီဆိုတယ်လေပေါ့ဥပမာဖြင့် non pharmacological management အဆင်မပြေဘူးဆိုရင်တော့ကျွန်တော်တို့ကတကယ် PTSD မှာဆိုတော့ကျွန်တော်တို့က therapy တွေရှိတယ် EMDR တို့เนาะတခြားသော therapy တွေရှိရပေါ့เนาะဒီ PTSD နဲ့ပတ်သက်တဲ့ PTSD specific therapy တွေရှိရ CBT ပါဝင်ပေါ့ cognitive behavioral therapy ပါဝင်တခြားသော PTSD တွေ specific psychotherapy တွေရှိရဒီကောင်တွေကပို့ပြီးကောင်းတယ်အဲ့ဒီမှာခုနကပြောဆို PTSD နဲ့တွဲပြီးတော့ insomnia တွေရတယ် PTSD နဲ့တွဲပြီးသူမှခုနကပြောလို့ anxiety symptoms တွေတွဲဖြစ်တယ် PTSD နဲ့တွဲပြီးတော့တခြားသောခုနကပြောတဲ့psychiatric problem တွေရှိရဆိုတော့ကျွန်တော်တို့က low အပ်တဲ့ဟာပေါ်မှာ psychiatric pharmacological intervention ပေးရမယ်ပေါ့နော်အဲ့ဒါကတော့လုံနာအခြေအနေပေါ်မှာမူတည်ရယ် PTSD မှာ treatment ပေးရမှာတော့ခုနကပြောရယ် pharmacological management နဲ့ non pharmacological management နဲ့ပေးရမယ်။ဟုတ် non pharmacological management တွေမှာအဓိက psychotherapy ပေါ့နော်။အဲ PTSD ကိုအဓိက specific ဖြစ်တဲ့ psychotherapy တွေရှိရယ်ဒီကောင်တွေကပို့ပြီးတော့ PTSD မှာပို့ကောင်းတယ်။အဲဆိုအဲ့မှာပို့ပေးတင်တယ်ပေါ့။now to go what is the difference between the post covid psychological burden from other countries and Myanmar state အဲ့တော့နည်းနည်းပြောရခက်မယ်ထင်တယ်အဲ့ဆိုတော့ကျွန်တော်တို့ data ပေါ်မှာလည်းမူတည်ရပါတော့เนาะဒါဆိုတော့ဒီ post covid psychological burden from other country Myanmar ဆိုတော့တကယ်ပါလုံးမှာတော့ဒီ post covid နောက်ဆက်တွဲမှာ psychological burden ကတော့ဖြစ်တာပဲအဲ့ဆိုတော့ဒီ covid နောက်ဆက်တွဲမှာဖြစ်တယ်ဖြစ်တဲ့နေရာမှာကျွန်တော်တို့က
ဟိုဘယ်ချက်တွေကိုကျွန်တော်ထည့်သွင်းစဉ်းစားမလဲဆိုရင်ခုနကပြောတိုင်းပြည်ရဲ့အခြေအနေပေါ့တိုင်းပြည်ရဲ့အခြေအနေကခုနကပြော retreatment ကိုလက်လန်းမိသလားเนาะလူနာဟာကောင်းကောင်းမွန်မွန်ကုသမှုရဖို့အဆင်ပြေသလားเนาะ treatment နဲ့ပတ်သက်တဲ့ဟာတွေကိုလုံခြုံစိတ်ချစွာကျွန်တော် treatment ယူလို့ရမှာလား treatment နဲ့ပတ်သက်တဲ့ accessible ဖြစ်သလားเนาะဒါတွေပေါ့နောက်တစ်ခုကကြတော့လူနာရဲ့ social economic အခြေအနေပေါ့တိုင်းပြည်ရဲ့ social economic အခြေအနေလူနာမိသားစုရဲ့ social economic ဘာတန်းပေါ့ဒီအရေးပေါ်မှာကျွန်တော်တို့အများကြီးထည့်သွင်းစဉ်းစားရမှာပေါ့အဲဆိုတော့agent နဲ့တိုင်းပြည်ကျွေးဝတဲ့တိုင်းပြည် human resource ပေါ့ကျွန်တော်ငငယ်တုန်းကပြောခဲ့တယ် 3M ပေါ့နော် man money material ပေါ့အဲတော့ဒီ man money material ပြည့်စုံတဲ့တိုင်းပြည်ခုနကပြောသလိုဟိုနေပညာဖွံ့ဖြိုးတိုးတက်တဲ့လိုအပ်တဲ့เนาะ human resource ပြည်ပြည်စုံစုံရှိတယ်ချမ်းသာတဲ့တိုင်းပြည်တိုင်းပြည် agent နဲ့တိုင်းပြည်ဆိုရင်တော့ဒီ psychological burden ကရှိတော့လဲခုနကပြောသလိုဒီဟာနဲ့ပတ်သက်ပြီးကျွန်တော်တို့အားလေး intervention တွေယူနိုင်မယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ကဖြစ်လာခဲ့ရတဲ့နောက်ဆက်တွဲမှာကျွန်တော်တို့ treatment တွေယူမယ်ဥပမာပြန် counseling ယူရာမျိုး psychotherapy ယူရာမျိုး group therapy ယူရာမျိုးเนาะ mental health နဲ့ပတ်သက်ပြီးတော့education ပေးနိုင်တာမျိုးပေါ့ကြံပြက်ပြက်လုံနိုင်မယ်ဒါဆိုရင်တော့သူကဘာလဲဆိုရင်တခြားဟာတွေထက်ဆိုင်ဘာဒန်တခြားအဲ့လိုတိုင်းပြည်တွေကဘာဒန်ပုံငဲမှာပေါ့မြန်မာနိုင်ငံအနေထားဆိုရင်တော့ဘာဒန်ပုံများမယ်လို့ဒါကျွန်တော်ရဲ့ personal အမြင်ပေါ့လေ personal အမြင်ဆိုတော့ကျွန်တော်အနေနဲ့တော့ပိုပြီးဘာဒန်များမယ်လို့ယူဆတယ်ဘာကြောင့်လဲဆိုတော့ဥပမာဖြင့် covid ဖြစ်တယ်ဒီ covid ဖြစ်တဲ့ဟာကိုကျွန်တော်တို့ treatment ယူဖို့ကစပြီးတော့ဘာလဲဆိုလူနာခက်ခဲအောက်ဆီဂျင်ရှာတာအစဒါဘာလဲဆို critically ဖြစ်တဲ့အောက်ဆီဂျင်ကြတဲ့ condition မျိုးမှာဒါတော့ဒါမှတော့မှလူနာဟာဘာဖြစ်သွားတယ်လဲဆိုတော်တော်လေးကိုအလုတ်ပြက်အကင်ပြက်စီးပွားပြက်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဘာလဲဆိုရင်တော်တော်လေးပြဿနာသူ့မှာဒီယောဂအကြောင်းဖြစ်တဲ့ stressor တစ်မျိုးနောက်ကခုနကပြော social economic burden အကြောင်းဖြစ်လာမဲ့ stressor တစ်မျိုးပေါ့အဲ့နှစ်ခုနဲ့တွေမှာလဲဆိုသူ့မှာတော်တော် trauma ဖြစ်လာအဲ့အတွက်ကြောင့်မို့နောက်ဆက်တွဲဖြစ်လာမဲ့ post covid နဲ့ပတ်သက်ပြီးတော့သူ့မှာ treatment ယူဖို့လည်းခက်ခဲကောင်းခက်ခဲလိမ့်မယ် accessible မဖြစ်တာလဲပါလိမ့်မယ်။နောက်တစ်ခုကကြတော့ဒါနဲ့ပတ်သက်ပြီးတော့ knowledge ကျကျပြန်ပြမပေးနိုင်တာတွေကြောင့်လည်းပါလိမ့်မယ်ပေါ့နော်။အဲ့အတွက်ကြောင့်မလို့ psychological burden တော့ post covid psychological burden ကတော့ကျွန်တော်တို့ကနည်းနည်းလေးပို့ပြီးတော့တခြား developed country တွေထပ်ပို့ပြီးတော့ကျွန်တော်တို့ကတော့မြန်မာနိုင်ငံပို့ပြီးတော့ခံစားရမယ်လို့ကျွန်တော်အနေနဲ့ personally ယူဆပါတယ်။ After group ရဲ့ what problems the patient most present with any difference between before and after group ပေါ့နော်။so တော့ဘာတွေနဲ့ပေါ့ဒါလဲဟိုပါနေဟိုကျွန်တော်တို့ data တော့မရှိဘူးပေါ့ data မရှိဘူးဆိုတာကဟိုဆေးရုံ data clinic data ဒါမျိုးတွေနဲ့ဆိုတော့ကျွန်တော်တို့ကနည်းနည်းပို့ပြီးတော့ပြောရတာကောင်းနေပေါ့နော် before group နဲ့ after group ပေါ့အဲ့တော့ before group နဲ့ after group မှာဘာကွဲပြားသွားလဲဆိုတော့ number 1ကတော့လက်လမ်းမြင်မှုပေါ့နော်လက်လမ်းမြင်မှုမှာကွာသွားတယ်ကွာသွားရပြီနောက်တစ်ခုကဘာတွေဖြစ်လာကြလဲဆိုတော့ lunar day မှာခုနကပြောရဲ insomnia တွေနောက်တစ်ခုကကြာ anxiety disorder တွေနောက်ကကြာ depressive disorder တွေနည်းနည်းလေးပို့ပြီးတော့ common ဖြစ်လာကြတယ်အဓိကဘာလဲဆိုတော့ lunar anxiety ပေါ့နော်ဟိုဒီ apathy ကာလတွေရှိရဲမှာအတန်ကြားတယ်ဒီတချို့ဆိုရင်ကျွန်တော်တို့အပြင်လက်တွေ့ပါပေါ့နော်ကျွန်တော်တို့စီလာပြရဲမှာဘာတွေတွေ့ရတယ်ဆိုရင်ဒီအတန်နေကြားတယ်ပေါ့ရေကားအတန်နေကြားတယ်နော်ဟိုဝီဝီဝီအတန်နေကြားတယ်ဒါလေးမြင်နေဆိုရင်ဘာမှဟိုတော့မပါလဲဆိုသူကိုယ်တိုင်မှာအသက်40 50လူကြီးတွေမှာတော့မဘာတွေဖြစ်လာလဲဆိုရင် anxiety ရဲ့ symptom တွေဖြစ်တယ် palpitation တွေ tachycardia တွေ ချွေးစည်းရေပြန်လာတာ concentration မရတော့တာတွေနော်ဟိုဟိုနေလို့ထိုင်လို့မရတော့တာညဘက်အိတ်မပြောတော့တာ anxiety ရဲ့ symptom တွေပေါ့နော်အဲ anxiety ရဲ့ symptom တွေဟိုပို့ပြီးတော့ညားလာတာကိုတွေ့ရတယ်အဲ့တော့ anxiety နဲ့ပတ်သက်တာတွေပို့တွေ့ရနောက်တစ်ခုကကျတော့ဘာတွေတွေ့ရတယ်လဲဆိုရင်ခုနကပြောသလိုတချို့တွေမှာတော့တကူအခမ်းpre-existing psychiatric disorder ရှိပြီးသားလူတွေမှာဘာတွေပြန်ပေါ်လာတွေ့ရလဲဆိုရင် relapse တွေပြန်ရကြတယ်ပေါ့ relapse တွေပြန်ရကြတယ်ဆိုတဲ့နေရာမှာခုနကပြောသလိုအရင်တော့ follow up တောက်လျှောက်ပြနိုင်တယ်မပြနိုင်တော့ group နောက်ပိုင်းမှာတော့တွားရေးလာရေးတွေခက်ခဲသွားတယ်အဲတော့ psychiatrist ကနေရာတိုင်းမှာမရှိဘူးအဲတော့ပုံမှန်အပြင်သူတို့လာပြရတယ်ရန်ကုန်မန္တလေးမြို့ကြီးတွေကိုလာပြရတယ်အဲတော့လာပြရတဲ့အချိန်မှာလာမပြနိုင်တော့ဘူးလာမပြနိုင်တဲ့အခါကျတော့သူတို့ follow up တွေလွတ်တယ်လူနာကပါလဲဆိုဆေးတွေပြတ်တယ်အဲ့ခါမှာဘာတွေပြန်ဖြစ်ကြလဲဆို relapse တွေပြန်ဖြစ်ကြတယ် any disorder မှာ relapse တွေပြန်ဖြစ်ကြလူနာအတွက်လည်းဘာဒန်ဖြစ်တယ်လူနာမိသားစုဝင်တယ်လည်းပိုပြီးဘာဒန်ဖြစ်တယ်ပေါ့နော်ဒါတွေကတိတိတသာafter group မှာတွေ့ရတဲ့ဟာတွေပေါ့နောက်တစ်ခုကကြတော့ how to treat the brain fog ပေါ့နော်အဲ့ဒါ brain fog ပေါ့အဲ့တော့ဒါတွေကလည်းကျွန်တော်တို့ကဘာလဲဆိုရင် brain fog မှာကကျွန်တော်တို့ကစဉ်းစားမှာကခုနကပြောလို့ memory impairment မဲ့လားခဏဒီ transient မဲ့လားပေါ့နော်ကောင်းတာတော့ကျွန်တော်တို့ဘာလို့ခိုင်းလဲဆိုရင်brain fog တော့ကအဓိကကသူ့ကို nutrition ပေါ့ nutrition မှာကျွန်တော်တို့ကအစာအာဟာရပြည့်ဝတဲ့ဟာတွေစားခိုင်းတယ်အတိအကျ
စားခိုင်းတယ်ဒီခုနကပြောဥမာကိုအပေးဟာလေးစားခိုင်းတယ် fresh fruits တွေ vegetables တွေပို့စားခိုင်းတယ်နောက်တစ်ခုကကြပါလဲဆို breathing exercise လုပ်ခိုင်းတယ်အဓိကဒါ member pharmacological management တွေပေါ့နော်နောက်တစ်ခုကဘာလုပ်ခိုင်းလဲဆို breathing exercise လုပ်ခိုင်းတယ်အာသူလုံနေကြဟာလေးဘာသူအရင်ဝါသနာပါတဲ့ဟာလေးပြန်လုပ်ခိုင်းတယ်တနည်းအားဖြင့်သူမှထားပါဘယ်ကြီးဆွဲရဝါသနာပါဆိုဘယ်ကြီးပြန်ဆွဲခိုင်းတယ်စဖက်ရဝါသနာပါသူဆိုစဖက်ခိုင်းတယ်နောက်ဒါနဲ့ပတ်သက်တဲ့ဘာလဲဆိုပြန်ပြီးလုပ်ခိုင်းတယ်ပေါ့နောက်တစ်ခုကကြတော့အစ်တစ်ခုခုကိုပေါ့သူ့အတွက်လည်းပါလေဆိုစိတ်ရောကိုယ်ရောမပင်ပန်းရပဲနဲ့အာ landing တစ်ခုခုကိုကျွန်တော်တို့ပါလေဆိုရင်တင်ခိုင်းတာမျိုးရှိဥပမာဖြင့်တချို့အမျိုးသမီးဆိုဒီခြိထိုးတာမျိုးပြန်တင်တာမျိုးခင်းချက်တင်တာမျိုးနောက်ဒါမျိုးပေါ့ landing တစ်ခုခုလောက်ခိုင်းတယ်အဓိကအဲ့ဒါပဲနောက်တစ်ခုကကြပါလေဆိုကျွန်တော်တို့သူ့ကိုအေးရောအောင်အခိုင်နဲ့အစာအာဟာရပြည့်ပြည့်ဝစားခိုင်းနဲ့လိုအပ်တဲ့ဟာ treatment ပေးရကျွန်တော်တို့ vitamin supplements ကတော့ကျွန်တော်ပေးလို့ရတယ်ပေါ့ထွေထွေထူးထူးတော့သူ့အတွက် specific treatment ရတော့ကျွန်တော်တို့ထွေထွေထူးထူးတော့တိတ်မတွေ့သေးပါဘူး brain fog เนาะနောက်တစ်ခုကကြတော့ဒီ covidမှာခုနကပြောသလို post covid မှာ neurocognitive ဖြစ်သွားတယ်ပေါ့ post covid neurocognitive brain fog ထပ်ပို့ပြီးဆိုးသွားပြီးတော့ post covid မှာ neurocognitive disorder အုပ်စုပေါ့ခုနကပြောရ dementia အုပ်စုလည်းရောက်သွားပြီဆိုတော့ကျွန်တော်တို့ dementia treatment တိုင်းကျွန်တော်တို့ဆက်ပေးရအောင်ပေါ့နော် okay အားဆိုရင်တော့ question ကတော့ကျွန်တော်ဒီလောက်ပဲတွေ့ရကျေးဇူးပါ question တွေတော့ထပ်ပြောမတွေ့သေးပါဘူး။အာနောက်တစ်ခုတက်လာပါတယ်ဆရာ။ဟုတ်ကဲ့ပါ။ question 9လေး။ question 9ဟုတ်ပြီ။အာဆရာရှင်နဲ့ Luna Day 4မှာ conscious start ဖြစ်လာပါတယ်။ဒီ breast move on the destination လေးရဲ့ insomnia လည်းရှိပါတယ်။ Day 5မှာ Brazilian, Day 6မှာ Kriya beans. Depressive mood နဲ့ low tone ကရှိတော့မှာတဲ့။ဟုတ်ပြီ။ fever ပြန် WSPG လာလို့ drive ပြန်နေတာပါတယ်ဘယ်လို manage လုပ်ရမလဲဖြစ်ပြီးပါဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ problem ကိုတစ်ချက်ကြည့်ရမှာပေါ့နော်အဲ့တော့ဒီမှာက Luna က confuse ဖြစ်တယ်လို့ပြောရတယ်တကယ် covid day 4မှာ confuse ဖြစ်ပြီး depress mood နဲ့ပေါ့နော် auditory hallucination နဲ့ရှိဆိုတာကျွန်တော်တို့က psychotic depression လို့ဒီမှာအကြမ်းင်းယူဆရတယ်ပေါ့ဘာကြောင့်လဲဆိုတော့ psychotic symptom ဖြစ်တဲ့ auditory hallucination ရှိတယ် depress mood ရှိရပေါ့နော်နောက်တစ်ခါ confuse ဖြစ်တယ်ဆိုတော့ကျွန်တော်တို့နည်းစဉ်းစားမယ် delirium များလာပေါ့နော်ဒီခါလေးကျတော့ delirium နဲ့ depression တွေကလည်းကျွန်တော်တို့ကပါလဲဆိုရင်ခွဲခြားနည်းနည်းခက်တယ်အဲ့ဆိုတော့ Luna ရဲ့အခုချိန်မှာ vital sign ဘယ်လိုနေတယ်လဲပေါ့နော်အခုကတော့ day 8 day ရှိပြီ depress mood နဲ့ low tone fever ပြန်တက်ပြီး SPO just dတင်ထားအဲ့တော့ကျွန်တော်တို့ကအဲ့ဒါလည်းနည်းနည်းသတိထားရတယ်အဲကိုဗစ်မှာကျွန်တော်တို့ကခုနကပြော joint care အရေးကြီးရဆိုတာပေါ့နော်အာ pharmacological မှာကျွန်တော်တို့ကတခါလေ polypharmacy ဖြစ်တယ် polypharmacy ဆိုတာကကိုဗစ်မှာလည်းကျွန်တော်တို့ကတကယ်ကိုအားလေဆိုဆေးရအများကြီးပေးရတယ်အများကြီးပေးရတယ်ဟို antibiotic တွေတင်တယ် antiviral လည်းတချို့ပေးတယ် steroid ကလည်းထည့်ရတယ် multivitamin ထည့်တယ် antipyretic ပေးတယ်မျိုးစုံပေါ့နော်ကျွန်တော်တို့ပါလေဆိုဟိုခုနကပြောသလို anticoagulant ပေးရတယ်လည်းရှိတယ်အဲ့တော့ဆေးကိုနည်းနည်းလေးပြန်ပြီးတော့ဟိုဗာလဲဆိုရင်ဟိုတေချာလေးပြန်ပြီးတော့ treatment review ပြန်လုပ်ဖို့လိုမယ်လောလောဆယ်မှာဗာဆေးတွေပြီးထားတယ်ပေါ့အဲဆိုတော့ Luna ကအခုချိန်မှာ orientation to time place person ရသလားအဲ့ဒါပုံမှန်မူတည်ရဥပမာပြန် orientation to time place person ရပြီဆိုတော့ Luna အကြမ်းမြင် delirium stage မဟုတ်ဘူးလို့ယူဆရတယ်အဲနောက်တစ်ခါကျ SPO2 ကြာ fever ပြန်တက်တယ်ဆိုရင် underlying cause ကိုတော့နည်းနည်းtreat လုပ်ဖို့လိုမယ်ပေါ့ underlying cause ဆိုတာခုနကမှ SPO2 ကြာတာနဲ့ fever တက်တာအတွက်ကိုတော့ treat လုပ်ဖို့လိုမယ် depressed mood အတွက်ကတော့ကျွန်တော်တို့ဒီမှာ beta treatment ရဆို ibuprofen ရယ် quetiapine ရယ်မှာ antidepressant မပါသေးဘူးပေါ့အဲဆိုတော့ကျွန်တော်တို့ဗာလဲဆို antidepressant ပေးဖို့လိုမယ်အဲ့လိုနေရာမျိုးမှာဆိုရင်တော့ကျွန်တော်တို့က sedative action ပါတယ် antidepressant မျိုးပေးလို့ရတယ်သူအဲ့လိုပေးရင်ပေးဒါမှမဟုတ် antidepressant နဲ့ sedative နဲ့တွဲပေးပေါ့နော်အဲ့တော့ဒီမှာတော့ ibuprofen ပေးထားဆို ibuprofen ဘယ်လောက်မီလီဂရမ်ပေးလဲပေါ့ 0.25 ပေးသလား 0.5 ပေးသလားနောက်တော့ quetiapine ကတော့ဒါကျွန်တော်တို့ကပါလဲဆို antipsychotic မှာ50 mg ဆိုတော့ကျွန်တော်တို့ဒါ sedative dose ကိုပေးထားတာပေါ့နော်အဲ့တော့ဒီခါလေးမှာ Luna မှာအဲ့လိုပေါ့နှစ်ခုတွေပေးရင်လည်း Luna ပို့ပြီးတော့နည်းနည်းပို့ပြီးတော့ drowsy ပို့ဖြစ်တတ်တယ်နည်းနည်း confuse ဖြစ်နိုင်တယ်ပေါ့ဆိုတော့ကျွန်တော်တို့ဒီ treatment check ကိုနည်းနည်းပြန်ပြီး review လုပ်စေချင်တယ်လောလောဆယ်မှာဗာဆေးတွေပေးထားတယ်နောက်တစ်ခုကကျတော့ steroid ကိုလည်းကျွန်တော်တို့ထည့်စင်စားတယ် steroid ကအခုစုစုပေါင်းပေးတာဘယ်နည်းရရှိသွားပြီလဲပေါ့နော်အဲ့တော့ steroid induced ပေါ့ mood disorder လာပေါ့ဆိုတော့ steroid တွေပေးထားတဲ့အခါကျခုနကပြော cortisone နဲ့နော်ဒီခုနကပြော low mood ကလည်းဖြစ်နိုင်သေးတယ်အဲ့တော့ steroid treatment ပေးသွားရင်လည်းဒီ mood ကပြန်ကောင်းရင်လည်းကောင်းနိုင်တယ်အဲ့တော့ဂျားထဲမှာတော့ခုနကပြောဆို depressed mood နဲ့ insomnia ဒီရနေအဆင်မပြေဘူးဆိုရင်တော့ကျွန်တော်တို့antidepressant ပေးမယ်ဆိုတော့ကျွန်တော် antidepressant ပေးလို့ရတယ်သို့တော့ဆေးရတာအများနေသေးရဆိုရင်တော့အားကျန်ဒီ antidepressant တော့ပေးစရာမလိုသေးဘူးဒီ depress mood ကဘလို့မှအဆင်မပြေဘူးနောက်ခုနကပြော insomnia လည်းမတက်တာဘူးဆိုရင်တော့ကျွန်တော်တို့ antidepressant ပေးလိုက်တယ်ဆိုတကယ် low mood နဲ့တကယ်ဘာလဲဆိုတကယ် depressed လည်းဖြစ်တယ်ဆိုရင်တော့ antidepressant ပေးလိုက်တယ်ဆိုလူနာခုန insomnia လည်းတက်တာသွားမှာပေါ့နော်အဲ့တော့လောလောဆယ်မှာတော့
antidepressant ပေးမယ်ဆိုတော့ဆရာတို့ safe ဖြစ်တဲ့ SSRI အုပ်စုတွေကပေးလို့ရတယ်အဲ့တော့ acetaloprand ဒီမှာတော့အဓိကပေးကြတာ acetaloprand တို့မဟုတ် sertraline ပေးကြရပေါ့နော်နောက်တစ်ခုကကြတော့ mirtazapine လို့မျိုးလည်းပေးကြရပေါ့ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ခုနကပြောမယ်ဆိုတော့ဟို luna ကို baritan လည်းတိတ်မဖြစ်ရအောင်တော့ acetaloprand တို့မဟုတ် sertraline တို့မျိုးစပေးလို့ရတယ်ခုနက insomnia အတွက်ကတော့ ibuprofen creatia ပေးရနှစ်ခုတည်းနှစ်ခုစလုံးပေးမှထက်ဆိုင်တစ်ခုကို dose ပြပြဖို့ပါပေါ့ ibuprofen ပေးမယ်ဆိုရင် ibuprofen ခုနကပြော 0.25 မရအောင်ဆိုကျွန်တော် 0.5 လောက်တိပေးလို့ရတယ် creatia ပေးကတော့ခဏလေး withhold လုပ်ထားရင်လည်း withhold လုပ်ထားluna နည်းနည်းလေး drowsy ဖြစ်တယ်ဆိုတော့လေ fever ပြန်တက်ပြီး spo2 လည်းနည်းနည်းကျရဲဆိုတော့အဲဆိုတော့ဇာရူ psychiatrist တယောက်ရောက်နေနည်းနည်းလေး try ကဲလို့ရင်တော့ပို့ပြီးအဆင်ပြေမယ်လို့ယူဆတယ်။သူ့ရဲ့ physical ကိုဇာရူကြည့်နေတဲ့အချိန်မှာခုနကကြာဒီဘက် mental နဲ့ပတ်သက်ပြီးတော့ antidepressant ကိုကျွန်တော်တို့ dose adjust လုပ်မှာလားခုနကပြောသလို sedative action ရှိတဲ့ antidepressant ပေးမလားပေါ့နော်။ဒါလေးကိုချိန်ဖို့အတွက်ဆိုရင်တော့ try ကဲလို့ရင်တော့နည်းနည်းပို့အဆင်ပြေမယ်လို့ထင်တယ်။ကျွန်တော်အနေနဲ့နည်းနည်း recommend လုပ်ချင်တာဇာရူဆရာမတို့ဒီ treatment review လေးပြန်လုပ်စီချင်တယ်။စေးတွေပါစုစုပေါင်းပေးထားတယ်ပြီး underlying problem ပေါ့နော်။ fever နဲ့ spo2 ကြတဲ့ cause ကိုနည်းနည်းပြန်ရှာဖို့ကောင်းတယ်။နော် orientation to time place person ရတယ်ဆိုတော့ဒါအကျံမြင် delirium ဟုတ်ဘူးလို့အကျံမြင်ယူဆလို့ရမယ်ခုနကပြောရ psychotic symptom မှာရှိနေသေးတယ်ဆိုရင်တော့ကျွန်တော်တို့ခုနကပြော auditory hallucination ရှိတယ် depress mood လည်းရှိတယ်ဆိုတော့ကျွန်တော်တို့က psychotic depression ဆိုရင်ကျွန်တော်တို့က antipsychotic လည်း low dose ပေးကောင်းပေးရနိုင်တယ်အဲဆိုတော့ case ပေါ်မှာမူတည်တဲ့အတွက်ဆရာဆရာမတို့ဒီ case လိုမျိုးဆိုရင်တော့ psychiatrist ဆရာမတယောက်ရောက်နေ join care လုပ်စေခြင်းပါတယ် join care လို့တော့နည်းနည်းလူနာပို့ပြီးတော့ safe ဖြစ်မယ်လို့ယူဆပါတယ်ဟုတ်ကဲ့ပါဆရာအခုလိုပြည့်ပြည့်စုံစုံနဲ့မိကုန်းနေပြင်ချပေးရတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်လည်းဒီကနေပြီး knowledge sharing လုပ်ခွင့်ရတဲ့အတွက်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်ဆရာဆရာမတို့အနေနဲ့မိကုန်းနေနေစင်တာရှိရဆိုရင် host နဲ့ co-host နဲ့စီကို direct message တွေပို့ပြီးတော့မေးလို့ရပါတယ်နော်ဆရာခဏလေးစောင့်ပေးလို့ရသေးလားဟုတ်ကဲ့ရပါတယ်စောင့်ပေးပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်โอเคว่ะ question เนี่ยไม่ရှိတော့ねครับဟုတ်ဆရာအဲ့ဆိုရင်အခုလိုချာတေချာရှင်းပြပြီးဆရာလည်းကျေးဇူးတင်ပါတယ်တက်ရောက်ပြီးနားထောင်ပြီး audience အားလုံးလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ကလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါโอเค